ဒီကနေ့ကတော့1386ခုဖြစ်သွားပြီ6ခုနှစ်ထဲကိုဒီကနေ့ကတော့စရောက်တာလို့ပြောပါတော့နော်ဒီနေ့ဥတုဘူးလာတာလာစားလို့ဆိုတော့ဟုတ်ပါရဲ့ဆက်နေဒီကနေ့လာစားကြတော့ဥတုဘူးတကူလာကိုလည်းတကူလာလို့ပြန်ပါမှာမပြောတော့ပဲတဲ့86ရဲ့အူတကူလာဖြစ်တဲ့အတွက်ဥတုဘူးလာပြောရတော့နော်ဥလာစား6ရဲ့မနေ့ကတနေ့ရတယ်တော့နော်နော်85ခုနှစ်ရဲ့တကူလာက85ခုနှစ်ကလည်းတကူလာတွေရောက်ခဲ့တာ86ခုနှစ်ပိုင်းနဲ့ရောက်တော့လည်းပဲနောက်တကူလာကြတော့လည်းပဲ85တည်းရတယ်ပဲရောက်တာဆိုတော့သူတော့နောက်တကူလာလို့ပြောရတာပေါ့နော်ဟုတ်ပါတယ်ဗျာဒါအဲ့တော့တောက်တကူလာတော့ဥတကူလာတော့သာသူဖြစ်တော့တိတ်သုံးစားမရှိတဲ့အတွက်မတည်ပဲဖြစ်နေမှာဆိုရင်လို့ကျုပ်တို့ပြောလိုက်တာပါเนาะဟုတ်ပါဆရာခုတော့ဥတကူလာကို86ရဲ့ဥတကူလာလည်းရောက်ပြီပေါ့ဒီ86ကလည်းပဲနောက်ဒီနှစ်ကတော့ပဲလို့ဆိုတဲ့ခါကျတော့တကူလာတဲ့ပြန်ရောက်မှာဆိုတော့အဲ့ဒီခါကျရင်တော့86ရဲ့နောက်တကူလာဖြစ်သွားမှာပေါ့เนาะဟုတ်ပါတယ်ဗျာအဲ့လိုဖြစ်ပါတယ်ဗျာเนาะအဲ့တော့ခုတော့ဖြင့်နှစ်ဦးကိုရောက်လာပြီလို့ပြောမှာပေါ့နော်နှစ်နောက်တော့ကျုပ်တို့လည်းပဲဒီတရားဓမ္မကလေးဖြင့်ဟောမယ်လို့စိတ်ကူးပြီးတကလားတတ္တဖဘကလေးကျုပ်တို့လည်းပဲဆရာဖြစ်တော့တဲ့အတိုင်းထားရှိတဲ့သူလေးတွေဖိတ်စားမအောင်ဟာတဲ့မောင်ခိုင်ကိုပြောမိတာပေါ့နော်ပြောပဲလေသိလည်းပဲခုခေတ်လူတွေကလည်းသွားလို့လာလို့လည်းတိတ်လန်းနေပါလေလို့မကောင်းနေတော့ဘူးဟုတ်လားဗျာအင်းချဘုကလည်းမဖြစ်နေဘူးလို့ဆိုရခကြဆရာဖြစ်တဲ့သူအလုံးလည်းပြပိတနာတော့ဖိတ်နေတယ်ဖြစ်မရှိဘူးပေါ့နော်ဖိတ်မနေပါနဲ့တော့ကွာလို့လာခြင်းနဲ့လူပဲလာပါသေးတော့လာနိုင်တဲ့လူပဲလာခွင့်ပြုပါလို့ပေါ့နော်မှန်ပါဗျာကျွန်တော်ကလည်းပဲဘာကိုပြောချင်တာတုံးလို့ဆိုတော့ဘုဒ္ဓဘာသာကိုတိတ်ပိတာဆိုပြောချင်တာဗျာမှန်ပါဗျာဘုဒ္ဓဘာသာတိတ်ပိတာဆုံးလို့ဆိုတာဘုဒ္ဓဘာသာကလည်းပဲဟူလူလူဒီလူလူလေးကလည်းပဲအာလုံးကိုရိုင်နေနေတာဖြစ်တဲ့အတွက်ကလည်းပဲမှားချရင်းကြပါလေဗျာနော်ဟုတ်ပါဗျာဘုဒ္ဓဘာသာကိုအပိတာဆုံးပြောကြမယ်လို့ဆိုလို့ရှိရင်အဲဘုဒ္ဓဖျားကခရဲမှားရနေတဲ့ဘုဒ္ဓဖျားဆိုလို့ရှိရင်ရွတ်တော့အဲ့ဒါတွေကမိစ္ဆာဖျားအမြင်ကြီးဗျာနော်ဟုတ်ပါဗျာဘုရားပေါ်မှာမြင်တာကြီးကမိစ္ဆာမြင်ကြီးလို့ဆိုတဲ့ခါကြတော့အဲ့ဒီအမြင်ကြီးနဲ့ကျွတ်လွားနေပြီးတော့ဦးစားပေးပြီးလှုပ်ဆောင်တာတွေလည်းပဲဘယ်မိစ္ဆာမြင်ကြီးတောင်မြင်နေမှာတော့လှုပ်တဲ့လှုပ်တရားလည်းပဲမိစ္ဆာလှုပ်တွေပဲလှုပ်ပြီးကြတော့မှာမဟုတ်လားမှန်ပါဗျာအဲ့လိုမိစ္ဆာလှုပ်တွေလှုပ်ပြီးကြတယ်ဆိုတော့လေမှားကြတာတွေကလည်းပဲမှားကြတော့မိစ္ဆာဝိဘက်တွေလည်းဖြစ်မိစ္ဆာကိလေသာတွေလည်းပေါက်တယ်ဆိုတော့ညာတော့ဘုဒ္ဓဘာသာတွေကလည်းပဲဘုရားဘာသာလို့တာပြောတာငြိမ်းကုန်ငြိမ်းဘူးပြောကြတယ်ငြိမ်းပါဘုရားငြိမ်းကုန်ငြိမ်းဘူးလို့ဆိုတာဘုရားဘာသာလည်းဟိုတူနဲ့တိုက်မိဒီတူနဲ့တိုက်မိကိုယ်ကိုလာတိုးတဲ့လူနဲ့တွေ့ရလဲပဲကိုယ်ကလည်းပြန်တိုက်တော့တာဟုတ်နော်မှန်ပါဗျာကိုယ်ကလည်းလူများကိုလည်းပဲတိုးမိတာဆိုတဲ့ခါကျလူများလည်းပြန်တိုက်တယ်ဆိုရင်လူတွေတူနဲ့တူဝဖြစ်ဘယ်လိုမှကိုယ်ငြိမ်းချမ်းတဲ့အဖြစ်စီကိုဖြစ်မြန်မာလို့တော့မရပါဘူးလို့သူတို့ပြောပါပေါ့နော်ဟုတ်ပါဘူးဗျာအဲ့ဒါပါဖြစ်လို့လဲဖြစ်တော့ကျွတ်တို့ဗုဒ္ဓဖျားပျောက်သွားတယ်ဗျာဟုတ်ပါဘူးဗျာဗုဒ္ဓဖျားပျောက်သွားတော့ဗုဒ္ဓဖျားမဟုတ်တဲ့ဟာကြီးကိုဗုဒ္ဓဖျားလို့လုပ်တယ်ပြီးဆိုတဲ့ကကျွတ်တို့ရဲ့ဗုဒ္ဓအမြင်ညမိစ္ဆာအမြင်ကြီးမှန်ပါဗျာတကယ်တော့ဗုဒ္ဓတပါးတည်းပဲတမ္မာတရားဆိုတာသူဟောတာမဟုတ်လားမှန်ပါဗျာသူ့ရဲ့ဂုဏ်တော်ထဲမှာအရဟံရဲ့တမ္မာတမ္ဗုဒ္ဓောရဲ့ဆိုတမ္မာတမ္ဗုဒ္ဓဆိုတာကတမ္မာတရားကိုသူကိုယ်တိုင်သိတာလို့သူပြောတာပေါ့နော်အဲ့ဒီတမ္မာတရားကိုဘယ်သူမှမသိဘူးတမ္မာဆိုတာတကယ်ကိုရှိနေတဲ့အတိုင်းထွာပြောမစင်တော့ရှိနေတဲ့အတိုင်းထွာပါလို့ဆိုရင်တော့လူပေါ်မှာပဲဒုက္ခတွေပဲလို့ဖြစ်နေတယ်ဆိုတာရှိနေတာတွေပဲမဟုတ်လားဗျာနော်တခါလူရောပါပဲဒုက္ခတွေငြိမ်းအောင်လှုပ်လိုက်လို့ဒုက္ခတွေငြိမ်းတယ်ဆိုတာလဲဝေးရောသူများတွေဘယ်သူမှမသိဘူးဗျာเนาะမှန်ပါဗျာဒုက္ခငြိမ်းခြင်းရင်တော့ဘွားသွားဆိုတဲ့ဟာမျိုးလို့လို့ ਆ လဲပဲ
တလောကလုံးဖြစ်တယ်ပေါ့လားဖြစ်ပါဗျာဒီလိုဗုဒ္ဓဘာသာတွေလဲဗုဒ္ဓဘာသာလို့သာပြောတာတော့ဘဝသွားပဲဒုက္ခကြီးကြီးเนาะမှန်ပါဗျာဘာလို့ဆိုနိဗ္ဗာန်နိဗ္ဗာန်ဆိုတာသူကတည်ပြီးမှပဲရောက်တော့တာဟုတ်ဗျာတော့အဲ့လိုမျိုးလို့ဖြစ်နေတယ်ဗျာเนาะမှန်ပါဗျာရုပ်ရှင်နေတော့မှနေတော့နေခါစားတက်ခါစားကလေးရှိ3-4ရက်လောက်ရှိတော့ရုပ်ရှင်နေတော့ရောက်တယ်လို့ကြားတဲ့အတွက်တခြားဘုရားတစ်ပါးရောက်လာတော့ဗောဗျာမှန်ပါဗျာဘုရားတစ်ပါးလို့ဆိုတာသူတယောက်ထဲနေတာပါဗျာเนาะရောက်လာပြီးတော့ကျုပ်ကိုနှုတ်ဆက်တာပေါ့နော်ရောက်လာတာလည်းနေလေပါအကြီးပဲအောင်ပါတင်ပါမယ်ကွပြပေါ်ပါအကြီးပဲအောင်ကကွပြပေါ်ပါပေါ့နော်တင်ပါမယ်အဲသူနှုတ်ဆက်တဲ့အခါကျဒါဒီတောင်ကြီးကတိတ်ခေါင်းတာပဲတဲ့ဒီတောင်ကြီးကိုတော့ဖြင့်အရှင်ဘုရားနေခွင့်ရတာဖြစ်တဲ့အတွက်ရှင်ဘုရားတော့တိတ်ကခေါင်းတာပဲပေါ့သူကဒီလိုပြောတယ်ဗျာနော်တင်ပါမယ်အဲအဲ့လိုဆိုတော့တဲ့ဒီလိုလိုဆိုရင်လည်းနေထိုင်ဘူးတဲ့ပြောတာဒီလိုလိုဆိုကြမှာရဲ့နေထားရဆိုရင်လည်းဒီဘဝဒီတက်တာဆင်တာသိမလုပ်ထိုင်ဘူးတဲ့အဲဒီလိုလိုကလည်းအတက်ကလည်းကြီးပြီဖြစ်နေတဲ့အတွက်လည်းမနေထိုင်ဘူးပေါ့ဗျာဒါကြီးပြီဆိုတော့လည်း90လောက်ရှိသွားနေကြပြီအဲတော့ဒီပြောတာရှင်ဘုရားကတော့တိတ်ကိုခွင့်ရေးကောင်းတာပဲပေါ့အာအဲ့လိုမျိုးလိုတရားတာအတွက်ဝါတာပါတယ်နေကြောလည်းစကားတော့ကြားရပါဗျာဟုတ်ပါရဲ့အဲ့လိုတုတ်ပြတဲ့ခါကျပြောရတာဆိုတာအရှင်ဘုရားတဲ့အဲ့လိုဖြစ်တဲ့အတွက်ကတော့တဲ့ဒါမမေ့မလျော့တော့တရင်သုံးပါနော်တဲ့သူကဒီလိုပြောတယ်ဟောတတိပေးတာအတွက်ဝါတော်ပါတယ်ဘုရားလို့ပေါ့နော်ဟုတ်ပါဗျာအတိုင်းနဲ့ဒီတော့ပြန်လျှောက်ပြရလေလို့ဘာလို့ဒီတော့မမေ့မလျော့လောပါတော့လို့အဲ့လိုပြောလို့ဘုရားမေးလိုက်တာဗျာနော်ဟုတ်ပါဗျာပါဘုမမေးမလျော့လောရပါတော့လို့ဆိုတော့တကယ်တော့ဒီလိုမေးလိမ့်မယ်လို့တော့ထင်မှာမဟုတ်ပါဘူးညာနော်မှန်ပါဗျာမမေးမလျော့လို့ပြောလိုက်တယ်ဆိုရင်ပဲခါတဲ့လူတွေကတော့မမေးမလျော့နေကြပါပဲလို့ဆိုမျိုးလို့ပိုက်ယူရပါတယ်ဗျာမှန်ပါအမင်းကုန်းကိုအောက်ပြာနေလာနေတာဗျအဲ့ဖုန်ညာလေနောက်ကျတော့မင်းကုန်းမှာတရားပြဆရာတော်ကြီးဖြစ်ပါလာဗျာသူကလေမှန်ပါခုအထိမင်းကုန်းရဲ့တရားပြဆရာကြောင်ကြီးပဲအဲ့ကြောင်ကြခုတော့ပါရကူဖြစ်တဲ့ဟုတ်ကြီးရတာတော့အုပ်စီးတယ်ပါဗျာတော့အဲအဲ့เจ้าကြီးကိုတို့ရတယ်အဲ့เจ้าကြီးတဲကနေလာလည်းမဟုတ်ပါဘူးလုပ်ကြည့်လာတော့လဲတော့အဲ့လိုမျိုးလို့တခါတဲ့အဲတို့ရနေပြီးတော့အဲတညင်ကနေလာနေတာဗျာတော့တညင်ပါဆိုရင်သူအရာရှိလောက်လာခဲ့တာပေါ့နော်ပြန်ပါအဲ့လိုဆိုတဲ့အခါကျတော့အဲဒီเจ้าကရောက်လာတတ်တတ်ပပညုံကြောက်ဘုရားအတိတ်ရောက်နေတယ်လို့ကြားလို့လာတွေ့ပြီးတော့သူလည်းပဲအကူကြီးဆုံးပါတဲ့စကားပြောလို့ပြောပေးတာပေါ့ဗျာပြန်ပါဗျာပြပြလို့ဘာလို့မမေ့မလျော့လောက်ပဲဆိုတာမရှိစမ်းပါဘူးလို့သူပြောတာပေါ့နော်ပြန်ပါအဲ့ကျတော့တစ်လုံးနဲ့ပြောလိုက်တယ်နိဗ္ဗာန်ကိုပေါ့ဟောဒီလိုပြောတယ်ဗျာနော်ပြန်ပါဗျာနိဗ္ဗာန်ကိုမမေ့ဘူးလားမမေ့မလျော့နေရာပါပေါ့လို့ဆိုကြတယ်ရှင်ပြရည်လို့နိဗ္ဗာန်ဆိုတာဘယ်လိုဟာတော့အကျိုးပေးတာပေါ့ဗျာအဲ့ကျတော့မပြောတော့ဘူးနိဗ္ဗာန်ဆိုတာလားတော့ရှင်ပြတော့လို့နိဗ္ဗာန်ဆိုတာကိုယ်လည်းသိတာလည်းမဟုတ်ဘဲနဲ့ဆိုတဲ့ခါကျတော့ဘယ်လိုလုပ်ပြီးတော့နိဗ္ဗာန်ပဲလို့မမေ့မလျော့နေမလဲဆိုတာမျိုးပေါ့ဗျာမှန်ပါဗျာတကယ်တော့လို့နိဗ္ဗာန်ကိုပြောခဲ့ကြတဲ့သူတွေတို့တို့ကဘုန်းကြီးတွေမကျော်ကြဘုန်းကြီးတွေကိုသုံးပါရှိတယ်ဗျာလို့နော်အဲတပားကတော့ရွှေကျင်ဆရာတော်ကြီးလို့သူပြောတဲ့နိဗ္ဗာန်စာအုပ်ကြီးရေးထားတာဆိုရင်သူ့တပည့်သူ့အမွေကိုလက်ခံပဲအဝိသုဒ္ဓဘုန်းကြီးခေါ်တာပေါ့သူ့အမွေကိုလက်ခံသူ့အမွေကိုလက်ခံတဲ့ဘုန်းကြီးတော်မှာသူ့စာအုပ်ကိုလက်မခံဘူးလားတင်ပါတင်ပါအဲနောက်ကြတဲ့ခါကျသူအဲ့လိုမျိုးလို့နိဗ္ဗာန်မဟုတ်တာကြီးကိုနိဗ္ဗာန်ကြီးလေဆိုပြီးတော့ဗန္ဓလိပြလည်းစူစူပွက်ပွက်တဲ့ပြန်ပြီးတော့တခါလဲအတိတဲ့သူကိုပြန်အရေးခိုင်းပြန်ပြီးတော့တာပေါ့အဲ့တော့မာလေးပါအဘိဓမ္မာအကျော်ပေါ့ဘုရားမြို့ပြင်းကြီးဆရာတော်အဲ့မြို့ပြင်းကြီးဆရာတော်ကိုနိဗ္ဗာန်ရေးဖို့တောင်းပါနေတယ်မြို့ပြင်းကြီးဆရာတော်လည်းလက်သုံးလောက်ထွေးစားကြည့်ပဲဗျာသွားလဲနိဗ္ဗာန်ကြောင်းရေးလိုက်တာဗျာတင်ပါအဲရေးလိုက်တော့လည်းပဲအဲ့နိဗ္ဗာန်ကြတော့တော့အဘိဓမ္မာနဲ့ညီအောင်ရေးတာဖြစ်တဲ့အတွက်ဘယ်သူမှတော့မကန့်ကွက်မကန့်ကွက်မကန့်ကွက်ပြီပဲ
လေဒီဆရာတော့ခစ်ကိုရောက်လာဟာအဲ့ဒါအင်္ဂလိပ်ခစ်ဖြစ်ပါပြီပေါ့ပရမဟုတ်တော်ရှင်ဘီနေခစ်မှာဟုတ်တော်ခုနနှစ်ပါးရှင်ဘီနေခစ်ပါအင်္ဂလိပ်ခစ်ရောက်တဲ့အခါကျတော့လေဒီဆရာတော်ကနေပြီးတော့နိဗ္ဗာန်အကြောင်းရေးပြန်ဟုတ်ပါနိဗ္ဗာန်အကြောင်းရေးတော့ဘုရားကြီးဆရာတော်နိဗ္ဗာန်လည်းမဟုတ်ဘူးကျွေးရှင်ဆရာတော်နိဗ္ဗာန်လည်းမဟုတ်ဘူးလို့ဆိုတဲ့အဓိပ္ပာယ်ကိုရောက်မယ်ရေးတာပဲအဲ့တော့လို့ဒီဆရာတော်ကြီး၃ပါးဆိုတာတော့လို့တကယ်တော့ပရိယစာပေလည်းဟိုတန်ခေါင်းတဲ့ပုံလေးဆိုဒီဘက်တွေလည်းကျင့်ကြတဲ့ဆွဲပုံလေးလို့သူတို့တွေတောင်နိဗ္ဗာန်တပါးနဲ့တပါးမတူဘူးလို့ဆိုလို့ရှိရင်တော့တကယ်ကျတော့အာနိဗ္ဗာန်တော့မတိပါဘူးလို့ပဲပြောပါလို့ဒီမှာအဲ့လို့ဆိုလဲသူကမလှုပ်ဘူးရနော်အဲ့လို့ဆိုရင်အရှင်ဘုရားမြတ်နိဗ္ဗာန်တိတလားလို့သူကပြန်မေးလိုက်တာပေါ့နော်ရှင်ဘုရားကနိဗ္ဗာန်တိလားဆိုတော့လေလာအရင်ကြတော့လည်းမလှုပ်ဘူးဗျတိတယ်လို့လည်းမပြောဘူးမလှုပ်တော့လည်းကျုပ်ကလည်းပြန်တော့ပြောအောင်ပေါ့နော်အရှင်မြတ်ခံယူထားတဲ့နိဗ္ဗာန်ဆိုတာတည်ပြီးနောက်ဘာကောင်းမလောက်မှမဖြစ်တာလို့များရှင်မြတ်ခံယူထားလိမ့်မလားလို့ပြောလိုက်တယ်ဗျာအဲ့ဒါပဲမဟုတ်ဘူးလားတဲ့ဒီလိုပြောတော့ဗျာအဲ့ဒါပဲမဟုတ်ဘူးလားလို့ဆိုတဲ့အခါကျတော့တကယ်လို့သာရှင်မြတ်ဒီပြီးနောက်ဘာကောင်းမလောက်မှဖြစ်တာနိဗ္ဗာန်ပေါ်လို့ပြောရင်ရှင်မြတ်ကိုတပည့်တော်ဖြစ်တရားတော်ဆွဲလိုက်ခြင်းအဲ့ဒီတော့တရားယုံလည်းမရှိပါဘူးညာတော့ရှင်ပါဗျာတရားတော်ဆွဲလိုက်ခြင်းဟာဘယ်လိုဆွဲမှာတော့ဦးတဲ့ပုံမှန်တစ်ခုတည်းနဲ့ဆွဲလို့တော့မရသေးဘူးလို့ပုံမှန်သုံးခု၄ခုလောက်နဲ့ဆွဲရပါလို့ကျော်ပြောတော့ဗျာတော့ဟာဘယ်လိုပုံမှန်ရုံနဲ့ရှင်မြတ်ဒီပြီးနောက်ဘာကောင်းမလောက်မှဖြစ်တာဟာနိဗ္ဗာန်လို့ဆိုရင်တော့နံပါတ်၄ကတော့ဥစ္စေရာမိစ္ဆာဒိဋ္ဌိဖြစ်တယ်။မှန်ပါ။အဲဒီဥစ္စေရာမိစ္ဆာဒိဋ္ဌိဖြစ်တာကိုဆုံးဖြတ်ပေးပါလို့ကျွန်တော်တရားဆွဲရင်အားလို့။ရှင်မြာရာဘာမှမဖြစ်ဘူးဆိုဥစ္စေရာမိစ္ဆာဒိဋ္ဌိမဖြစ်ဘူးလားလို့ပြောတော့အင်းအဲ့လိုတော့လည်းမပြောတတ်ပါဘူးတဲ့သူကပြောတယ်ကနော်။အဲ့လိုဆိုတဲ့အခါကျတော့နောက်ဒုတိယတစ်ခုဖြစ်နေတယ်လေဒီလိုတရားဆွဲရတာဆိုတော့ရှင်မြာကလည်းလို့အဲနိဗ္ဗာန်ကဘာမှနောက်ဘဝမဖြစ်တာလို့ဆိုရင်တော့နောက်ဘဝဖြစ်တာတိလို့လားလို့ပြောမယ်။အာတိရဟောတဲ့နောက်ဘဝဖြစ်တာ။အရှင်မြတ်ကမသိသေးဘဲနဲ့ဥစ္စာကြီးနောက်ဘဝဖြစ်တာကိုတိလို့ရလားလို့မေးတဲ့ခါကျတော့ "तू ကနောက်ဘဝတွေတိတယ်"တဲ့။ပြန်ပါမယ်။နောက်ဘဝတွေတိမှာတော့နောက်ဘဝတိနောက်ဘဝတိလို့အခုဘဝရတာဆိုတော့အခုဘဝတိရင်လည်းတကယ်လို့သာနိဗ္ဗာန်ပဲသိရင်နောက်မှာဖြစ်မှာပေါ့တဲ့အဲရှင်မြတ်ပြောဖို့ကတော့တော်တင်ရတယ်ဗျာလို့အဲရှင်မြတ်နောက်ဘဝသိတယ်လို့ဆိုတဲ့အခါကျတော့ဒီလိုသာထောက်ဆယူလိုက်ရင်တော့ရှင်မြတ်ပြောတာမှန်တယ်လို့ဒါပေမဲ့ရှင်မြတ်နောက်ဘဝတကယ်သိခဲ့တယ်ဆိုတာမှန်များမှန်ရလားဗျာလို့ဘာလို့ရှင်မြတ်နောက်ဘဝဖြစ်ခဲ့တာတုံးလို့ပြောတဲ့အခါကျသူသုံးခုဖြစ်ခဲ့တာတဲ့နဘဝတုံးခုပေါ့ဗျာအဘာတွေလို့စစ်တော့မင်းသားဘဝတစ်ခုပါတယ်နောက်တစ်ခုကတော့ရှင်ဘဝတစ်ခုပါတယ်နောက်တစ်ခုကတော့အောက်ချင်းနဲ့ဘဝဖြစ်တယ်ဟုတ်တော့ဒီလိုပြောရင်သုံးဘဝပြောအဲဗျာအရှင်ဘုရားကဖြစ်ခဲ့တာကိုမြင်တယ်လို့ဆိုတော့ဒီတော့မမြင်တာဆိုတော့အရှင်ဘုရားကလည်းကံကွက်ခွေရတော့မတတ်နိုင်ဘူးဗျာလို့တော့ဒါပေမဲ့အဲ့ဒါကံမတ္တာမဟုတ်ပါဘူးခင်ဗျာလို့ဒီတော့နည်းမေးကြည့်သမရစီလို့ရှင်မရမင်းသားဖြစ်ခဲ့တယ်ဆိုတော့ဘယ်မင်းဆက်မှာမင်းသားဖြစ်တာတော့ဘယ်မင်းဆက်တော့ဟုတ်ပါဗျာပကံမင်းဆက်တော့ဟာလားအင်းဝမင်းဆက်တော့ဟာလားဟုတ်ရောကျုပ်တို့ကလည်းတပိုင်းနေသိတာမဟုတ်ပါဘူးဒါပေမဲ့မင်းဆက်ဆက်တည်းကတော့ပကံတော့လည်းအများကြီးရှိတယ်အင်းဝကြတော့လည်းရှိတာပဲကိုးပေါက်ကြတော့လည်းရှိတာပဲခင်ဗျာအဲ့တော့ဘယ်မင်းဆက်မှာဖြစ်တာတော့မဟုတ်ဆိုတော့အဲ့ဒါသူကပြောတယ်ကဲထားပါတော့လို့ရှင်မကပြောတယ်လေရှင်မဆင်းဘွားဖြစ်ခဲ့တယ်လို့သိတယ်လို့ဆိုတော့ဆင်းဆိုတာတည်လို့ရှိရင်သူတို့တင်းချင်းကိုတွားတာပြီးတည်တယ်လို့ကြားမှုတယ်ခင်ဗျာအဲ့တော့ရှင်မဆင်းဘွားဖြစ်လာခဲ့တဲ့သူဆိုတော့ဆင်းဘွားဖြစ်တာတော့သိပါတော့ဆင်းဖြစ်တဲ့ကိုတွားတည်ရတဲ့တင်းချင်းလည်းရှင်မသိပါပဲလို့ရှင်မအဲ့ဆင်းတင်းချင်းပြရှင်မပြထိုင်တယ်ဒီလိုတော့ဆင်းဆွယ်ရီတော့ဖြစ်ထုတ်ပြီးတခါလာအများကြီးရောက်လို့ရပါပဲလို့စင်တွေအများကြီးတည်တဲ့နေရာဟိုးရနော်ကျေဆွဲဆိုတာလဲဗိုက်ပြက်သွားတာပါမဟုတ်တာဟုတ်လားဒါလဲသူပြောနေတာဟုတ်ပါဘူးရှင်ပါအဲ့လိုမျိုးလို့မသိတာဆိုတော့လို့ပြောကအောက်ချင်းကတ်တော့ပြောတော့အောက်ချင်းကတ်လဲဟုတ်ဒီဘက်ဒီတောင်းမြင်ဘူးလားမဟုတ်ဘူးမဟုတ်လား
အဲ့လိုဆိုတော့ရှင်မြအဲ့တကယ်ပဲနောက်ဘဝတွေတည်တယ်ဆိုတာအဲ့တကယ်ဖြစ်တာလားဗောတော့ရှင်မပါဗျာတကယ်ဖြစ်တာဗောတဲ့ပြောရရှင်မပါဗျာအဲ့လိုဆိုရင်ဒီလိုရှင်မြကိုဘေးကြီးတာမရလေဗျာလို့ဘေးပါတဲ့ရှင်မြဇန်ရသလားလို့အကြောဒီလိုမေးလိုက်တာဗျာရှင်မပါဗျာအတူအဲ့ဒါကြတော့ဇန်ရတယ်လို့လည်းပြောဖို့မပြန်ဘူးဗျာ။ဇန်မရဘူးလို့လည်းသူပြောချင်ပါဗျာ။အမတန်နေနေကြီးနဲ့နောက်ကြပါအဲတပည့်တော်ဇန်မရပါဘူးတဲ့။ဟင်းရှင်မရစကားနှလုံးကတော့တခုနဲ့တခုဆန်းကျင်နေပြီဗျာလို့ရှင်မရနောက်ဘဝ၃ခုသိတယ်လို့လည်းပြောတယ်။ဇန်မရဘူးလို့လည်းဒီလိုရှင်မပြောတယ်လို့အဲ့တော့ဘဝသုံးခုတည်တယ်ဆိုတာနောက်ဘဝတွေတည်တယ်ဆိုတာဇာန်နေပြီးတော့ပါတက်ပြီးအဘိညာဉ်အထိပေါက်ပါနောက်ဘဝတည်တာဗျာလို့ဟုတ်တော့အဘိညာဉ်မပေါက်နောက်ဘဝမတည်ဘူးလို့အဘိညာဉ်ပေါက်တယ်ဆိုတာဇာမရပဲနဲ့ဘိညာဉ်မပေါက်ဘူးဗျာလို့အဲ့တော့အရှင်မယားဇာန်ရဇာမရဘူးလဲပြောတယ်နောက်ဘဝသုံးခုလည်းတည်တယ်ဆိုတော့လို့အဲ့ဒါကတော့အရှင်ဘုရားစကားနှလုံးကတော့ပါနေတယ်အဲ့တော့အရှင်ဘုရားဇာမရဘူးဆိုတဲ့ဟာကိုဇန်ရတယ်လို့ပြန်ပြောချင်ပြောပါအဲ့နောက်ဘဝသုံးခုတည်တယ်ဆိုတာလဲနောက်ဘဝသုံးခုဆိုတာမတည်ပါဘူးလို့ပြန်ပြောချင်ပြောပါတခုတော့ပြန်ဖြတ်ပေးပါလို့ပြောတော့ဗျာအဲ့ဇန်ရတယ်လို့ကတော့သူမပြောဘူးဇန်ရတယ်လို့ပြောလို့ရှိရင်ဘာသာတိကကြားပါဘူးဗျာမရဘဲနဲ့သာရတယ်လို့ပြောရင်ဘာသာတိကကြားပါဘူးလားအဲ့ဒါလဲသူကလည်းသိထားတာကြားတော့အဲနောက်ဘဝသုံးခုတည်တယ်ဆိုတာပဲဖြတ်ပြရမှာပါပဲလူတော်ညို့ကပြောတာဗျာဆရာပါဗျာဆိုလိုတာကတော့ဖြင့်ဟိုနိဗ္ဗာန်တည်တယ်ရဲ့ကိုယ်ယောဂအနေထားနေပေါ့ဗျာညို့တို့ကညို့တို့ဗုဒ္ဓဘာသာကြီးကလုံးနေဖျိုးဖျဲနေဗျာနော်ဆရာပါဗျာအဲဗုဒ္ဓအတိမားခဲ့လို့ဒီလိုဖျိုးဖျဲနေဖြစ်တာဗျာနော်နောက်ထပ်လည်းတစ်ခုနှစ်ခုလောက်ကျုပ်ကလည်းထပ်ပြီးတော့ကိုတင်ပြသေးတာဗျာနော်ဆရာပါဗျာတပြားတော့ကျုပ်ကလည်းပြောတယ်အရှင်မရာလို့နောက်ဘဝမဖြစ်တာကြီးများအရှင်မရာတကယ်ဖြစ်ပါမလားပေါ့ဘာဖြစ်လို့တော့လို့ဆိုလို့ရှိရင်အရှင်မရာကရဟန္တာဖြစ်ပါလို့ဒီဘဝအရှင်မရာမသေးခင်အထိနိဗ္ဗာန်မရောက်သေးဘူးတော့လို့အရှင်မရာသေပြီးရဲ့နောက်ပါနောက်ကြပါသုတိဆိုတာပြီးတဲ့ခါကြပါနိဗ္ဗာန်ဆိုတာအရှင်မရာရောက်ပါလို့အဲ့ဒီနိဗ္ဗာန်ရောက်တဲ့အချိန်ကျတော့အရှင်မြတ်ရှိတော်သူသုတိပါရီသေသွားပြီပေါ့ပြောမစင်တော့နိဗ္ဗာန်ရောက်တဲ့အချိန်ကျရင်အရှင်မြတ်မရှိဘူးအရှင်မြတ်ရှိနေသေးတဲ့သုတိကျနေတဲ့အချိန်ထိတော့မှနိဗ္ဗာန်မရောက်သေးဘူးအဲ့လိုဆိုလို့ရှိရင်အဲ့ဒီနိဗ္ဗာန်အရှင်မြတ်ရလို့ဖြစ်ပါမလားဒါလည်းသူပြောတာဘူးဗျာတော့ဒီကလေးအနေနဲ့ပြောမစင်အဲ့ဒီနိဗ္ဗာန်ကရသူမရှိနိုင်ဘူးပြလို့ရသူကအဲ့ဒီရသူကသေမဲ့အဲ့ဒီသေဆိုတဲ့ဟာပြီးမှအဲ့ဒီနိဗ္ဗာန်ဆိုတာရောက်အဲ့လိုဆိုတဲ့အခါကျတော့အဲ့ဒီနိဗ္ဗာန်မှာရောက်သူမရှိဘူးပြလို့ရောက်သူရှိတော့လည်းနိဗ္ဗာန်ကမရောက်သေးဘူးပြလို့အဲ့လိုဆိုတဲ့အခါကျတော့လို့အရှင်ဘုရားနိဗ္ဗာန်ကလို့ပြောပစင်တော့ရောက်တယ်နိဗ္ဗာန်ရောက်တယ်လို့သာပြောတာကရိယာပဲရှိတယ်ပြလို့သွားတယ်ဆိုတာမျိုးလို့ပါပဲလာတယ်ဆိုတာမျိုးလို့ဒါကရိယာစကားလုံးနေပါလေမှန်ပါဗျာအဲ့ဒီကရိယာစကားလုံးဟာအဲ့ဒီကရိယာကိုပြုလုပ်သူကတ္တာမပါရင်ဘဒုသွားတယ်ဘဒုလာတယ်ဘဒုရောက်တယ်အစရှိတွေကတ္တာတော့ဖြစ်သွားသူလာသူရောက်သူကိုကတ္တာခေါ်တာပေါ့နော်မှန်ပါဗျာအဲသွားသူလည်းမရှိဘူးလာသူလည်းမရှိဘူးရောက်သူလည်းမရှိဘူးလို့ဆိုရင်လို့အဲ့ဒါကိုသွားတယ်လို့လည်းပြောလို့ပြောလာတယ်လို့လည်းပြောလို့မရဘူးလို့ရောက်တယ်လို့လည်းပြောလို့မရဘူးအဲ့ဒါလို့မရပဲနဲ့ရောက်တယ်လို့ပြောတယ်လို့ဆိုလို့ရှိရဲ့အဲ့ဒီသူကဘာနဲ့သွားတူလဲဆိုရင်တော့ကတ္တမရှိတဲ့စကားပြောတာအယူတွေပြောတာဗျာဟုတ်နော်အယူတွေဟာဟိုလာနေပြီလာနေပြီနဲ့ဒီလိုပြောတဲ့လူတွေရှိတယ်လို့ဘသူလာနေတယ်လို့မပါဘူးလို့ဟုတ်လားသွားပြီသွားပြီသွားပြီနဲ့ဟောဒီလိုလည်းပဲအော်ပြောနေတဲ့ယူတွေရှိတာဗျာရှိပါရဲ့ဘာသွားတာလို့လဲပါကတ္တာမပါဘူးလို့ဆိုတဲ့အခါကျတော့ပြောမစင်တော့အယူစကားဖြစ်နေတယ်ဗျာလို့အဲ့ဒါပါပါယုတ်ကပြောလဲဘယ်လို့မှမလုံနိုင်ရှာပါဘူးဗျာတော့ဟုတ်တော့အဲနောက်ဆုံးပြေးကြတဲ့အခါကျတော့သူပြောရတယ်အ
အဲဘုန်းကြီးတော့တော်တော်လာပဲတတိယတော့နောက်ဆွေစီဦးကြာရှင်လဲဘုန်းကြီးစီလာခွင့်ပြုပါတဲ့ပြောတာနေသားလည်းတော့ကောင်းတဲ့စကားပါနော်အမလေးဖရားလို့တတိယတော့အိတ်နေတုံးပြန်လာလို့တတိယတော့အိတ်ပြောနေတော့လာတယ်ဆိုရင်ဩဘုန်းကြီးတော့အိတ်ပြောနေတာပဲဆိုပြီးကရှောက်သွားပါနဲ့လို့တတိယခြေောက်ကိုပဲဆွဲတိုးလိုက်ပါပေါ့အဲတတိယတော့ကတော့ပြောတာနော်လို့တတိယစီလာတုံးဒီတော့များအိပ်ပြောနေတယ်ဆိုရင်အိပ်ပြောနေဆိုပြမသားနဲ့လို့ဒီတော့6ကူတာဆွဲနှိုးလိုက်ပါဘုရားကအဲ့လိုကိုပြောလိုက်ပါတယ်ဗျာတစ်ခေါက်ပါလဲမလာတော့ပါဘူးဗျာနော်ဒီခါကအောက်မှာတွေ့လဲညုံမနှုတ်ဆက်တော့ပါဘူးဗျာနော်တစ်ခါတစ်ခါပါဆုခံရင်တွေ့တယ်ဗျာတွေ့တာသူကအမြဲတမ်းတော့လဲဆွတော့ခံမပြရပါဘူးခံတဲ့အခါဆိုရင်တော့ရုပ်ဆုံးခံတဲ့အိမ်နေနဲ့လည်းနင်းဒီလိုက်ရှိကြောင်းနေတယ်လည်းနင်းဆက်ဆက်ပူရတယ်ဗျာတွေ့တယ်တစ်ခါတခါနှစ်ခါသုံးခါလောက်ထိတော့တွေ့ပါတယ်နောက်တော့မတွေ့ဘူးသူကျုပ်ကတစ်ခါမှမနှုတ်ဆက်ပါဘူးဗျာနော်အဲပြီးတဲ့အခါကျတော့ကျုပ်အဲ့ဒီရွှေမြေတဲ့တောင်ကနေပြီးတော့မထွက်ခင်ကလေးပဲသူအခု body ကို body ရိတ်တာ body ရိတ်တာဟောဆရာလေးရှင်းတယ် body backy ရ body backy အဲ့ဒီကျောင်းကတော့သူတရားထုတ်ဘူးသေးတယ်ဗျာအဲ့ဒီဘုန်းကြီးပဲပြတာပေါ့နော်အဲ့ဒီဘုန်းကြီးနောက်ကြတော့တို့ကြတော့ဒုတိယဘုန်းကြီးလောက်ဖြစ်ပါရောပဲအခုကြတော့တတိယဘုန်းကြီးလောက်ဖြစ်ပြီလို့ထင်ပါတယ်နော်အဲအဲ့ဒီဘုန်းကြီးကတခါတည်းအဲ့ဒီမင်းကုန်းကနေပြတာလည်းမကဘူးဗျာရွာတွေဦးလည်းပဲလိုက်ပြီးတော့တခါတည်းပြတယ်ဒီသူကကင်ဆာဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီဘုန်းကြီးကိုပြတယ်အဲ့ဒီဘုန်းကြီးကနေပြီးတော့တခါငြိမ့်နေအောင်ဘာမှမလှုပ်အောင်ဘူးတော်တယ်တော့တရားဓမ္မနဲ့နေခိုင်းလိုက်တာပေါ့နော်ပြီးတော့လေအဲ့ကိစ္စကဘာတွေသိတာပါပဲဗျာနော်ပြီးတော့သူလည်းကိစ္စဖြစ်ပြီပဲနေသွားရှာတယ်ဗျာနော်အဲ့ဒီခုနေလေသူကတော့သူများကိစ္စတွေကတော့တရွာလည်းမဟုတ်ဘူးနောက်တရွာလည်းမဟုတ်ဘူးဟုတ်ဘူးနော်ပြီးတော့မင်းကနေရလည်းပဲဘုရားကြီးရဲ့အနောက်ဘက်ကရွှေခူးဆိုတဲ့ကျောင်းတိုင်ပေါ့နော်အဲအဲ့ဒီကြောင်းတိုက်ကဘုံကြီးလည်းပဲကိစ္စဖြစ်တဲ့အခါကျသူပင့်ထားတဲ့အခါကျတော့ကိုတိတ်လို့ဒီကြောင်းလုံးတိတ်တယ်အောင်ဆိုလောက်ထားပြီးတော့လည်းအဲ့ဒီဘုံကြီးလည်းတည်သွားတော့ပါပဲဗျာနော်ဟုတ်ပါဗျာသူကလူလည်းပြောက်တာလည်းမဟုတ်ပဲနဲ့ဗျာနော်ပြီးတော့သူကိုယ်တိုင်တောင်းကိစ္စဖြစ်တဲ့အခါကျတော့လည်းသူ့ကိုယ်သူလည်းပြောက်အောင်ကုနေတာမဟုတ်ပါဘူးလို့ပြောပြောရမှာပေါ့နော်ဟုတ်ပါဗျာအဲအဲ့လိုပဲဒီတို့တို့ဘုရားဘာသာရဲ့ကိုယ်ကအနေထားဖြစ်တာအကြောင်းကိုပြောရင်ကနေပြီးတော့ဒီစီရောက်လာတာပါဗျာနော်အဲ့ဒါဘာဖြစ်လို့လဲလို့ဆိုရင်ညွတ်ဘုရားအပေါ်မှာတိတာရဲ့လွဲချော်တယ်လို့ဗျာဒီလိုကိုကဖြစ်တာနော်အဲဘုရားပေါ်အဲ့လိုမလွဲချော်စေခြင်းဘူးယောဂပေါ်ဗျာနော်မလွဲချော်စေခြင်းဒါဆိုတော့ဘုရားတဲ့ဆက်လင်းလည်းမလွဲချော်ကတော့ဘူးမှမတတ်နိုင်ဘူးလို့လို့ကဖြစ်နေတယ်ဗျာနော်ဘယ်လိုမှတခါလည်းမရှိနေတော့ဘူးဆိုတော့ယောဂဖြစ်ပြောတယ်တကယ်ပဲဖုရားရှ िख ိုးနေတယ်ဗျာနိုးနေတယ်ပန်းတင်နေတယ်ဆွမ်းတင်နေတယ်အစရှိတဲ့လုံနေတယ်ဆိုရင်အဲဖုရားဘယ်ဖုရားအကြောင်းစာကိုဖတ်လို့ဆိုမျိုးလဲကျွတ်တော့ပြောလို့မဖြစ်ဘူးလေဟုတ်ပါဘူးဗျာအဲ့တော့ကျွတ်တော့လည်းပဲအဲ့လိုပြောခြင်းလားလို့တော့မဟုတ်ဘူးကျွတ်တော့ဖုရားဘာတွေဟောလဲလို့ဆိုတာကိုအတူသုံးဖြောင်းဖုရားဟောချက်ကိုအတူသုံးဖြောင်းအဲတုတ်တုတ်ဆိုလို့ရှိရင်ရေးမယ်ပေါ့ဥပမင်္ဂလာတုတ်ဆိုတူတူလေးဖြစ်မဲ့အဲ့ဒီမင်္ဂလာတုတ်တဲ့တူတူလေးတဲ့မင်္ဂလာတုတ်ရဲ့ပြောဆိုချက်လူရင်းကိုရအောင်ရေးတယ်ဗျာနော်အဲ့ဒီလိုမေတ္တာတုတ်လည်းရေးတာပဲဗျာနော်တဝကြနှဝကြလောက်တဲ့ကိုပြီးသွားအောင်ဆိုတာပဲပေါ့နော်ဘာလို့သူတို့ကခေါရကနေကြတဲ့အဖြစ်နေပြီဟုတ်ဗျာနော်အဲ့လိုရေးပါလေဗျာအဲဆယ်မျက်နှာလောက်ဘလောက်လောက်ရှိတဲ့ဟာတွေစင်လဲတစ်မျက်နှာလောက်နဲ့ပြီးအောင်ရေးပါလေဗျာရေးတဲ့အခါပါလဲစကားပြောသလိုရေးတာဘုရားစီကိုလာတယ်ဆိုရင်ဘုရားနဲ့သူ့နှုတ်ဆက်လိုက်နှုတ်ဆက်လိုက်ပြီးသွားရင်ဘုရားကိုသူပြန်လျှောက်အဲသူပြန်လျှောက်ပြီးဘုရားဖြေဘုရားဖြေတော့ပေါ်မှာနောက်ထပ်ပြန်လျှောက်အဲ့လိုပဲသူကတခွန်ပြောလိုက်ဘုရားကတခွန်ပြောလိုက်အဲအဲ့လိုမျိုးဆိုတာအပြန်လှန်ပြောတာပေါ့နော်ဒီအပြန်လှန်ပြောတဲ့စကားကတော့နားလည်ဖို့ရံလည်းမခက်ဘူးပေါ့ဗျာနော်အဲ့လိုဖြစ်တဲ့အတွက်ကျုပ်ကတော့အဲ့ဒါလူများအတွက်လှုပ်တာမဟုတ်ဘူးပထမတော့ကို့အတွက်လှုပ်တာဟုတ်ပါဘူးကို့အတွက်လှုပ်တယ်ဆိုတာဘုရားပြောတဲ့ဤကေ9ရက်ထဲကဤကေ1ရက်လုံးကအဲ့ဒါလိုလှုပ်မယ်ပေါ့အဲ့ဒါလိုလှုပ်တယ်ဆိုတော့ကိုလဲစာရီပါရီချော့ပါရေးတတ်တာမဟုတ်တာဆိုတော့စကားပြောတယ်လို့ပဲရေးမယ်ဆိုပြီးတော့ဘုရားကအပြန်ပြောလိုက်ဟိုဂျန်တဲ့တက္ကະတက္ကမလည်းရောက်လာတဲ့တက္ကະတက္ကမလည်းအပြန်လာပြောလိုက်ပေါ့ဗျာဟုတ်ပါဘူး
လူမေးခြင်းနဲ့အကြောင်းအရာကိုရောက်မေးတာပါဗျာမှန်ပါဗျာအဲအဲ့လို့ဆိုတော့ဟာဒါတော့တော်တော်ကောင်းတယ်ဟာလို့ပြောတယ်အဲ့ဒီကြံပြီးသွားတဲ့အခါကျတော့မှန်လဲမှန်လိုက်တာလို့ပြောလို့အခုယူနေရတဲ့အယူအဆပါဗျာအဲ့လိုဖြစ်တဲ့အခါကျတော့ဒါဒီတော့ဗျာအကုန်ကိုရေးပါကြိုက်ပဲလို့ပြန်ဟောတယ်ဟာအကုန်ကိုရေးပါကြိုက်ပဲလို့ဆိုတဲ့အခါကျတော့လေတို့လည်းပဲအားထုတ်ပြီးတော့ဟိုတော်ကြီးတွေသွားပြီးတော့ရေးတာပဲဗျာတော့ရေးတဲ့အခါကျတော့လည်းပဲအဲကျုပ်တို့ကလည်းသိစွန်းကြီးမရှိတာဆိုတဲ့အတွက်တိတ်တော့ကောင်းလာတယ်လို့တော့မဟုတ်ဘူးပေါ့ဒါပေမဲ့လို့လည်းပဲတော့တအုပ်ဖြစ်သွားတယ်ဗျာဘာဟာဝဋ်ထကဆိုလို့တော့ဘာဝဋ်ထကဆိုတော့ဘာတော့လို့မေးလို့ရှိရင်ခင်ဗျားပြောခဲ့တဲ့စကားတွေကိုအတူချုပ်နားလည်အောင်ရေးထားတာပဲဗျာနော်အဲ့တော့အဲ့ဒီအတူချုပ်နားလည်အောင်ရေးထားတဲ့ဟာစီကဖတ်လို့ရှိရင်တော့ကျုပ်ကိုယ်လည်းရေးနေတော့ကတည်းကဝင်လေငါဖြင့်ငါเจ้าနေနေရတယ်လို့ကိုမမှတ်တော့ဘူးဘုရားနာမှာငါနေနေရသလိုကိုဖြစ်သွားပြီ။ဘုရားနဲ့ကြုံနေနေတိုင်းတွေ့နေရသလိုကိုဖြစ်သွားပြီ။ကဲအဲ့လိုဖြစ်တော့ဟာဗျာနော်။အဲ့တော့ဟာဒါတော်တော်ကောင်းတာပဲလို့နော်။ဘုရားနဲ့ကိုယ်နဲ့အမြဲတမ်းနေနေရသလိုကိုဖြစ်သွားပြီလို့ဆိုတဲ့အခါကျတော့တကယ်ကိုဘုရားကိုပြီးပြီးသားသားကြိုလဲချစ်ကပ်တော်တာပေါ့နော်။ဖြစ်ပါဗျာ။ကဲအဲ့လိုဖြစ်သွားတာဗျာ။အဲ့တော့ညွတ်တို့ရဲ့တရားတော်မတွေလည်းဘုရားတော်တော်တော်လေးอยู่ดีจ้ะครับเนาะเพราะฉะนั้นสมกัดหลุผิดกูผิดกูป้าตวยแล้วไม่ตินลูกยากกูไม่อยากหูยาเนาะเอ๊ะดิโลไปชิโคได้สว่าแล้วไม่ลุกลุกผิดผิดกูไม่อยู่ยาเนาะเออพญากูโกกันนี่ตาเนี่ยพญาชิไม่โกกันนี่หลุดออกผิดบ่มะล่ะสว่าเดี๋ยวหลุดเนี่ยกูผิดตาครับเนาะครับเอ้อน่ะก็ถ้าตะแก้ทุ้งซาดิเล่วะครับเนาะครับだแม้ไอ้ชิโคอะไรตัวซ้นหลุดอะไรตัวป้าหลุดอะไรตัวဖះဘသူတိလို့လဲဆိုသူဘာမတိဘူးဗျာသူတို့တိသူတို့မတိဘူးလို့ဆိုတော့ဖះကိုလုံးလုံးမတိဘူးလားဆက်အမလီတိလိုက်တာတော့ဖြစ်ချစ်ခိုးလို့ကိုမဝနိုင်အောင်တိနေကြတယ်ဗျာဒါပေမဲ့အဲ့ဒီတိတဲ့ဖះဟုတ်လို့လားဆိုရင်လဲအစောဘက်ကဘုံကြီးပေါ့ဗျာနော်ကဲသူဆိုရင်ကျုပ်ကိုတကယ်ကိုထိတ်တန်းနေပြီလာပြီးတော့ကိုအကူညီပေးရှာတာဗျာနော်အမေမလျော့ဒါတော့ပါဖះတဲ့ဟုတ်တော့လားနော်ကဲအဲ့လိုတတိပြတဲ့အခါကျကျုပ်ကလည်းပဲသူ့စကားပြန်ပြောတာပေါ့ဟာအဲ့လိုပြောတာအတွက်တော့သူတော့တိတ်ကျေစုတက်ပါဗျာလို့ပြောမလို့နေဖို့အတွက်ပြောတာတိတ်ကျေစုတင်ပဲဒီမှာဗျာမမေးမလို့နေပါပဲလို့ဗျာမပြောလိုက်ဘူးကျုပ်ကလည်းဘာကူမမေးမလို့နေရမှာတော့ဗျာသူ့ပြန်မေးတာလေဘာကူမမေးမလို့နေရမှာတော့ဗျာလို့ပြန်မေးတော့သူကလည်းပဲရှည်ရှည်ရာရာကြီးလည်းပဲအဲ့လိုအမေခံအားလိမ့်မယ်လို့မထင်တော့လေရှေးရာရာကြီးပြောစရာလည်းရှိမှာမဟုတ်ဘူးဗျာမှန်ပါဗျာနိဗ္ဗာန်ကိုပေါ့ဒါဒီလိုပြောလိုက်တာဗျာနော်အဲ့လိုနိဗ္ဗာန်ကိုပေါ့လို့ပြောလိုက်တဲ့ခါကျကဲအရှင်ဘုရားနိဗ္ဗာန်ကအရှင်ဘုရားအတိလို့လားပေါ့အာဘယ်မတိဘဲနေပါပလဲဆိုတဲ့ဟာမျိုးနဲ့ပေါ့ဗျာအဲ့လိုဆိုရင်တော့အရှင်ဘုရားနိဗ္ဗာန်ကတည်ပြီးတော့ဘာကောင်းမလောက်မှမဖြစ်တာဘူးဗျာနိဗ္ဗာန်လို့ပြောတာလေလားဗျာလို့သူပြပေးလိုက်တဲ့ခါကျတော့အဲ့ဒါပဲမဟုတ်ဘူးလားတဲ့အဲ့လိုဆိုရင်တော့အဲ့ဒါကိုပြောနေကြတဲ့ပုဂ္ဂိုလ်တွေရဲ့တကယ်ထိတ်တန့်ဘုန်းကြီးတွေဖရာလို့အရှင်ဘုရားသူကနှစ်ဝါးရပြီဗျအဲကိုရင်ဝါနှစ်ဝါနဲ့လေးဝါပေါ့ဗျာအဲလေးဝါရသူကတော့တကယ်တရားထုတ်ထားတဲ့ခါကျသူတရားပြခြင်းလို့ကိုမြင်ကွက်လာတာနေပါပေါ့ဗျာနော်ပြခြင်းလို့ကိုလာဆိုတော့အသက်ကတော့ကျုပ်တို့တဲ့အပြိုင်ကြီးတာပေါ့ဗျာအဲ့တူက90နဲ့နှစ် fly အခြေချဖြစ်နေပြီဗျာနော်အဲ့ဒါနဲ့ရှင်မယားကကြီးမှာဝတ်တာလို့ရှင်မယားစာလည်းသိတတ်မှာမဟုတ်ဘူးလို့ဟုတ်တော့အရှင်မယားတဲ့အများကြီးစာတတ်ဘုန်းကြီးတွေလည်းကိုစာအများကြီးတတ်တဲ့ဘုန်းကြီးတွေကသူတို့၃ပါးတော့ဗောတပါးနဲ့တပါးနေမှာသူအောင်ပြနိုင်ဘူးဖရာဗောအဲ့လိုဆိုတော့တခါလေနိဗ္ဗာန်ဆိုတာအတူတူမတည်ဘူးလို့ပဲပြောအောင်ဗောအဲ့လိုလည်းမပြောနိုင်ဘူးလို့ဆိုတဲ့အခါကျနောက်ဆုံးကြတော့အရှင်မြတ်နိဗ္ဗာန်ကတည်ပြီးနောက်ဘာကောင်းမလောက်မှမဖြစ်တာကိုဗျာပြောတာလားဖရာလို့ဆိုတဲ့ခါကျအဲ့ဒါကမဟုတ်လားတဲ့ဒါလိုပြောတော့တာနော်အဲ့ဒါပဲမဟုတ်လားဆိုတော့အဲ့ဒါသာဆိုရင်တော့ဒီလိုတော့တရားသာဆွဲလိုက်ချင်တာပဲလို့အဘဥပဒေနဲ့ဆွဲပါတော့တဲ့ဥပဒေကတပုတ်သေးမဟုတ်ဘူးလို့လေးပုတ်လောက်တည်းဆွဲချင်တာလို့သူတို့ကကျုပ်ကပြောတော့တာဗျာနော်ကဲဆူလို့ရတော့ဒါဘာဖြစ်လို့လဲလို့ဆိုရင်သူကြီးမှဝတ်တာဗျအဲ့ဆန်300လောက်ရတယ်အဲ့ဒီတော့300ဆိုတာတကယ်ကို
ဝဆန်နေအများကြီးရတာမဟုတ်လားရွှေတရားသားမှာဘယ်လောက်ရှိတာပါမဟုတ်တာမဟုတ်လား300-400တည်းမရှိဘူးဗျာရွှေတရားသားတော့အဲဝဆန်300လောက်ရတယ်လို့ဆိုတာတော့တကယ်ကိုလက္ခဏာအများကြီးပေါ်တော့အဲ့ဒီလက္ခဏာစာဖြစ်တာဒီထွက်ပြီးဘုန်းကြီးလုပ်ပြီးဩမင်းကိုလာတာဗျာတော့အဲမင်းကိုလာတဲ့အခါကျတော့ဒါတကယ်ကိုစိတ်ဓာတ်နဲ့လာတာပေါ့တော့တကယ်ကိုတရားပြဆရာတော်ကြီးလည်းဖြစ်သွားတာဗျာတော့အဲ့စိတ်ဓာတ်နဲ့လာပဲသူတကယ်ဘုရားသိလို့လားလို့ဆိုတဲ့အခါကျတော့ဩသူဟာမသိဘူးဗျာတော့အချွတ်ချွတ်ယွန်းယွန်းဖြစ်နေတဲ့ဟာကိုသူတခູ່မှမဖယ်ရှားနိုင်ဘူးဟုတ်တော့အကျွတ်တူပြောတဲ့စကားပေါ့နော်တခູ່မှမဖယ်ရှားနိုင်ဘူးဆိုတော့ဒါဖြင့်သူဖြင့်ကေယောကမေကလေးပဲလို့ဒီလိုပြောရမှာမဟုတ်လားဗျာအဲ့တော့သူတို့အလုံးလို့လို့ကတော့ကလိုက်နေကြတယ်အလုံးလို့လို့လားတလို့ကေယောကမေပဲဗျာနော်ဒီဘုရားရှိခိုးရမှာပဲဘုရားဆွနေပန်းနေရေချမ်းနေလှူရမှာပဲနဲ့ဒီလိုပဲသိတာမဟုတ်လားဒီလိုပဲသိတာဗျာတကယ်လို့မြန်အဲ့ဒါကြီးကဘုရားလည်းမဟုတ်ဖဲနဲ့တခါတည်းပန်းနေစားနေရေချမ်းနေလှူနေရတယ်လို့သာဆိုရင်တော့တို့လည်းမိစ္ဆာတွေဖြစ်ပါဗျာဖြစ်ပြီပါဗျာဖြစ်ပါဗျာမိစ္ဆာတွေဆိုအပားတွေဖြစ်ပါတယ်ဟုတ်ပါတော့မိစ္ဆာဆိုတဲ့စကားကြတော်တော်ဘူးရင်သိသွားတယ်တော့ဖြစ်တာပါနော်မားတွေဖြစ်ပါဗျာအဲ့တော့ဒီအပားတွေဖြစ်တာကိုလည်းမင်းတို့ဖြစ်မားနေတယ်လို့သာတွားပြောကြည့်စမ်းပါလားအဲဘုန်းကြီးကဒူမားနေတာတို့လားကိုမပြောစေနဲ့လို့ဆိုမျိုးလို့တို့တို့ပြောစကားဆိုနားကိုထောင်ပါမဟုတ်တော့ဗျာနော်သူတို့မားတယ်လို့သာပြောရင်တော့အဲ့လိုဖြစ်မှာဗျာနော်အဲ့တော့ဘယ်လိုမှဒီလွမြောက်ရစီငိမ့်ချရစီမရောက်နိုင်ဘူးဗျာနော်မှန်ပါဗျာအဲ့လိုလွမြောက်ရစီငိမ့်ချရစီရောက်ဖို့ဆိုတာလည်းပဲလွမြောက်ဆိုတာလည်းတိမာဖြစ်မှာမဟုတ်လားငိမ့်ချတယ်ဆိုတာလည်းတိမာဖြစ်မှာမဟုတ်လားတိမာမတိပဲနဲ့ဆိုတော့ဘယ်လိုရောက်မှာတော့ဟုတ်နော်မှန်ပါဗျာကဲအဲ့လိုဖြစ်တာဆိုတော့တော်တော်ကိုအံ့ဩစရာကောင်းလောက်အောင်ပဲလို့ပြောရမှာပေါ့ဗျာနော်အဲ့တော့ညွတ်တော့ဘုရားကိုတော်တော်ကိုတိစီကျင်နေဗျာနော်ရှင်ပါဗျာဘုရားနဲ့ဆက်လင်းပြီးအတိတွေလည်းပဲပြီးပြီးသားသားလေးပေါက်ပြီးနေစီကျင်နေပေါ့ဗျာရှင်ပါဗျာအဲဘယ်စားဟုတ်ဖတ်စားမှလို့ဆိုပြောရလဲခက်နေရဆိုတဲ့ခကြညွတ်တော့ညွတ်တော့ညွတ်တော့အဲ့လိုပဲညွတ်တော့ကိုယ်တိုင်ဘုရားနဲ့အတူတူနေရအောင်ကူရအောင်ဆိုပြီးတော့ဘုရားငါတို့မြန်ကန့်ကွက်နေသလားငါဘုရားပြောတာနောက်ငါလိုက်နေတယ်ဆိုရင်တန်းနဲ့တကယ်ဘုရားရဲ့တရားဟောထားချက်တွေကြတော့အကန့်ကွက်တွေများဖြစ်နေမှာလားဆိုတဲ့သဘောမျိုးနဲ့ပြုတ်ရနေပြီးတော့အဲ့ဘုရားစာတွေကိုအကျဉ်းချုပ်ပြီးတော့တိယုံလေးတွေမဖတ်ဘူးကွာလို့ရေးကိုထားမယ်ဆိုတော့ရေးတာပေါ့ဗျာအဲ့လိုနေပြီးတော့နောက်ဆုံးဝေးကြတော့အဲ့ဒီလိုနိကေတစ်ခုကနေပြီးတော့နိကေ၅ခုလုံးကိုရေးတဲ့အဖြစ်ရောက်သွားပြီဆိုတော့ခက်ကြတော့အဲ့တော့ဘာသာအုပ်လို့နာမည်တက်မလဲလို့ဆိုတော့နာမည်ကတော့ရှည်ဤတက်တာဆိုတော့နာမည်တော့ခမိတ်မေဖြစ်ပြီဗျာပြုတ်ကတော့အဲ့ဒါကိုတူတူခွာတာဆိုတော့အဲဟိုရမယ်လို့အဲသူ့ကိုတခါလေမဟာပုထကလို့ပုထကဆိုတာကတော့သာအုပ်ကြီးပါပဲမဟာမဟာဆိုတာကတော့ကြီးတယ်ပေါ့ဗျာတော့အဲမဟာပုထကလို့ပဲနာမည်တက်တော့အဲဆိုတော့တက်တာအဲ့တော့တက်တဲ့သမားတိဘာဘုရားဖတ်ကြပါလို့နည်းနည်းပြောရပါပေါ့နော်မှန်ပါဗျာအဲ့ဒါမှပဲဘုရားစီကိုရောက်ကြပါလိမ့်မယ်လို့ပြောခြင်းနေဗျာနော်ဒါတက်တဲ့ကြောညာသဘောမျိုးပြောတာမဟုတ်ဘူးဘုရားမှန်သွားဖို့ရံပဲပြောတာပါမှန်ပါဗျာကဲအဲ့ဒီစီမဖတ်နိုင်ဘူးအဲ့ဒီစီဒီလည်းရောက်အောင်မဖတ်နိုင်ဘူးဆိုလည်းပဲတကယ့်တရားတွေကိုလောက်ကြပါပေါ့နော်တကယ့်ဘုရားရဲ့အစစ်မှန်တရားတွေကိုအဲ့တရားပြောချင်းကြီးလှလှပြောက်နေတာဆိုတဲ့အခါကျတော့ไอ้เตียจิยောက်ไปอ่ะตลอดขึ้นน่ะวะเนาะครับครับคุณน่ะพญาก็เลยเปี่ยวชินีหล่าๆเปี่ยวเตียก็เลยเปี่ยวชินีหล่าๆเปี่ยวถูกต้องล่ะเนาะครับไอ้เหรอพญาส่วนတော့อาชีอเลียยีပြောเนี่ยไอ้หัวหุบโหลเตียหุบโหลรู้สิอุ๋มเว้ยลูกจตุอ่ะปฐมเตยะ2เยกะพญาก็ပြောแก่ได้มะหรอล่ะครับครับนอกจากတော့เตียฤิเว้ยเสร็จပြောดีมาเลยครับเนาะเออจันเน3 4เยกลောက်ก็เลยเตียฤิเว้ยပြောดีไอ้เตียก็บาเตียรู้สึกจะหาหมู่เตียลูกဟုတ်တော့ကံတရားပေါ့နော်မှန်ပါဗျာတို့တို့ကြည့်ရှိတာကအမှုတရားကိုလူကမသိဘူးဗျာအမှုတရားကိုတလွဲ့တချော်နဲ့သိတာတို့ဟာရှေးတော့အမှုတွေလုပ်ခဲ့လို့အခုလူဖြစ်နေတာအခုလူတွေဖြစ်တဲ့အခါကျတော့လည်းအမှုတွေကိုတို့လုံးကြပြန်ပြီလို့ဆိုရကြတို့လုံးတာလည်းရောက်တော့ဘဝကြဖြစ်မှာဖြစ်ပြီမှာဒီအမှုကိုတကယ်ကိုတလွဲ့တချော်ကြီးသိထားတာမဟုတ်လားဗျာမှန်ပါဗျာ
တလွဲတချောဆိုတာဗဘယ်လိုဗဗုဒ္ဓဝါဒနဲ့သုံးလို့မရအောင်ဒီတလွဲတချောကြီးဗျာနော်မှန်ပါဗျာတို့တို့အမှုဆိုတာကံပဲဗျာနော်မှန်ပါဗျာကံကိုမြတ်စွာဘုရားဘယ်လိုမှအလွဲပဲမရှိပြီးပြီးသားသားလေးပြောတာဒီကနေ့ဟာကိလေသာအနေဖြစ်တာမှန်ပါဒါဘသူမှကျွတ်တော့ဖြစ်မသိဘူးဗျာနော်ဘာလို့လဲဆိုတော့ကံလှုပ်ပြီပဲကိုကိုတိုင်းကံကိုလှုပ်လိုက်ရပြီမဲမဲဒါငါလှုပ်တဲ့နေလို့ကိုလှုပ်လိုက်တာငါကိလေသာကြောင့်လှုပ်တာလို့တော့မထင်ဘူးနော်ဘသူဖြစ်ဖြစ်ဘသူဟာဘသူကိုရိုက်ရိုက်ပုတ်ပုတ်ဟုတ်တယ်လားနော်ဆဲဆဲဆူဆူဟောက်ဟောက်ငေါက်ငေါက်ပေါ့ဗျာဒါမကောင်းတဲ့ဟာတွေလှုပ်တာနော်အဲ့ဒီမကောင်းတဲ့ဟာတွေလှုပ်တာလည်းပဲကို့မှာကိလေသာတွေထားလို့လှုပ်တာလို့တဆက်မှာကိုကိုကိုမြို့မတည်ဘူးဗျာ။ဒါဒီလိုလုတ်ကိုလုတ်ထိုက်တဲ့အကောင်ဖြစ်လို့မို့လို့ငါလုတ်လိုက်ရတာလို့လည်းလူတိုင်းကလည်းအဲ့လိုပဲသိတာမဟုတ်လားဗျာ။ဟုတ်ပါပါဗျာ။ကဲအဲ့လိုဆိုတော့အဲ့ဒီဒုက္ခရဲ့အကြောင်းဖြစ်တဲ့အဲ့ဒီကံနေရောကံနေရဲ့အကြောင်းနေရောဘာမှမသိဘူးဗျာနော်။မှန်ပါပြီ။အဲ့တော့ကံဟောတယ်ဆိုတော့ကံမတိတဲ့ကံဟောတယ်ဆိုတော့တပည့်တွေကကံမတိတဲ့ဘာသာဖြစ်သွားရောလူပြောကြပါလို့နော်ကံကိုသူကြောက်ဆိုဆဲလိုက်တယ်ဆိုဆဲတာပဲတည်တယ်လို့ထင်တော့မဖြစ်ဘူးလေဘာကြောင့်ဆဲတာတော့ခိုးလိုက်တယ်ဆိုရင်ငါခိုးလို့ပဲအဲငါခိုးသူဖြစ်သွားတာပါတကယ်ကြတော့ငါခိုးတာဟာငါရခြင်းလို့ခိုးတာပါဟုတ်တော့လားတော့ပါပါဗျာဘာကိလေသာမှတို့ပါရှိတယ်လို့မသိဘူးဗျာတော့တကယ်လို့သာငါညစ်ပတ်တဲ့လူတယောက်ဆုံးပြတ်တဲ့လူတယောက်ဖြစ်အောင်ငါကိလေသာတော့ဖြစ်နေတယ်လို့သိရင်တော့ရှက်ပါဗောနော်ရှက်ပါဗျာအဲမရှက်ပါဘူးဗျာနော်ကဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကျုပ်တို့ဗုဒ္ဓဘာသာဖြစ်ကံမတိပါဘူးဗျာနော်အဲကံမတိဘူးလို့ဆိုကြတဲ့ကတရားလည်းပဲကံပဲတရားလို့ပြောတာလို့ဆိုတဲ့အခါကျတော့ကံတောင်မတိနေပါတော့ဘယ်လိုလုပ်ပြီးတရားတိတယ်လို့ပြောလို့ဖြစ်ပါမလို့ဗျာနော်ကံတောင်မတိတော့ကိုယ်ကံလှုပ်လိုက်လို့ကိုယ်စီမှာဘယ်လိုဒုက္ခဖြစ်လာတယ်လို့ဆိုတာတဆက်ကလေးမှမတည်ဘူးရတော့ဟုတ်ပါဘူးကိုကံလှုပ်လိုက်လို့ကိုယ်စီမှာဒုက္ခဖြစ်တယ်ဆိုတာဒုက္ခဖြစ်တာမှန်သမျှဟာဒုက္ခဆိုတာလေလူကိုယ်ရေးဒုက္ခနော်မှန်ပါဘူးလူချင်းလူရဲ့ဆက်ဆံရေးဒုက္ခမှန်ပါဘူးလူလည်းအဆင်မပြေဘူးကိုယ်လည်းအဆင်မပြေဘူးပေါ့နော်မှန်ပါအဲ့လိုတိုက်ကြခိုက်ကြရတာဟာဟိုရတော့မှန်ပါဘူးကိုလှုပ်ချင်တာလဲသူကမလှုပ်ချင်ဘူးသူလှုပ်ချင်တာလဲကိုယ်လှုပ်ချင်မှုလဲဆိုသူနဲ့ကိုယ်နဲ့ကွဲပြားနေတာတော့အဲ့လိုကွဲပြားနေတဲ့အခါကျတော့အဲတယောက်တည်းတယောက်ကပฏิပက္ခဖြစ်ပြီလို့ဆိုတော့တိုက်ကြခိုက်ကြရတော့တာပဲမဟုတ်လားအဲ့လိုတိုက်ကြခိုက်ကြဆိုဒီတိုက်ခိုက်တဲ့ဟာကပြီးခဲ့ကံပြီးတယ်လို့ပူတာဟုတ်ရဲ့လားဟုတ်ပါဘူးဗျာအဲရေနွေးလောင်လို့ပူတာလို့ဟုတ်ကြလားဟုတ်ပါဘူးဗျာဟုတ်ဘူးတော့ဘတော်စဓာတ်လွတ်ကြလို့ဓာတ်ပြတ်သွားလို့နာတာမျိုးလို့လည်းဟုတ်ရဲ့လားဟုတ်ပါဘူးဗျာ။အိုးဖျားတယ်လို့နာတယ်လို့ကိစ္စဖြစ်တယ်လို့ဟုတ်နော်။အဆုတ်ယောဂါဖြစ်တယ်လို့ဆိုတာမျိုးအဲဖြစ်တယ်လို့ဟုတ်ရဲ့လားဗျာ။ဟုတ်ပါဘူးဗျာ။ဟုတ်တော့လူကြီးပြက်တာဗျာ။တော့ဟုတ်ပါဘူးဗျာ။လူကြီးပြက်ပြီဆိုတာလူဆိုတာဟာလူချင်းချင်းပေါင်းတဲ့နေရာမှာမဟုတ်လား။ဟုတ်ပါဘူးဗျာ။လူချင်းချင်းပေါင်းတဲ့နေရာကပါလူမျိုးရတော့ပြက်ပြီ။လူဝေးရပြက်ပြီဆိုရင်ဒီသူအကိုအတွက်လည်းအသုံးကြတော့ကိုလည်းဒီသူအတွက်အသုံးကြတော့ဖြစ်သွားတာဗျာတော့ပฏิပက္ခပြက်ပြီဆိုတော့အသုံးလည်းမကြတော့ဘူးခေါ့ဗျာကဲအဲ့လိုဖြစ်သွားပြီဆိုလူဝေးဒုက္ခအဲ့ဒုက္ခကဘာလူတိလဲဗျာတော့အဲရင်နွေးသွားကန်လိုက်တာရင်နွေးလောင်လို့ဒုက္ခရောက်တယ်ဆိုသိတာပေါ့နော်ဒါသွားကန်လိုက်တာချွတ်ချော်ပြီးဒီကလာဒါရှာလို့ဒုက္ခရောက်တယ်ဆိုသိတာပေါ့နော်အဲဘယ်နေရာပါအေးပိုင်းကိုသွားလိုက်တဲ့ခါအေးပတ်လာတယ်အပူပိုင်းသွားလိုက်တဲ့ခါမှာအပူရှက်လာလို့ကို့ယောဂဗျာတွေဖြစ်ဒုက္ခရောက်တယ်ဆိုလည်းသိတာပဲမဟုတ်လားသိပါဘူးဒါတွေပဲသိတယ်ကတော့တကယ်လူတိုင်းနဲ့တခါလေပฏิပက္ခဖြစ်နေတဲ့ဘိုက်ဆရာရဲ့လူဝေးဒုက္ခမသိဘူးရတော့ဒါတော့ဘာမှမဟုတ်ပါဘူးတဲ့ပဲဟုတ်တယ်လားနော်ကိုမိဘနဲ့ကိုလည်းဖြစ်တာပဲကိုသားသမီးနဲ့ကိုလည်းဖြစ်တာပဲကိုမွေးချင်းအချင်းချင်းလည်းဖြစ်တာပဲကိုလင်နဲ့ကိုမယားလည်းဖြစ်တာပဲဟုတ်တယ်ကဲအဲ့ဒီဖြစ်တာတွေကဖြစ်ပြီးပြီးသွားတာပြောက်သွားတာသူကဟုတ်ပါဘူးလို့လည်းပြောလို့ရရလားဗျာမရပါဘူးဗျာဖြစ်ပြီးရဝိဘက်ဖြစ်ပြီးကြလားနောက်ထပ်ဒါပြောတော့မလားနဲ့ဒီစက်ကြီးတာသူဖြစ်လာလိမ့်မယ်နော်တပြေးပြေးတပြေးပြေးနဲ့ဘယ်လိုဘက်ကိုကင်းကွာလို့မရတဲ့သူကအောင်ရောင်းတာနေရတာသူရှိတော့ဖိတ်ချရတာเนาะအဲ့ဒါဆိုရင်ကိုပဲလူမှာဒုက္ခတွေကဖြစ်နေတာဗျာเนาะလူတွေဖြစ်နေကြတဲ့မြဒုက္ခတွေက
လူမှုဒုက္ခများပါတယ်ဗျာနော်လူမှုဒုက္ခများပြီလူမှုဒုက္ခကိုဒုက္ခမှန်ကုန်ပြီဗျာနော်ဩဒီလူမှုဒုက္ခကမတို့လှုပ်လို့ဖြစ်တာဟာလို့မတို့ရဲ့ပြောတာကြောင့်မလို့မတို့ရဲ့ပြုတာကြောင့်မလို့မတို့ရဲ့နေတာကြောင့်မလို့မသိဘူးဗျာမသိတော့ကိုကနေပြီးတော့တခါလဲအဲ့လိုပြောလိုက်ပြီဆိုရင်တပတ်ကမခံနိုင်ဘူးဆိုရင်လဲကိုပြန်ပြီးတော့တွေ့ပြန်နေတော့တာမဟုတ်လားဟုတ်ပါတယ်ဗျာမလို့သူကဒီလောက်တော့မခံနိုင်ဘူးဘာညာလဲဆိုတာအားဖြင့်ဘာမှလုပ်တာမဟုတ်ဘူးတော့เนาะသူသူကတော့သူဟုတ်တဲ့အတိုင်းသူပြောတာလို့သူသိတယ်ဖြစ်တာ ఓ ဗျာအဲ့လိုဆိုတော့သူဖြစ်ဘာမှအပြည့်မယူလို့ဒါတွေကတော့သူများတူရနေပဲကို့ဘောဘယ်လိုဖြစ်တယ်နဲ့ဆိုမျိုးလို့ကို့အပြည့်ကိုကိုမသိဘူးလို့ဆိုလို့ရှိရဲ့မသိနေပါတော့ဒုက္ခရောက်တာလည်းမသိဘူးเนาะသူတို့ကြောင့်ဒုက္ခရောက်တာငါကြောင့်ဒုက္ခရောက်တာမဟုတ်ဘူးနဲ့သူတို့ထင်တာမဟုတ်လားဒါလူတိုင်းပဲဗျာเนาะအဲ့တော့လူတွေကတော့အတ္တအတ္တဥတ္တဥကြောင့်နေရဖြစ်နေကြတာလို့ဒီလိုပြောကြဆိုပါဗျာဟုတ်ပါပါဗျာအဲကိုထင်ထားတဲ့ဟာကိုမြင်ထားတဲ့ဟာကိုပြီးပြီးသားသားမန်းကုန်ပါနဲ့ဟုတ်ပါဟောအဲ့လိုမျိုးလို့ဖြစ်တာပေါ့ဗျာဟုတ်ပါဘာမှရှော့စရာပေါ့စရာတိုးစရာဟောဖားစရာဘာမှရှိဘူးလို့တို့ထင်နေဗျာနော်ပြောပြီးပြီးတာပဲလှုပ်ပြီးပြီးတာပဲကိုနေတတ်တယ်လို့နေပြီးပြီးတာပဲဆိုတာမျိုးလို့နေပေါ့ဗျာမတိမှာမတိကြတာဟိုရမတိတော့အဲ့ဒါကနေပြီးဒုက္ခတွေလည်းဖြစ်ပါရဲ့အဲ့ဒီဖြစ်တဲ့ဒုက္ခကြတော့လေအဲ့လိုကဖြစ်တယ်လို့တော့ဘုရားလူပဲလူသဘောအရာဖြစ်နေတာပေါ့နဲ့ဟောအဲ့လိုဖြစ်တာကနော်အဲ့တော့တို့တို့တရားဓမ္မတွေကတော့တော်တော်ကိုအဲ့ဒါကိုတော့ဖြစ်သတိထားနိုင်ကြပါစေသတိထားကြပါပါနဲ့ဆိုတာမျိုးကိုဥတည်ပြီးတကလားတို့ကဒီကမ္မဝါဒကိုပြောနေတာမဟုတ်လားဘုရားတို့တို့ဘုရားဖြစ်ကံစရာဒီတိုင်းလေးတည်းလည်းမဟုတ်ဘူးသူ့ဝါဒသူထလောက်တာမဟုတ်ဘူးသူ့မှာကိလေသာပေါက်ပြီးလုံးကုန်မလုပ်ဘူးကိလေသာပေါက်တယ်ဆိုသူ့စိတ်ကကွာကြိုးကြောင်ဖြစ်သွားတာပါဗျာနော်ကိလေသာပေါက်တယ်ဆိုတော့နောက်ထပ်အပြည့်တင်တဲ့စကားတစ်ခုနဲ့ပြောမယ်ဆိုအယူထတယ်ပြောကြလို့နော်ပဂရိစိတ်ကတော့ယူတာမဟုတ်ဘူးပေါ့ဗျာဘာဖြစ်လို့ယူထတာလို့ဆိုလူလုံးနေတဲ့အနေထားသူဖြစ်နေတဲ့အနေထားတိုင်းသူဖြစ်နေတာဆိုတော့လေသူကသူယူမှလည်းသိပါ့မလားဗျာသိပါ့မလားအဲ့ဒါကိုလာထိတာဘုရားခန္ဓာနာတို့ဘာလို့ဆိုတာလဲဖြစ်တာပေါ့နော်လူတိုင်းလူတိုင်းဟာကံလုပ်တဲ့လူတိုင်းဟာသူကံကိုသူမှန်တယ်လို့ထင်တာဗျာတော့ကိုလုပ်တဲ့ကံများတောင်ကိုမှန်တယ်လို့ထင်နေမှာတော့အေးငါလုပ်လို့ငါဒုက္ခရောက်တာမဟုတ်ဘူးဟုတ်လားနော်တကယ်သူကနေပြီးတော့အတုံးပြတော့ငါဒုက္ခရောက်တာနဲ့ကဲကိုဒုက္ခလဲကိုမသိပြန်ဟိုရတော့ကဲဒီလိုဆိုတော့လေလူမှုရဲ့အဖွဲ့စည်းတဲ့မှာငင်းချမ်းကဘယ်လိုလုပ်ရမလဲအဲ့ဒါကိုကျွတ်လို့ဖျားနေပြီးတော့အဲလူတွေဟာသူတို့လုပ်တဲ့ကံရဲ့ဒုက္ခတွေကိုသူတို့မသိဘူးမသိတဲ့အတွက်အဲ့ဒါတွေပြောဖို့အတွက်ငါဖျားလုပ်တာနဲ့တက်ရိုက်ပြောခဲ့တာဗျာနော်အဲ့ဒီဒုက္ခတွေညောညောလုံးတယ်လို့ငြိမ့်သွားတဲ့အခါကျတော့လူတွေဒုက္ခငြိမ့်တာကိုဖြစ်ကြတယ်တဲ့အဲလူတွေဒုက္ခငြိမ့်လည်းပဲအဲ့ဒုက္ခငြိမ့်တာကိုငါဒုက္ခငြိမ့်တယ်လို့သူတို့ငြိမ့်တဲ့သူကိုယ်တိုင်ကတော့မသိဘူးတဲ့ဟောဒီလိုမသိဘူးလို့ဆိုတဲ့အခါကျကဲနေပါဘူးသိပါတော့ဗျာနော်ဘယ်သူမှမသိဘူးဗျာဟုတ်တော့ပြောလိုက်ရင်တော့ဒါလေးလားလို့တော့သူကနေပြီးတော့မှပြီးကြလားမြင့်ပေကြအောင်ပါဗျာနော်အဲ့လိုဆိုတဲ့အခါကျတော့နိဗ္ဗာန်လည်းမသိအဲ့မသိနေတဲ့အတွက်ငါလူတွေကိုမသိနေမှတော့လည်းပဲငြိမ်းချမှာလဲပေါ့နော်တကယ်ကိုငြိမ်းချအောင်ဆိုရဲဆိုရအတွက်အဲ့မသိနေတဲ့ဟာလူတွေပြီးအောင်ပြောဖို့အတွက်ငါဖျားလုပ်တာနဲ့ဒါဆိုရင်ဖျားပုံကတော့ခင်ပေါ်နေပြီလို့ဒီလိုပြောကြတယ်နော်ကဲဖျားပုံပေါ်နေပြီဆိုတော့အဲ့ဒီဖျားရဲ့ဟောကြားချက်တရားကလည်းပဲဖျားတဲ့ထပ်ပြီးတော့တိမသွားဘူးလားဗျာမသိပါဘူးဗျာအေးအဲ့လိုဖြစ်တဲ့အတွက်ဩကံဒီဖြစ်တာဟာကံဒီဖြစ်တာကတကယ်လို့သာကိလေသာမပေါ့ဖြစ်ဘူးအဲ့ဒီကံဒီကိုပေါ့လို့ကံလုံးလိုက်တဲ့အခါကျတော့လေကံမလို့ဝိဘက်ကမဖြစ်ဘူးကံလုံးလို့ဝိဘက်ဖြစ်တာကိလေသာရှိလို့ကံလည်းပေါ့တာအဲ့ဒီကိလေသာဆိုတာကလည်းဝိဘက်ရှိလို့ဖြစ်တာနဲ့ဆိုတော့ဆက်မိနေပြီဗျာနော်ဆက်မိပါဗျာဒီကံဟာတကယ်လို့သာကိလေသာမရှိရင်ကံမလို့ဘူးမလို့ဘူးအကံတာမလုပ်ရင်လည်းဝိဘက်ကမဖြစ်ဘူး။ဩကံရဲ့အကျိုးကဝိဘက်။ကံရဲ့အကြောင်းကကိလေသာ။လူစိတော့သူကအဆက်ပြတ်တယ်ပြောပြ။ဒီဝိဘက်ကဟိုအကြောင်းဖြစ်တဲ့ကိလေသာတွေဘယ်လိုဆက်တော့ဆက်ကြ။မလီ
ဝိဘက်ကလူစီမှာတင်းချန်ခဲ့တာမဟုတ်လားမှန်ပါဗျာလူစီမှာတင်းချန်ခဲ့ပြီဆိုမျက်နှာကမကောင်းတော့ဘူးသူကလေဒီဝိဘက်ဖြစ်သွားရပြီလို့သူဝိဘက်မဖြစ်ခင်ကမျက်နှာတော့သူမရှိတော့ဟုတ်ပါဗျာသူဝိဘက်မဖြစ်ခင်တော့ကိုလက်ဟန်ပါမျိုးလဲမရှိတော့ဘူးရှိတော့ဝိဘက်ဖြစ်ပြီဆိုတော့အဲ့ဒီကိုလက်ဟန်ပါမျိုးအဲ့ဒီမျက်နှာအနေထားမျိုးရှိနေပြီရှင်တော့အဲ့ဒါနဲ့ဆက်လဲပြီးအာယုတစ်ခုနဲ့ဗျာသူတော့ပြီးတိုးလိုက်ပြီလို့ဆိုလို့ရှင်ကိလေသာထလာတော့ပါဘူးဗျာ။ဩကိလေသာဆိုတာဝိဘက်ကနေပြီးတော့တွေ့ရတဲ့အာယုံပေါ်မှာသူဖြစ်တော့တာဘူးလို့နော်။မှန်ပါဗျာ။ပြောမစင်တော့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဆက်ပြီးတကလားသူတို့လည်ပတ်နေပုံကိုမသိတော့လည်းပြောတယ်။အဲကံမှာလည်းပဲလမ်းကြောင်းကလည်းပဲအချက်သုံးချက်ရှိတယ်အပြောတွေအလုပ်တွေအနေတွေဆိုပြီးတော့ဗျာတခါဝိဘက်ကြတော့အချက်နှစ်ချက်ရှိတယ်အတွေးတွေအမြင်တွေလို့ဟောဒီလိုပြောတယ်ပေါ့နော်တခါကြတော့လည်းပဲကိလေသာပေါက်တယ်လို့ဆိုတဲ့ခါကြတော့အချက်သုံးချက်ရှိတယ်ပေါ့အဲ့ဒါတော့ဝေစားတာတွေနှိုးကြတာတွေအကျွတ်တွေအဲ့ဒါလမ်းလို့ဒီလမ်းကိုတော့ဖြစ်လုတ်ပြီးနောက်ဆက်လျှောက်နေတော့ပါကြာနော်အမှန်ပါဗျာအဲ့လုတ်ပြီးဆက်လျှောက်နေပါတော့ဒီသူစီမှာတန်တရားမပြတ်ဘူးအမှန်ပါဗျာမပြတ်ဘူးဖြစ်နေပါတော့ဒီဝိဘက်ကနေပြီးတော့အဲသူစိတ်ဝိဘက်စိတ်ဆိုတာကတော့သူ့ရဲ့စိတ်ပေါ့နော်အဲ့ဒီစိတ်ကနေပြီးတော့အာယုတစ်ခုကိုသွားပြီးတော့ပြင်လိုက်လို့ရှိရင်အဲ့ဒီအာယုကိုအာယုအရှိတိုင်းမမြင်ဘူးသူမြင်ခြင်းလို့မြင်တာပေါ့နော်သူဝိဘက်ရှိတဲ့အတိုင်းပဲမြင်တာပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်ဟောကိလေသာပေါက်ပြန်ရောဗျာနော်အဲ့လိုဆိုရင်မပြတ်လူကတော့နော်အဲမပြတ်ဘူးဆိုရင်မပြတ်တဲ့အတွက်ကလည်းပဲကိုဖြစ်တဲ့အဖြစ်ကသူများဖြစ်တဲ့အဖြစ်နဲ့မတူဘူးမတူပါဘူးကိုကတော့ကိုစိတ်နဲ့ကိုကိုဟုတ်တော့ကိုလှုပ်ထားတဲ့ကံအတိုင်းကိုဖြစ်နေတာတူပါလည်းပဲသူစိတ်နဲ့သူဟုတ်တော့လားသူလှုပ်ထားတဲ့ကံအတိုင်းလည်းသူဖြစ်နေတာဆိုတော့သူလှုပ်ထားတဲ့ကံရဲ့အဖြစ်နဲ့ကိုလှုပ်ထားတဲ့ကံရဲ့အဖြစ်ကတူရမလားဗျာတူရင်လည်းမတူသလိုပဲခါတဲ့စူးစူးဘူးလေးဖြစ်ကြပြကြလို့ဒီလိုပြောရမှာပေါ့နော်ကဲဒီလိုဆိုရင်တော့ညှိချမှာပါလားဗျာညှိချမှာပါဗျာအဲ့ဒါကိုလူမှုဒုက္ခလို့ပြောတာအဲ့လူမှုဒုက္ခကိုလူမှုဒုက္ခလို့ကိုတို့တော့မသိဘူးဗျာနော်ဒါကိုဒုက္ခလို့ရှုလို့ရအလုံးစုံတာပေါ့နော်ပြပါဗျာအဲ့တော့ယောကျွတ်တို့ရဲ့တရားဓမ္မတွေကိုအဲ့ဒုက္ခကိုသိရှုရခြင်းနဲ့နော်ပြပါဗျာအဲ့ဒုက္ခတို့အဲတို့ကနေပြီးဒီကလာအဲ့ဒီဝိဘက်လဲတဲ့ဝိဘက်တာလဲတဲ့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဖြစ်တဲ့တန်တရားတာတို့စီမှာမရှိဘူးဆိုရင်အဲ့လဲနေတာကမရှိဘူးဆိုရင်အဲ့လဲနေတာမရှိနေပါတော့ကံကလည်းပဲလမ်းကြောင်းအနေနဲ့ဆိုရင်တော့၃ချက်ရှိတယ်။ဝိဘက်အနေနဲ့ကလည်းလမ်းကြောင်းကျတော့၂ချက်ရှိတယ်။ကိလေသာကလည်းလမ်းကြောင်းကျတော့၃ချက်ရှိတယ်။ဒီလမ်းကြောင်းတွေတိုင်းလူကနေလဲနေတာဗျာ။ဟုတ်။လဲနေပြီဆိုရင်တော့မိစ္ဆာတွေဗျာနော်။မိစ္ဆာတွေဆိုတာလွယ်လွယ်ချော်ချော်ချွတ်ချွတ်အရွယ်ရွယ်နေဖို့မိစ္ဆာလို့ပြောတာဗျာနော်။အဲမိစ္ဆာဆိုရင်အဲ့ဒီမိစ္ဆာမက်ကကိုရှောက်နေရပြီလို့ဆိုရင်ဒီသူကလူမှန်လားလူမားလား။လူမားပါဗျာ။ဟာလူမားဖြစ်နေပြီ။ဒီသူကလူမားဖြစ်နေပြီဆိုကျန်တဲ့သူတွေကလည်းသူ့လိုပဲလူမားတွေဆိုရယ်လူမားလူပါချင်းဆိုတယ်မတိုက်ခဲနေပါမလားဗျာတဲ့ပြီပါပဲဗျာတော့တက်ပြီလို့ဆိုရင်တော့လည်းပဲကျင်းရဲ့ဒုက္ခမရောက်ခဲနေပါမလားဗျာဟာရောက်တာလို့ဒါကိုကျွတ်တော့ဒီမြင်အောင်အတွက်အဲမနေ့တနေ့ကနေပြီးပြီးကြလားကျွတ်တော့ပြောလာခဲ့တာပါဗျာတော့အဲအဲ့လိုဆိုတဲ့ကြဟောဒီမိစ္ဆာတွေဖြစ်တယ်ဆိုရင်တော့သူလည်းလူမားဖြစ်ကနေပြီးတော့သူဘယ်လိုပြင်မလဲငါလည်းလူမားဖြစ်ကြနေဘယ်လိုပြင်မလဲသူနဲ့ကနေတွေ့ရင်လည်းပဲဘယ်လိုလုပ်ကြည်လို့ရလို့လဲပေါ့နော်မှန်ပါဗျာကြည်လို့ရအောင်ဆိုရင်တော့အဲနည်းနည်းဘာသာသူ့ဘာလေးပေးလိုက်ပဲဘာလေးကူလိုက်မယ်နဲ့လို့ရင်တော့နည်းနည်းကြည်လို့တော့ပြန်ဖြစ်လာတာပေါ့ဗျာဖြစ်ပါမလားဒါလည်းဟုတ်နော်သူပေးထားလို့တော့ပေးတော့မှသူကူထားလို့လို့ကူတော့မှတော့ကြည့်နေပါဗျာအပတ်ကလေးပေါ်လာပြီဆိုရင်တော့ပြန်ပြီးတော့တော့ဆောကြပြန်အောင်တော့ပါပဲเนาะမှန်ပါဗျာအဲ့ဒါဆိုလိုတာတော့လူတွေပါအထူးအဲ့ဒီလိုမျိုးလို့လောက်လုံနေလို့မရဘူးဗျာเนาะမှန်ပါဗျာအမေကဘာလုပ်ရမှာလဲလို့ဆိုတာတော့အဲယူပါတွေသွားလုပ်တာလည်းရှိတာပေါ့မှန်ပါဗျာလူတွေเนี่ยတော့ဟာမကြပါဘူးအဲ့လူတွေအကြောင်းကိုမတွေးကြအောင်ကတော့လူကိုယ်တိုင်ကိုမရှိတာဖြစ်အောင်ကတော့ရုပ်တွေပဲရှုမဲ့ထွက်လေလေးပဲရှိတယ်ဝင်လေလေးပဲရှိတယ်လို့အဲ့ဒီလိုမျိုးတွေလုပ်ပြီးဆိုရင်တော့ယူပါနဲ့ခါတယ်ဒီခုန
ပฏิပက္ခတွေကိုရှောင်းနေမှာလားမှန်ပါဗျာအဲ့ဒီပฏิပက္ခတွေရှောင်းနေတာကိုယ်တိုင်ကိုယ်ကတော်နေလွတ်လပ်ပြီလို့ထင်တာပေါ့နော်ပฏิပက္ခရှောင်းနေတော့တော့လည်းဖြစ်မှာမှာမဟုတ်တာဟုတ်မဖြစ်ဘူးဆိုရင်လွတ်လပ်နေတယ်လို့ထင်တာပေါ့နော်ဘယ်ဒါကတော့ဝါဒီဘက်ကပါရှိတယ်ဆိုရင်ဒီဘက်ကကြီးမြင်နေရပါပေါ့အဲ့ဒါကြီးမမြင်ဘူးဆိုဝက်လက်နေတော့လည်းမမြင်တော့ဘူးနော်မမြင်တော့လည်းပဲတကယ်လွတ်သွားတာလားလို့ပြောတယ်နော်ကိုကြည့်လို့ဘို့လို့ကိုလွတ်သွားတာကိုလွတ်နေတာလို့ပြောကြတယ်ဆေယူပါအဲ့ဒါပဲဟုတ်တော့တခါအာယူပါအထီအောင်ရောက်တဲ့သူကြပြန်တယ်လေအာယူပါလည်းအဲ့ဒါပဲဘာမှမရှိတာကြီးကိုသူမြင်အောင်ပဲကြည့်နေတဲ့ခါကျတော့ရှိတာစီကိုသူစိတ်ရောက်ပါဗလားဗျာရောက်တဲ့ခါကျတော့သူကလွတ်လပ်နေပြီလို့နိဗ္ဗာန်ရောက်နေပြီပေါ့ဗျာလွတ်လပ်နေဆိုတာနိဗ္ဗာန်ရောက်နေပြီလို့ထင်တော့တာဗျာတော့အဲ့တော့ပြောမစင်တော့ဒါယူပတ်နဲ့အာယူပါလေကုသိုလ်ဆိုတာကတော့အဲခုနကလို့သွားပေးလိုက်ပဲဟုတ်တော့ဗျာအဲသွားကူလိုက်ပဲအဲသူ့ကိုဆိုလို့ရှိရင်လည်းပဲအဲချောချောမောမောလေးနဲ့စကားပြောလိုက်ပဲပေါ့တော့သူ့ဘက်ကလည်းသူ့နဲ့သူရှိတယ်ကိုယ့်ဘက်ကလည်းကိုယ့်နဲ့သူရှိတယ်ตุ๊เลเน่เดตันเนี่ยแหละตุ๊มาရှိတယ်ကိုလဲနေတဲ့တန်ကြီးလည်းရှိတယ်သူကရှိတယ်အဲ့ဒါကိုဖုံးလွှမ်းဖို့ရံအတွက်ကတော့ကုတူလေးတော့လှုပ်တာပေါ့ဗျာเนาะအဲ့လိုပဲလက်ဖက်ကလေးသွားကြွေးတာတို့လိုပဲတခါလေခါလေအကြော်လေးတွေဗာလေးတွေသွားပေးတာတို့လိုလှုပ်ကြတာပေါ့เนาะလှုပ်ကြပါဗျာမင်းလှုပ်တော့တော့လည်းနင်းနဲ့ကြည်သွားတယ်လို့တော့ဖြစ်တာပေါ့เนาะပြီးရင်တော့လည်းตุ๊ရှိတာဟာดูเปี่ยวตัวลงล่ะไม่เปี่ยวกูရှိတာแล้วกูเปี่ยวตัวไม่เปี่ยวอู้เลยสวยတော့เลยดีกว่าแน่กว่าတော့ตั้วโตไล่เลยเฉยก็တော့เลยเว้ยชิแกกูเว้ยไต่จักไข่จักเปียอ๋อเนาะโหล่ะไอ้တော့ไอ้หลูนี่တော့ไม่เลิกจักเนาะบ่เนาะเออสุรุราก็တော့กุตุฤยะโหลแล้วเลิกอยู่นี่แหละถูกป่ะเนาะเออยุบฤนี่แหละเลิกอยู่นี่แหละอายุบฤนี่แหละเลิกอยู่นี่แหละไอ้นี่กามกุตุกูพยายามห้อวยายุบกุโลแลพยาบ่ฮ้อวูยาอายุบกุโลแลพยาบ่ฮ้อวูยาเนาะพยาบ่ฮ้อวูโลสุดแล้วจองเบยก็นี่ติยะตะโดโลไปปฐมซ้อฮ้อแลพยาเยเตียแลบาเวด้วยเมเบกวยอันตาโลสุดอဟုတ်တယ်ရကျွတ်ကလူတိုင်းဒီပါကြာဘူးပြီးနေကြပါပါပဲเนาะဟောအစွန်းရောက်နေတဲ့နှစ်ပါးဆိုတာရှိတယ်ခွာရန်တို့ရေအဲ့ဒီအစွန်းရောက်နေတဲ့တစ်ခုဟိုတဲ့လမ်းပေါ့ဗျာအစွန်းရောက်နေတဲ့ဟောဒီလမ်းတစ်ခုဟိုတဲ့အဲ့ဒီပဲတကယ်ကိုတရားလိုလားနေတဲ့ပုံကတဲ့မချင်းကြရဘူးလို့ဟောဒီလိုပြောတာမဟုတ်လားဗျာဒါဘုရားမဟောတာပဲမဟုတ်လားဟုတ်ပါဗျာအဲ့ဒီတည်းတော့ဘဒုပါရုံးစေတော့ကာမကုတို့ပါကာမဒုက္ခလိကနိယောဂလို့ခေါ်ပါဗျာသူကငါ့ကိုမျက်တာညိုးနေတယ်အဲမျက်တာချိုးနေအောင်ငါတော့သူ့တော့ငါပေးစာရှိရင်ပေးပါအဲဟောလို့လားကုစရာရှိရင်ကုပါအဲခါလဲချိုးချိုးမင်းမင်းဟောဒီဒီပြောစရာရှိရင်လည်းပြောပါอ๋อไอ้ลูกမျိုးလို့လို့လို့ရှိရင်ပျောက်တယ်လို့ထင်တာပေါ့လားကဲပျောက်ရတယ်လားဗျာပျောက်ပါပါဗျာပျောက်ဘူးဗျာတော့အဲ့တော့ကိုယ့်ရဲ့ကံလဲထားတဲ့ဘုတ်ကိုပေါ့ဗျာတော့ကိုယ့်ဒီမှာရှိနေတဲ့ဝိဘတ်တေကိလေသာတွေကနေလှုပ်ထားလာရဲ့ဖြစ်နေတဲ့ဖြစ်ရကိုပြတ်သွားတော့သူမလုံးတန်ဘူးဒါဖြင့်ယူပလုံးမယ်ဆိုတော့ဗျာတော့ကဲဘာမှရှိဘူးယူလူဆိုတာတကယ်ရှိတာမဟုတ်ဘူးတကယ်တော့ပထူဤဓာတ်တွေကိုပဲသာသူပေါင်းပြီးတော့တိဆောက်ထားတဲ့ဟာကြီးကိုလူလို့ပြောနေရတာပါအဘောဓာတ်တွေဈေးတော့ဓာတ်တွေ ਨੇ သူပေါင်းပြီးကြလားတစ်ခုကတစ်ခုကိုကျေစုပြုပြီးတော့အကုန်လုံးစုလိုက်တဲ့အခါကျတော့ဒါလူဖြစ်နေတာပါတဲ့အဲအဲ့လိုမျိုးလို့ဆိုရင်လည်းလူပြောက်နေတာပဲပေါ့လားဥပမာတို့ဟင်းတစ်ခွက်ကိုဟင်းတစ်ခွက်ဖြစ်အောင်ကသူ့အတူဟင်းကဖြစ်တာပါမဟုတ်တာတော့အဲဟင်းဖြစ်ဖို့ရအတွက်စားလေးလည်းပဲပြတ်တာအောင်ထည့်ပဲကြီးလေးလည်းပြတ်တာအောင်ထည့်ပဲအသားလေးတို့အသီးရွက်ကလေးတို့လည်းပဲထည့်မယ်ထည့်ပြီးခါလာအမူဓာတ်တို့လည်းပဲအသင့်တင့်တဲ့အနေထားထိပေးမယ်အများကြီးလည်းမပေးဘူးအများကြီးပေးလို့ရှင်လဲတခါတည်းကြေဝါကိုပါတော့မယ်ပေါ့နော်အဲ့လိုဝတ်တဲ့ချက်တာတဟင်းဖြစ်သွားတယ်အဲအဲ့ဒီဟင်းကတော့ဖြင့်အဲ့ဒီဟင်းချက်တာနဲ့ပဲတခါတည်းဘာမှမရှိဘူးဟင်းဆိုတာဘာမှမဟုတ်ဘူးနဲ့ပထမကျန်းနေကိုကြည့်ပြီးလာလာပေါ့ဗျာဒီအစိပ်ပိုင်းတွေဖြစ်တဲ့ဟာတွေကို PC လို့ခေါ်တာပေါ့နော်အဲ့ PC တွေရတယ်ပြီးတော့တခါတည်းဟင်းဖြစ်ဖို့ရစားဆိုတဲ့ PC ကဟင်းဖြစ်ဖို့ရအတွက်လောက်တာစီဆိုတဲ့ PC ကလည်းဟင်းဖြစ်အောင်လောက်တာဒီအသားဆိုတဲ့ဟာတို့အတီးဆိုတာလည်းဟင်းဖြစ်အောင်လောက်တာသူကထောက်ပံ့နေတာကို PC လို့ဒီလိုပြောတာပေါ့နော်အဲ့ PC တွေစုနေတာကိုဟင်းတစ်ခွက်လို့ပြောတာပါလို့ပြောတယ်။အာဟင်းတစ်ခွက်ဆိုတာပစ္စည်းတွေစုနေတာပဲ။ပစ္စည်းတွေစုတာပ
စ္စည်းပဲပေါ်ဟင်းပဲဖြစ်နေမှာမတော့နဲ့ဆိုပြီးအဲ့ဒီဟင်းကိုချောင်းနေလို့ဖြစ်ပါမလားဟင်းကလို့ပါဗျာလို့ဘူးဗျာတော့ခုလဲအဲ့ဒီတိုင်းပဲတခါတဲ့အာငါနဲ့သူနဲ့ကပฏิပက္ခဖြစ်ထားတယ်ဟုတ်လားပฏิပက္ခဖြစ်ထားတယ်ဆိုသူယက်တီဘောကတမျိုးကိုယက်တီဘောကတမျိုးဆိုရင်တော့လည်းပဲဒီသူနှစ်ယောက်ရှင်လိုက်လို့ရှင်ပฏิပက္ခဖြစ်ရမှာပဲမဟုတ်လားအဲပฏิပက္ခဖြစ်တာဆိုတော့မဖြစ်အောင်ငါတော့သူ့ကိုစားစရာတွေပါတယ်သွားပေးမယ်ဟုတ်ကြရတယ်ဗါတယ်လည်းသူ့ကိုဝယ်ပေးမယ်ဟုတ်တော့ပေးနေတယ်ဒါရီကဒါအကုလို့ဒါဒါတယ်ဗျာကာမကုလို့ပေါ့လားဒီကာမကုလို့တွေကတကယ်ကြတော့သူ့ရဲ့အဲ့ဒီခုနကပြောခဲ့တဲ့အဲကံကျင်းလွဲနေတဲ့ဟာကြီးအပြင်းလို့ရလာကြတယ်မရတော့ပြေပါမလားဗျာပြေဦးပေးတော့ယူထားလိုက်ပါပဲပေးတော့ယူထားတာပဲပြီးတော့တော့အဲ့လိုနဲ့လောရမှာမဟုတ်ဘူးလို့ဆိုလို့ဆိုတာပေါ့နော်ခုနလိုပဲယူပါတွေလုတဲ့အခါကျတော့လေလူအစိမ့်ပိုင်းဖြစ်တဲ့ပစ္စည်းတွေကိုပဲယူမဟုတ်ဘူးလို့ဆိုတာလုတာမဟုတ်လားဗျာယူပါလုတယ်ယူပါလုတယ်ဆိုတာလူအစိမ့်ပိုင်းဖြစ်တဲ့ရုပ်တွေကိုပဲဒါကသူကလူဖြစ်ဖို့ရတိဆောက်ထားလို့လူဖြစ်နေတာတကယ်တော့လူစွာကြီးကအဲ့ဓာ ड़ी တဲ့စုဝေးပြီးနေတာဗျာလို့ဖြစ်တယ်အဲ့ဓာ ड़ी တစ်ခုပံပါပဲတဲ့လူစွာမရှိဘူးလို့ဆိုတော့လူဖြောက်တာဟုတ်ဗျာတော့လူဖြောက်ပြီလို့ဆိုတဲ့ခါကျအစောတုန်းကလုတ်ခဲ့တဲ့ကံတွေကပျောက်ပါမလားဗျာပျောက်ပါဘူးဗျာဟုတ်ဗျာသူကံလည်းသွားတဲ့သူရလို့ကိုကံလည်းကိုကံကိုရလို့သူနဲ့ကိုနဲ့နှစ်ခုရှင်လိုက်ပြီလို့ဆိုတော့ဝါကြီးကမတူးနေတာဆိုတဲ့ခါကျတော့ပฏิပက္ခလည်းရှင်းရမှာပဲဗျာတော့အဲ့လိုဆိုတော့ဒါကိုကျွတ်တော့တည်ပြီးတခါလားမပယ်နိုင်ကြပါဘူးလို့သူပြောကြတယ်မပယ်နိုင်တာဆိုတော့မပယ်နိုင်လို့ရှိရင်ရောက်တဲ့ဒုက္ခလည်းလောမလုံးနိုင်ပါဘူးပေါ့တော့ဟုတ်ပါဗျာကဲဒါလို့ဆိုရင်ဒီလူတွေကတော့ဘယ်လိုလုပ်ပြီးတော့ဒုက္ခကြီးကြပါ့မလဲလို့တော့ဟုတ်ပါဗျာအဲ့လိုမျိုးလို့ကြီးကြတာဖြစ်တာမဖြစ်အောင်ပေါ့ဘာကြီးတာမဖြစ်အောင်ပေါ့ဗျာတွတ်နေပြီးဒီကလားတခါတည်းဘုရားအဲ့ဓာတွေကိုမဟုတ်ကုသိုလ်တွေကိုလည်းမဟုတ်တမယူပါတွေကိုလည်းမဟုတ်အာယူပါတွေလည်းမဟုတ်ယူပါနဲ့အာယူပါတွေအာတကိလမထားတယ်ယူပါကြင်ကြီးပါကိုယ်ကိုနွမ်းသွားပါပဲညှို့သွားပါပဲအာယူပါကြင်ကြီးပါအာယူပါကြင်လည်းပဲတခပိုးပြီးတော့တောင်ညှို့နွမ်းသွားပါတော့လူချင်းမတူတဲ့ဖြစ်လောက်ထိရောက်မယ်လို့ပြောပါတော့တရားအထုတ်ကြည့်ပါဗျာတရားထုတ်တယ်ဆိုတာယူပါနဲ့အာယူပါတွေလုံးကြတာပေါ့လားယူပါနဲ့အာယူပါတွေလုံးရင်ဒီကဘယ်လိုမှအလုတ်ထဲလည်းစိတ်ဝင်စားဘူးလူမှုဆက်ဆံရေးလည်းစိတ်စိတ်ဝင်စားဘူးလို့ဆိုတဲ့အခါကျဒီလိုဘွားညှိုးနေရပါတော့ဘုရားပြောမစင်တော့ဒါကီလိုမီတာဖြစ်တာလို့ပြောကြဆိုတော့ပန်းနေတာဒါအတ္တကီလိုမီတာဖြစ်တာအေးအဲ့ဒီအတ္တကီလိုမီတာကိုမင်းတို့တရားလိုရင်လည်းသူကမပြီးဝဲနဲ့တော့ဟောဘုရားပြောတာပေါ့နော်ကာမစုခန္ဓိကဒီယောဂလမ်းလည်းပဲမင်းတို့တရားရရင်လည်းသူကမပြီးဝဲနဲ့တော့တဲ့ဘုရားမဟုတ်လားဗျာဟုတ်ပါဘူးခေါ်ရတဲ့အနေဒီကုသိုလ်တွေကိုဟာကုသိုလ်တွေရမှာဖြစ်ပါကုသိုလ်တွေရမှာဖြစ်ပါနဲ့ကုသိုလ်တွေကိုကြုံယုံပြီးလုပ်နေတယ်ဆိုတော့ဘာလို့လုပ်တာလဲလို့မေးလို့ရှိရင်တော့ဘုရားအတွက်လုပ်ကြတာမဟုတ်လားတမန်ပါဘုရားနောက်ဘုရားအတွက်ဆိုရင်နောက်ဘုရားကိုကျွတ်တို့ဖျားဟောလို့ထက်လားဟောပါဘုရားမလေသူဖြစ်တခါသေးပြီးနောက်ဖြစ်တယ်ဆိုတာငါမပြောဘူးအဖြစ်ဘူးဆိုတာငါပြောဦးနဲ့တစ်ချိန်လည်းမက10ချိန်လည်းမကအချိန်20လည်းမကပေါ့ဗျာနော်တမန်ပါဘုရားဆရာအဖြစ်ရှင်းဘုရားနောက်ဘုရားလုံးဝမပြောဘူးမလို့ကျွတ်တို့ဗုဒ္ဓဘာသာတိုင်းစီမှာရှင်းဘုရားနောက်ဘုရားလည်းပဲရှိနေတာမဟုတ်လားအမလီကျွတ်တို့ဖျားကိုမသိတာနေပြီးတော့ဖျားရဲ့တရားမဟုတ်တာကြီးကိုဖျားရဲ့တရားလို့လှုပ်ထားပြတာကြီးရတော့ဖြစ်အတော်ကိုမားတာကနော်မှန်ပါတယ်ဗျာအတော်ကိုမားတဲ့ခါကျတော့ဟောကိုယ်ကံတွေကလည်းမားထားဆိုတော့သူကံတွေကလည်းမားထားတာသူမားတဲ့ဟာနဲ့ကိုမားတာနဲ့ပฏิပက္ခဖြစ်ရမယ်အနေထားလောက်ရောက်ပြီတွေ့ပြီဆိုရင်တော့ပฏิပက္ခဖြစ်ကြမှာပဲမဟုတ်လားအဲ့တော့လူဘယ်လိုလုပ်ညီချမှာတော့ဗျာနော်ဒီကံတွေကိုမှမဖြတ်နိုင်ဘူးဒီကံတွေဖြတ်ဖို့အတွက်ဒီကံတွေကဘယ်လိုဖြစ်ပြီးစီးသွားနေတာလဲလို့ဆိုတော့မသိဘူးလို့ဆိုလို့ရှိရင်တော့ဒီကံကိုဖြတ်လို့ရပါမလားဒီကံဖြတ်လို့ဗျာရဲ့ဒီကံကနေလွတ်အောင်အတွက်အာယူပါတွေဘွားတယ်လို့လွတ်ပါမလားလွတ်ပါဘူးဗျာယူပါတွေဘွားတယ်လို့လွတ်ပါမလားလွတ်ပါဘူးဗျာကာမကုတုဆိုတော့အကုတုကံတွေရဲ့ဒါဆန့်ကျင်ဘက်လို့ဆိုတဲ့ခါကျဘယ်ကုတုတွေဘွားတာကောက်တာတယ်ဆိုတော့အဲကုသိုလ်တွေကောင်းတယ်ဘွားနေလို့လည်းပဲလွတ်ပါဗလားဗျာလွတ်ပါဗျာလွတ်ဘူးဗျာတော့အမှန်အဲ့တော့ဒီသံတရားကြီးရတော့ဖြစ်
ဒါကျွတ်တို့တိအောင်ကိုလောရမယ်ဆိုတော့ကျွတ်တို့ဗျာသူတိပြခဲ့ပြီလေတိအောင်ကိုလောရမယ်လို့ဆိုတာပြသူမရှိတော့ပဲလုံးတိပါတော့ကျွတ်တို့ဗျာဟာဒီကနေ့ဟာကိလေသာအတိပြီးတော့ဖြစ်စေတာဟာအဲဒီဝိဘက်တရားလည်းပဲကံကနေပြီးဖြစ်စေတာဟာပေါ့ဒါလို့ဆိုရင်ဒီကိလေသာတဲ့ဒီဝိဘက်နဲ့ကဘယ်လိုဆက်တွယ်တော့ဆိုဒါကြမျောကြည့်လိုက်ကိုမသိတယ်ဘူးလားဗျာသိတယ်ပါဗျာမျောကြည့်လဲဆိုတော့ပိုက်ချားပြီးကြည့်တာပေါ့ဗျာတော့ပိုက်ချားပြီးကြည့်ရဆိုဒီကိလေသာဘယ်ကတဘာပြင်းလို့ဖြစ်တာတော့ဘာပြင်းအဲ့ဒီဟာကြီးကအမြဲတမ်းတခါလေလူကိလေသာပေးစလားပေါ့ဟုတ်လားနော်ဟုတ်ပါဗျာဥပမာဘာပွင့်လှလှလေးကိုကြိုက်တယ်ဆိုရင်ဘာပွင့်လှလှလေးတွေပြင်းတဲ့ဆိုရင်ကိုယ်ကတအားပက်တော့ဟုတ်လားဟုတ်ပါဗျာဘာပွင့်လှလှကလူကိုညှို့ရင်သလားဟုတ်ကဲ့ပါဘုရားတကယ်တော့ဘက်တဲ့စိတ်ကိုဆွတ်ထုတ်ပြီးတော့သူကညှို့ငင်တာမညှို့ငင်နိုင်ပါဘူးဗျာတော့လူလေးတွေလှလှပါပါဆိုရင်လည်းပဲအဲလှလှပါပါလူလေးကိုကြိုက်တဲ့လူတွေကြိုက်ကြတာမဟုတ်လားဟုတ်ပါဗျာအဲ့ဒါအဲ့ဒီလှပတဲ့ယုံကြည်ကအဲ့ဒီကြိုက်တဲ့လူကိုသူကတည်ပြီးတော့ဆွဲဆောက်တိုက်တလားလို့ညှို့ငင်တိုက်လားသူမညှို့ငင်နိုင်ပါဘူးဟုတ်တော့အာယုကသူ့ဘာသာလူနေတာပဲဘာမှမလုပ်ဘူးဟုတ်တော့အဲသူ့ဘာသာလူနေပဲကိုယ့်ရဲ့စိတ်ဓာတ်ကတော့အဲ့ဒီအာယုမျိုးဆိုရင်ကြိုက်တယ်အဲ့ဒီအာယုမျိုးအဲ့ဒီအာယုမျိုးနဲ့ခွဲပြားတဲ့အာယုဆိုရင်မုန်းတယ်တဲ့ဟောဖြစ်ကုန်တာမဟုတ်လားဒါကိုယ်ဝိဘက်ကြောင့်ဖြစ်တာဟုတ်တော့အာယုကြောင့်ဖြစ်တာမဟုတ်ဘူးဒါပေမဲ့အာယုမရှိဘဲနဲ့လေဒီဝိဘက်ကမထတော့အာယုကိုပဲတရားခံချကြတာဗျာတော့အာယုကမထတာမဟုတ်ဘူးဟုတ်တော့အာယုကမိုးအောင်လည်းမလုပ်နိုင်ဘူးကြိုက်အောင်လည်းမလုပ်နိုင်ဘူးအာယုကတွတ်တဲ့သူနေတာပဲဗျာနော်တွတ်တူအားတွေကြိုက်တတ်တဲ့ဝိဘက်ရှိနေတယ်ဆိုရင်တော့အမလီကြိုက်ပါပဲဗျာနော်တွတ်တူမုန်းတတ်တဲ့ဝိဘက်ရှိလဲမုန်းပါပဲဗျာနော်အဲ့တော့တွတ်တူဝိဘက်ကနေပြီးတော့ဖြစ်စီတယ်လို့ဆိုတာမတိဘူးဗျာနော်အေးအဲ့ဒါကိုကြိုက်ပြီဆိုရင်လည်းကြိုက်တဲ့ကိလေသာတွေထားတော့မယ်ဘိုးပြီဆိုရင်လည်းဘိုးတဲ့ကိလေသာတွေစိတ်တွေထားပဲပေါ့ဗျာအဲ့လိုဆိုတော့တွတ်တူဗျာအဲ့လိုကြီးတော့ပြီးပြီးတတဒီတန်တရားရဲ့အစိပိုက်တွေကိုပြောပြီလို့ဆိုတဲ့ခါကျတော့ဒါပြန်တော့ဘဒုဥပတလုံးတွဲဖို့ရံလည်းမရှိအာယုပြူရံလည်းမရှိဘူးဖြစ်နေရဆိုတော့တို့တို့ဗုဒ္ဓဘာသာဟုတ်ပါတော့လားဗျာဟုတ်ပါပါဘုရားအဲဗုဒ္ဓဘာသာဆိုတာကတခြားအရေးအတွက်ဟောတာမဟုတ်ဘူးဒုက္ခငြိမ်းဖို့ရံအတွက်ဟောတာဒုက္ခဖြစ်တာကိုသိဖို့ရံအတွက်ဟောတာဟုတ်တယ်မလားတော့ကိုတို့ဒုက္ခဖြစ်တာလည်းမသိဘူးဒုက္ခငြိမ်းတာလည်းမသိဘူးလို့ဆိုရင်ဒီလိုဗုဒ္ဓဘာသာဟုတ်ပါသေးတော့ဟုတ်ပါပါဘုရားဟုတ်တော့ဘူးဗျာအဲ့တော့တို့ဗုဒ္ဓဘာသာစစ်စစ်ဖြစ်ဖို့ရံအတွက်ဆိုဖြစ်ဟောဒီသန္တရာတရားကိုပြီးပြင်းပြင်းလေးဓာတ်လဲသွားတော့သူပြောလို့လိုတယ်လို့ဆိုပြောလို့စိတ်ဖြစ်တာပေါ့ဗျာဆရာပြင်းတဲ့အထီကိုပဲတရားပေးရပါတဲ့ယုတ်ကလည်းပါတယ်နားမပေးရတာလည်းမဟုတ်ဟုတ်တယ်မလားနော်တကယ်တော့ကျွန်တော်တို့တဲ့ပါတန်တန်းတွေပေးလာခဲ့ရတဲ့လူတွေလည်းအများပြားမဟုတ်လားအဲတန်တန်းတွေပေးစားခဲ့ရတဲ့ဒါမျိုးဆိုဒီလိုတန်တန်းပေးသလိုဟိုမျိုးဆိုဘုလိုတန်တန်းပေးရမယ်လို့သူတို့သိတာပေါ့နော်အရှက်ထားမယ်အဘယ်လိုတောက်ကထားမယ်အဘယ်လိုအလဲထားမယ်အဘယ်လိုနဲ့သူတို့သိတာပေါ့ဗျာနော်ပြုတော့မသိဘူးကိုသိတဲ့ဟာနေပြီးတော့ပြောနေတာပဲပေါ့ဗျာအေးဒါလို့ဆိုတော့အဲ့လိုပြောတတ်ဘူးဟာလို့သူတို့ဒီတို့ပေးပါသူတို့လက်ထဲရောက်သွားပြီဆိုသူတို့ကဒါပြောတတ်လိမ့်မယ်ဆိုတာမျိုးလို့နေပေါ့ဗျာဒါတင်တန်းပေးရမယ်လို့ယောက်ကလည်းအဲဝူရီသာသာကြီးပထမတော့ပြောလိုက်တာဗျာတော့တော့လည်းလုံနေတာနဲ့ဟာလို့သူလာခြင်းနဲ့လူလာပါစေလူလာတဲ့လူပဲသူပြောရတာပေါ့လို့နော်ကဲမလာခြင်းနဲ့လူနေပါစေလို့ဒါတကယ်ကြတော့လည်းပဲဒါပြောနေတဲ့ဟာလည်းပဲပြောပြီးပျောက်သွားပါပါမို့ခွဲဘူးဖုန်းနေတယ်လည်းဖတ်ထားကြတယ်မို့လားဖတ်ထားကြတော့လူတွေစီတော့ရောက်ကြပါပါဗျာအဲ့လိုဆိုတော့တိတတ်တဲ့လူတွေအနေနဲ့ဆိုရင်တော့ဒါလေးကိုစစ်စစ်မြင်းမြင်းနဲ့တခါတည်းကွင်းချအကွက်ချပြီးဒီကလားသူတို့သင်ကြားပေးကြတဲ့အဖြစ်ကိုရောက်ပါလိမ့်မယ်လို့လူပြောရပါပါဗျာအဲ့တော့အဲ့လိုမျိုးလိုကံဥပ္ပကိလေသာကိုနေစဉ်စကလုံးလို့ပေါ့ဗျာနေစဉ်ပြောတိကြစကလုံးလို့ကိုဖြစ်အောင်လဲကျွတ်လို့လဲတော်တော်ညံနေအောင်ပြောတာမဟုတ်လားမှန်ပါဗျာအဲ့တော်တော်ညံနေစဉ်တော့ဟာဒါကတော့တကယ့်တို့ဘုရားရဲ့စကားဟာဟုတ်လားမှန်ပါဗျာတို့ဘုရားရဲ့စကားဖြစ်တဲ့အတွက်ဒီစကားပြောတဲ့ဘုရားတို့သိတော့တာပေါ့မှန်ပါဗျာအဲ့လို့ဆိုတော့ဟိုတော်တော်စောစောတော့ကျွတ်တို့သင်ပေးထားတာအဒီကာဇာတိတတာရံတတာဝိတာအာဒီဝိတာနဲ့ဟုတ်နော်မှန်ပါတကယ်တော့ဒါတရားလဲတာဟုတ်ပြတယ်ဟာဗျာပြာဒူရတောင်တရားလဲတာမသိဘူးလို့ကပြောတာပေါ့လားဒါပေမဲ့သူကလည်းဥဒန်းပြောတဲ့အချိန်ဆိုတော့သူလည်းတင်တာတော့တိတ်ပြီးပြီးသားဆိုပေးတတ်တာလည်းမဟုတ်တာဆိုတဲ့အခါကျတော့အဲခါကရံကွေတာတော့ဒီတရားကြီးဖြစ်အောင်တိဆောက်တာဘယ်သူတိဆောက်တာတော့ခါကရံတရားအိမ်ကြီးကိုဘယ်သူဆောက်တာတော့လဲ
都下了啊，下来说有点修皮下了，哎，有没得来修皮下了，都倒腾皮下了，我都，哎，嘎嘎的，各位大哥，我们都看你那个，都看他的，不的不的，啊，你都看的到我们吃吃皮的，留下了不啦？别，别过来闹把他嘞，留皮开了，别喏，哎，那我讲了，嘎嘎的，嘎，低头的，是不啦？他看嘞，低头的啊。把脚皮打了出来，面大皮了出来，不拿给他，拿给他低的，哎，阿爹少不呀？那天阿爹不来了，我呢？那天阿爹不来了，我说好来他的了，心里头边，然后他边过来问呢，哎，不是，他把爹他都干白干的，哎，那天好呢，心里头说，那天好呢，我他把爹他都干白干。我出片片，好不咯？哎，你的老我看对呢，说的哎，你的老别那么说，你人家来好大的话，我说他来的单你来骗，好不咯？那你来骗我干咯？嘎嘎人故意单到，哎，我嘎嘎人提错的，不那个人，阿公老个骗来没出来看见了，哎，哎说希望当地人哎，人家希望到了，大片都叫都把都个污染了，不要表达的是嘎边咯。哎呀，我就说地皮个啦，哈都偏下偏，啥都个样子有地啊。他可能说来偏到来家来都得说家，他吃家嘛，没啦呀。当地啊，我们地人哦，我为了到当地啊，你要要对老肯老路些，不来嘛，呀喏。该干嘛的？那修腿的啦，地啊老公路。哎，不修腿哦，干嘛的？我们那路比的高了，有把外路到把穿里屋里那边泥道外路去呢。哎，路穿里屋里那泥嘞，这个不比多少嘛？大家穿里嘛呀，喏。该有把的，有把的那泥泥呀，喏，那边穿里嘛呀，喏。哎，那我家来看着吧。哦，他有地段来的，喏。大家来哪里地段来的？来哪里地呀？这不少多，好不咯？除了那个。不然你要来了你他里啊当然你也没必须把它睡到也没睡到呀。不然拉楼的堵嘞。我你们的养楼的你挂住把它堵嘞不喏。给儿子没有楼出来看家咯。对吧我的皮大鱼我看到。啊这么操作但是啊这么薄咯。但是啊这么薄了没一弄下来呗儿子没有楼皮他的五百点来七年的来看到。在那里我们下边看秋花呗，是呀，好不咯？噶，大把的爬路噶，白噶说，楼上呢，过去嘛细腻的，看的干的呢，湖边的哦，边边的看的秋片片大包的，秋片片的说爬楼，你说呢？阿里也蛮的大的，好不咯？阿里过夜干的湖边的吉里达的也偏下几哦，白天咱都弄出来看见了哦，哦。คุณอะไรวะเรียมเมสุระยาริยาท่านที่ตาดำยาโตเรียมเมสุระตามาวาสาตามากามาดาตามาจวบดีลาเบกเลยวะเนาะเรียดีลาเบกเลยฮะไม่ชาวาสาไม่ตาบุล่ะไม่ชากามาดาไม่ชาอาจวบสาเลแกไม่ตาบุล่ะก็จุมาไม่ชาวาสาเลยสิเนี่ยเย็นวันตอนเดียวเล่นอะไรล่ะเล่นนี่เรียกเอี่ยวเบียยาเสียใจเสียงเลยเสียไปเลยมาเว้ยเนาะใช่บุบีเสียเสียงเลยใช่บุบีเลยมาเว้ยเนาะโอ้เอร่าดิสโรยูดูว่าเบสาวาซาเบสากามันดาริเลยชีเลยวะเนาะไอ้เบสาวาซาเบสากามันดาริโอ้ตามาวาซาเนี่ยทำเช่นเดียวตามากามันดาริทำเช่นเดียวถ้ายี่ดอกเช่นงากูเรียนนี่พี่รอทำขนมวะเนาะไอ้ลูกตามาวาซาเนี่ยตามากามันดาริตามาจิวาสุราริยาดีลาดีเปล่าเนาะวิริทีเปล่าเนาะดีลาสิลูกดามังอาดีลาเนี่ยยอดทำสิลูกวิริทีลูกเปล่าเปล่าเนาะไอ้วิริทีเนี่ยน่ารับเชื่อน่ารับเชื่อชอบกูชอบดีเลยฮัลโหลช่วยกันนี่เนี่ยไม่ยากเปล่าเนาะฮัลโหลมาเลยสุบวายมาเปล่าจุดูด่าสนาเราบ้างคู่ดีนี่ละก็ภาวนาสุราบวาระบ้างเนาะภาวนาเราเนี่ยสุดีลาเราเกล้าเลวอย่าบอกนะบัวเลยสิเขาเลวเลยสิอยู่บ้าบัวร้าเว้ยพี่เบี้ยกูช่วยสิอายุบ้าไปบัวร้าไปพูดเลยแต่แกเนาะบัวเสียฮะอยู่บ้าเลยบ่บุอายุบ้าเลยบ่บุบัวเสียดีละน้าขาดสมาธิพูดเนาะน้าปัญญาเปล่าเนาะแกดีละบัวเลยสิดีละไปลูกบัวมาเราลูกไม่ไปสวรรค์เนาะ
ငါအခုဆဲတယ်ဆိုတာဟာဒါဒီလာပြက်ကြီးပဲဟုတ်နော်မိစ္ဆာဒီလာကြီးပဲဒီမိစ္ဆာဒီလာကြီးတော့ငါကွာထွက်ကုန်ထွက်เสียအောင်ဟုတ်နော်ပါဇက်ကနေဆဲလိုက်ပြီဆိုရင်တော့ကာထွက်သွားပြီလို့ပြောဆဲလိုက်ပြီဆိုတော့ဘွာဟာဘွာဟာဘွာဟာလို့ဘယ်လိုပြောမှာမဟုတ်လားဗျာဒါဘာလို့တာလဲဆိုရင်ဒါအရိယာပဲဘွာနေတာဗျာနော်အေးငါဆဲပြီတာတော့ဖြစ်ငါပြောမိတာတော့တော့ဖြစ်ကဲအဲ့ဗျာဘာဖြစ်ပါလဲပါသွားပါတယ်ပါသွားပါတယ်လို့ချက်ချင်းပြောပါမှာမဟုတ်လားပြောပါတယ်ပါပါဘုရားကိုတစ်ဖက်သူကတနာတော့သွားလေဦးဝင်ဟုတ်ဘူးနော်အစဲခံရတဲ့သူကသူဆဲတာကြီးရဖြစ်ပါပါတယ်လို့ဆိုတာကြီးကိုချက်ချင်းတန်ဟိုတစ်ဖက်ကတောက်ပါရဲ့ဆဲသူဩသူဆဲချတာကဟိုလေတနာတော့သွားဝင်တော့ဆဲတဲ့အတွက်မနာတဲ့အပြင်ပြောပါတယ်နော်အဲ့လိုပဲဘောဗျာနော်အဲ့ဒါဘာလို့တာလဲဒီလပွားတာဒီလမပွားပဲနေလို့မရဘူးဗျာနော်တိလာလဲဘာဝနာထဲမှာပါတယ်ဗျာအရိယဘက်ကြီးရှစ်ချက်ထဲမှာတိလာပါတယ်တပါရိပါတယ်ပညာပါတယ်ဟုတ်တော့အရိယဘက်ကပစ္စည်းဟာဘာဝိတ္တဗပစ္စည်းလို့ဘယ်လိုပါဠိလိုဆိုခေါ်တာပေါ့နော်ဘာဝိတ္တဗဆိုတာဘာဝနာဆိုတာပွားတာဟောတ္တဗဆိုတာကတော့ကံမှုပေါ့ဗျာဘွားခံရတဲ့အရာပေါ့ဗျာဟောတိလာလဲဘွားခံမဲ့ရာဟတပါရိကလဲဘွားခံမဲ့ရာပညာလဲပဲဘွားခံမဲ့ရာလို့ဆိုတိလဘယ်လိုဝါတယ်လို့ဘာသူသိကြတော့တော့တိပါဗျာအဘတဏိပါတာဝိရတိသိခဝရံသမာဓိပါဗျာဆိုဒါသူတို့ဘွားတာလို့ထင်ကြရတာတော့အဘွားတာဟုတ်ကြလားညာတော့ဟုတ်ပါဗျာဟုတ်ဘူးဗျာတော့တကယ်ပဲငါတော့မတတ်တဲ့လူလုတ်ပြီးသွားပြီငါပြန်တတ်မိသွားသေးတယ်ဆိုတော့ဟောတယ်လို့ပါတာမရှိဘူးဆိုပြီးတကယ်ကိုသူကနေတော့အထက်ထက်ဒီအမဟုတ်သူကညဘွားနေရမှာပေါ့တော့အဲအဲ့လိုမျိုးလိုပဲတိလာလည်းဘွားပါဗျာဘွားပါသူကလည်းပဲတိလာပြိဘာဝိတာတိလာတွေကိုတကယ်ပြအထက်ထက်ဘွားပြီလို့ဆိုရင်တော့သမာဓိတွေဟောသမာဓိကသူ့ဟာသူဖြစ်လာတော့ဗျာနော်ဟုတ်ပါဗျာဟောတိလာတွေဟာတိလာတွေမကတော့ဘူးကွာပေါ့ဟောဒါဘာကြောင့်အပြစ်တွေရှိတာပဲဟောလို့ဆိုတော့သူကမိစ္ဆာဝေစားမှုကလည်းလာပါမဟုတ်လားဗျာမိစ္ဆာဝေစားမှုကြီးကတော့အပြစ်ကိုမရှိဘူးတဲ့ကွာအဲအဲ့ဒါရဲ့တိလာရဲ့မိစ္ဆာတိလာရဲ့ပြောပြဖြစ်တဲ့တမတိလာဘွားပြီဆိုတော့ဒီတမတိလာဘွားတဲ့ဟာကိုတွတ်နေပြီတော့ဘာဝနာလုပ်တော့မှာပေါ့နော်ဘာဝနာလုပ်တယ်ဆိုတာဒါကြီးကတော့တတော်ကိုမတင်ပြတဲ့အာကြီးပဲဆိုပြီးတကလားဝိတ္တနဲ့လက်တက်ကြီးပဲဟုတ်နော်ဝိစာရနဲ့လက်တက်ကြီးပဲပီတိနဲ့လက်တက်ကြီးပဲဒုက္ခနဲ့ရောဝိခါနဲ့ရောလည်းပဲတက်ကြီးပဲအဲ့ဒီလိုမျိုးလို့ဇာတိဝယ်စားတာကတကွာတာနော်ပွားရပါဘာဒီပွားတာဆိုကိုလှုပ်ထားတဲ့တမတိလာတွေကိုဘွားတာပေါ့နော်အဲ့ဒါဒီလာနေပြီးတော့ဗျအရင်မရှိပဲနဲ့ဘွားလို့ရပါမလားဗျာဒီလာအရင်မရှိမရဘူးဟောဒီလာအရင်ရှိပြီဆိုတော့အဲ့ဒီဒီလာအတိုင်းဒီတဲ့ကမှားသွားသေးတယ်လွန်သွားတယ်လို့ချက်ချင်းပြန်ဆောက်ချက်ချင်းပြန်ဆောက်ပြီးတကလားခုနလိုပဲဘွားနေပြီဆိုတော့ဒါကတော့ဇံဝင်စားနေပြီပေါ့နော်အဲ့ဒီဒီလာတွေကိုဇံဝင်စားနေပြီလို့ဆိုရင်တော့ဇံဝင်စားရတဲ့ပြင်စမဇံဖြစ်တဲ့ဥပ္ပခဧကဂရာရောက်သွားပြီဆိုရင်တော့သာသာဆက်ဝင်ဆိုင်တော့ဟောကိုယ်ပိုင်တိတိတော့ပါဗျာမှန်ပါဗျာဟုတ်ပါတော့အဲ့ကိုယ်ပိုင်တိဆိုတာနဲ့အဲသူများစီကကြားဘူးတဲ့အတိဆိုတာနဲ့ကတော့ခြားတယ်ဗျာနော်မှန်ပါဗျာဥပါရကုပဲရုပ်တို့တွေသစ်ပင်တပင်ကိုတိတယ်ဆိုသူများပြောလို့တိတာမှန်ပါဗျာကိုယ်ပိုင်ကမတိဘူးဗျာနော်အဲဒီသစ်ပင်ကဆောင်ရပဲခေါ်တယ်ဒီသစ်ပင်ကတော့ဖြစ်တယ်အဲဘိန်းနေပင်ခေါ်တယ်နဲ့ဆိုတာဗျဘိန်းနေပင်ကိုဘိန်းနေပဲဘာလို့ပေးဖြစ်တာတော့ဘာလို့နှဲဖြစ်တာတော့လည်းမသိပါဘူးဗျာเนาะတကယ်တော့ဟောဒီဗျာဘယ်လိုတွေသုံးကြလို့မလို့ဟောဘယ်လိုတွေဖြစ်တာလို့ဆိုတာမျိုးလို့ကိုကနေပြီးတော့ပွားကြည့်ပါအထက်ထက်လေးလာတာကိုပွားတယ်ခေါ်တာပေါ့ဗျာအဲ့လိုမျိုးလို့အထက်ထက်လေးလာမှတော့ပွားတာဆိုတဲ့ခါကျအဲ့လိုပွားကြည့်မှဩကိုပဲတိတိပါပြီဘိနေဝင်ဆိုတာမေးလို့မရတော့ဘူးခေါ်တာဖြစ်သွားပြီပေါ့ဗျာเนาะရှင်တော့ကတော့သူများဒီဘိနေဝင်ခေါ်တယ်နဲ့ဆိုရမလို့မေးတော့ပါဗျာနော်ပြုတ်လေတခါတခါဆိုငါရင်တော့ဒီပင်တည်ဦးပါတယ်ပေါ့နော်အခုပြန်ငါအစ်ကိုကိုမတည်ဘူးနဲ့ဆိုမျိုးလို့ပြောပါဗျာအကျုပ်เจ้าကအပင်ကလေးနှစ်ပင်သုံးပင်ရှိတယ်ဒီသုံးပင်ကျုပ်တို့နဲ့လည်းတော်တော်မရင်နှီးတာဆိုတဲ့ခါကျခုတော့ဗျာအဲ့ဒီအပင်ရဲ့နာမည်ကိုခေါ်တတ်တော့ဗျာနော်ပုတင်လေးတွေပေါ့ဗျာဒီခါတဲ့အပင်ကနေပြီးတော့အသီးလေးတွေအောက်ကိုတွဲကြပြီးပြီးတယ်ဆိုဒီအသီးလေးတွေမဲ့လာပြီဆိုရင်စားရင်လည်းသိချင်တယ်ဗျာနော်ကနဇိုးဒီဟုတ်ကနဇိုးကနဇိုးဆိုရဲဟာမေ့ပေသွားတာကနော်အဲအဲ့လိုဖြစ်တာဗျာနော်အဲတကယ်တော့အဲ့ဒီကနဇိုးဆိုရဲအရာကို
ကိုပိုင်းကိုမဖြစ်ဘူးလို့သူပြောကြတယ်ပေါ့နော်ဘယ်လိုသုံးကြတယ်ပါလဲသီးတာလည်းပဲအဲတခါပဲအကျုပ်ဖြစ်မြင်ဘူးတယ်ဗျာဒီလားဒီသီးကလည်းပဲတပါသီးလေးတွေလိုပဲရှည်ရှည်လေးတွေဗျာအကျုပ်လို့မြင်ဘူးတဲ့ကနေသိုးတယောက်ပြန်ဟုတ်ပေါ့လုံးလုံးလေးတွေပါဗျာနော်အဲနောက်နေ့ကျတော့လည်းလုံးတယ်တဲ့ဒီပြည့်ကြီးလာတဲ့ခါကျနောက်နေ့ကျလုံးနေတဲ့ပထမနေ့ကတော့အရှည်လေးတွေဗျာအဲ့နှစ်နှစ်ပြီးတော့လည်းနောက်ထပ်ပြီးတာကိုမရှိဘူးအခုတော့ကျောင်းကလာတဲ့ခါကျတော့ကျောင်းကသူ့နားလေးရောက်နေတဲ့ခါကျတော့သူ့အကိုင်းနေခုတ်ပြေးကြတဲ့ခါကျအခုတော့မပြီးတော့ပါဘူးရတာနော်ဆိုလိုတာကတော့ဒီပဲကတော့နောက်တစ်ခါပြောဖို့ကျုံလာလို့ရှင်သူ့ပဲနာမည်မေးဗျာဟုတ်တော့ကတ္တဇိုးတွေကဗျာအဲ့ဒါတော့ဝါဝါလေးလားဟုတ်တယ်ဟုတ်တယ်ဘာဘာဝါရာတော့ဘာလေးအနစ်ကဟောနေကဟုတ်တယ်ဟောဟုတ်တယ်ဒီအထက်ဘာပြီးသွားရကျွတ်တော့ဒီဟိုရင်းတော့ဘာလို့ဆိုလို့ရှိရင်ကန်စိုးသီးတွေလာမှဘူတာမှာရောက်နေလေကျွတ်တော့ကိုစုရုံနဲ့သွားရင်ကိုစုကပြီးကြိုက်လိုက်တာဒီအချင်းသီးတွေကိုလေခါတဲ့ပစတ်တဲ့ခိုးခိုးခိုးဟာမင်းကနေလို့ကောင်းမှာမလားဟာမင်းဝါနေသွားမလေဒီအသီးကဘာဘိုးမှပွင့်သေးတယ်အသီးတယ်အဲ့တော့ဘယ်လိုဘလောက်စားစားဘာမှဖြစ်ဘူးလေဟုတ်တယ်ဗျာကန်စိုးသီးဟာလူဝပြတ်တတ်တယ်နဲ့ဘာညာနဲ့ပြောခဲ့ပြောတာလည်းကြားဘူးတယ်ပေါ့ဗျာဒါပေမဲ့အဲ့ဒီအသီးတွေကိုညွတ်တော့ဖြစ်ပါဇာတ်ထဲတလုံးတောင်မထက်ထိုင်ဘူးရှင်လိုက်တာပါချင်းမွားလက်တမျိုးသူဟာတော်တော်ကိုစူးစူးဝါးဝါးချင်တာပေါ့နော်အဲအဲ့လိုမျိုးတွေ့ရတယ်သူကတော့အချင်းကြိုက်သမားဆိုတော့စားလိုက်တာများတော့မပြောပါနဲ့တော့နော်ဟောအဲ့လိုပေါ့ဗျာညွတ်တော့အဲ့ဒီသီးနဲ့လည်းမလျင်လည်းမရင်နေတာဆိုတဲ့ခါကျဒီအပင်ကိုနောက်တစ်ခါခေါ်ဖို့တော့မေးဗျာဗျာဟုတ်တော့အဲ့လိုဖြစ်နေလားကိုယ်ပိုင်အသိမပေါက်လို့ဗျာနော်အဲကိုယ်ပိုင်အသိပေါက်ထားတာဆိုရင်တော့မမေးတော့ဗျာနော်အဲ့လိုပဲသူကအဘိညာဉ်အသိပေါက်သွားပြီလို့ဆိုလို့ရှိရင်မမေးတော့တဲ့အတွက်သူကလည်းနိုးပြီးနေတယ်ဆိုတော့တတိယဝင်တော့တာဗျာနော်အဘိညာဉ်မပေါက်ရင်တော့တတိယလည်းမဝင်ဘူးဗျာနော်အဲ့တော့ဒီအဘိညာဉ်ပေါက်တယ်ဆိုတဲ့သဘာတိရဲ့နိုးတယ်ဆိုတဲ့သဘာတတိရဲ့နောက်တစ်ခါမထတော့ဘူးလို့ဆိုတဲ့အဲသဘာဝါယမရဲ့အဲ့ဒီသုံးခုကိုပွားတယ်ဆိုတာအဲ့ဒီသုံးခုနဲ့ပွားလို့မရဘူးခုနတီလာတော့ကပွားခဲ့မှာမဟုတ်လားမှန်ပါဗျာအဲ့တော့တီလာပရိပါဝိတာသမာဓိဟောတီလာတွေကိုပွားများရင်တော့သမာဓိပဲကိုယ်ဝဲလာတယ်သူဘာကြောင့်လဲဘာကြောင့်လဲဘာကြောင့်လဲဆိုတာပေါ့ဗျာနော်အဲ့ဒီအတိတွေတိလာတယ်ခင်ဗျာတခါသမာဓိကလည်းပွားပြီလို့ဆိုရင်တော့ကိုယ်အရှိတွေကိုပဲကိုယ်အတိထဲမှာမြင်လာဖို့ရံအတွက်ကိုယ်ကနေလောက်တာကိုပွားတယ်ခေါ်တာဟုတ်ဗျာနော်အဲ့ဒါပွားပြီဆိုရင်တော့ตัวปัญญาก็ขึ้นออกมาครับตมาธิปริภาวิตาปัญญาตมาธินี่อัตถะบัวรู้สิดีกว่าบ้าจอกไปรู้ผิดตาฮะเออมีซ้าล่ะบ่ครับดีกว่าก็เบลุกูตัวเนี่ยตีอย่ามาฮะรู้สึกไม่รู้หรอกไอ้รู้ผิดซ้าล่ะสุดแล้วเปล่าสินเนาะด่าเอาได้บ่ครับเนี่ยตัมมาวาตัมมาดิฐิเนี่ยตัมมาติกัปปะบ่ครับอ๋อติกัปปะเนี่ยวิสาดิฐิสุดแล้วฮะเนี่ยวิสาติกัปปะเนี่ยวิสาดิฐินี่ล่ะအဲ့မိစ္ဆာဒီသဘာတိတွေကိုဖြစ်တဲ့ဟာပြတ်သွားပြီအတော့ကိုအပွားများသွားပြီဆိုရင်မိစ္ဆာသဘာတိဖြစ်တဲ့ခုနကဟိုဘယ်လိုပေါ့နော်အဝေဘာနာဟိုဝေစားတာတွေလိုကြတာတွေထောက်ကြတာတွေကိုအထက်ထက်ပြတ်နေအောင်အပြတ်ပြီလို့ဆိုရင်ဟောသူဘယ်လိုဖြစ်လာပြီပေါ့နော်အဲ့သူ့အနေနဲ့တကယ်မြင်တဲ့အမြင်ကိုပြန်ဝေဘာနာပါပဲဒါတကယ်ဟုတ်ရလားဘာလားနဲ့ပေါ့ဗျာဒါဘယ်လိုအနေထားရှိတယ်လဲနဲ့ဆိုတာမျိုးသူမြင်တဲ့အရာမျက်စိနဲ့မြင်နေတာပါတကယ်မှဟုတ်ရလားလို့ဆိုပြောလို့လည်းအဲ့ဒါဘာလဲဆိုတော့တမာတိပရိပါဝိတာပညာပဲဗျာနော်အဲလိုမျိုးလို့သာသီလပရိပါဝိတာရဲ့တမာတိပရိပါဝိတာရဲ့ဖြစ်ပြီးစေဟောပညာဖြစ်တော့တာဗျာနော်အဲ့ဒါကိုမပွားဘူးလို့ဆိုရင်တော့ကိုယ်ကတော့ကိုရောင်းတာဝယ်တာလေးပဲစိတ်ကူးနေပါပဲစိုက်တာပြိုးတာလေးပဲစိတ်ကူးနေပါပဲဟုတ်တယ်လားပေါင်းတာကျင်းတာလေးပဲစိတ်ကူးနေပါပဲဆိုမပွားရင်တော့လည်းပဲသူသိပါမလားဗျာသိပါဘူးဗျာနော်အဲ့ဒီလိုတွေဒီလားလည်းပွားတယ်တမာတိလည်းပွားတယ်အလုံးကန်နေလည်းမပြတ်ပါဘူးဗျာနော်ပေါင်းတင်းနေလည်းမပြတ်ပါဘူးဗျာနော်တကယ်ကိုအမှန်ကန်ဟာဘယ်လိုလဲလို့ဆိုတာကိုသူကပွားနေတယ်ဆိုရင်တော့ဆိုကြပါလို့ပညာတွေလည်းပဲသူပွားမှာပဲပေါ့ပညာတွေပွားပြီလို့ဆိုရင်တော့အာတော်တွေကုန်ပြီဗျာဘလို့ဘက်ကိုစိတ်ကူးစိတ်သားနေရအပားရွက်နေယူစီးနေရတွေအမဖြစ်တော့ဘူးဗျာယူစီးနေရတွေမဖြစ်တော့ဆိုဘလို့ဘက်လမ်းမလျှောက်တော့ဘောလမ်းဆုံးသွားပြီလို့သူပြောကြလို့ဗျာအဲ့လိုများဖြစ်သွားပြီလို့ဆိုရင်တော့တကယ်ကိုသူဒီဘာတွေဖြစ်တဲ့တတရားကဖြစ်တဲ့ဒုက္ခငြိမ့်သွားတော့ဘုရားတတရားဒုက္ခဖြစ်တတရားဖြစ်တဲ့ဒုက္ခငြိမ့်သွားတယ်လို့ဆိုတော့ဘယ်မှာငြိမ့်တာတော့
ဒီလူရောပါပဲညိမ့်တာအဲ့ဒီဒုက္ခဘယ်မှာဖြစ်တာလဲဒီလူရောပါပဲဖြစ်တာဟုတ်လားညိမ့်ပါတယ်ဆိုနေပါတော့ဒုက္ခဖြစ်တဲ့နေရာပဲညိမ့်ရပါဘူးလားအေးဒုက္ခဖြစ်တာဒီဘက်ကဖြစ်ဟိုဘက်ကျတော့သွားညိမ့်ပဲဆိုရင်တော့လည်းမနေဘူးအဲဒုက္ခမှမရှိတော့ဘဲနဲ့ဥစ္စာရွယ်ဟောသွားငြိမ့်တယ်လို့ဖြစ်ပါမလားဗျာဒါကြောင့်ကျွတ်တော့နိဗ္ဗာန်ဆိုတာလူနဲ့ပတ်သက်တယ်လူဘောမကိုငြိမ့်တာလို့ဆိုတာပေါ့ဗျာနော်ဝေးသေးဗျာဘူးဘာကိုမသိဘူးဗျာနော်အဲကျွတ်တော့ပြီးခဲ့တဲ့ဇာတ်တုပ်ကြီးအဲကြီးတော့နောက်ကလည်းကြီးကြီးမဟုတ်ပါဘူးအဲကြီးတဲ့ခါကျတော့အဲနိဗ္ဗာန်တပိုင်းကြီးတဲ့ဇာတ်ကိုဖတ်ချင်တယ်လို့ပေါ့ဗျာအဲ့နေဘာတပိုင်းရလဲငငယ်တော့တော့စတိစတောက်လောက်တော့ဖတ်ထားတာပေါ့ဗျာမှန်ပါဗျဖတ်ထားရင်မလို့လဲကိုလဲတားသေးဥသားတာမဟုတ်တာဆိုတော့ဘုသူနေဘာဘယ်လိုဘုသူနေဘာဘယ်လိုနဲ့ဆရာပါကဆိုပြီးတော့ဒီရှေးခါကကဘာရေးပါအဲဘုရားဘာသာစာဆောင်တစ်ခုအဲ့ဒီတာလောက်ပြီးထုတ်ပေးနေရတယ်ပို့ကိုကြီးပါဗျာသူလဲဇာတ်ပိဋကကြီးပေါ့ဗျာနော်မှန်ပါဗျာအဲသူကနေပြီးတော့ရေးပြလိုက်တဲ့နေဘာနေဆိုဟိုးရှေးကနေကတော့ရေးပြတယ်နော်ရောစေတော့ဒီလိတ္တဝဒေါကရဲ့လက်ထက်လောက်ကလေးကဘယ်လိုပေါ့ဗျာအဲဗုဂလိဗုဒ္ဓတိတ်တာလို့ဆိုရဲဘုန်းကြီးဥဒိတ်တာပေါ့နော်အဲသူအဲ့ဒီဘုန်းကြီးတို့ကနေစပြီးတခါလာနေပါကြောင်းပြောခဲ့တာတွေဖြစ်တော့ဒါဒီလိုပြောတယ်ဒါဒီလိုပြောတယ်နဲ့တခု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 တခါလေပြောလာခဲ့တဲ့ဟာတွေကိုတကယ်တော့အဲသတ္တဝါဖတ်ထားတာဆိုတဲ့ခါကျခုအဲ့ဒီဟာကိုပြောကြည့်တာလို့အဲ့ဆောင်ရှာသမဆိုပြီးတော့ရှာအဲ့ဆောင်ကလည်းပြန်ပြန်ထုတ်ထားတယ်ဗျာပြန်ထုတ်ပန်းကိုမသိပါဘူးဗျာအဲရောက်လာတဲ့ခါကျတော့ပြန်ထုတ်ထားတဲ့ဟာလေးရောက်လာတာပါပဲရောက်လာတဲ့ခါကျဟာဒါတွေကတော့သူကတော့ပြောပါပဲဟာလို့ဆိုလိုတာကဒီတတ္တယတရားတာတင်တဲ့ဩဂလိရဲ့သားဖြစ်တဲ့ဥဒိဋ္ဌပါတော့ဥဒိဋ္ဌနေပါလည်းမပါဘူးဘာလို့ဆိုဥဒိတနောက်ဘွားတွေတိနေရစားနောက်ဘွားတွေတိနေပြီဆိုကြရနောက်ဘွားတိရလို့နိဗ္ဗာန်ရောက်လို့ရပါမလားရပါပါဘုရားရဟူးရတော့အဲ့တော့သူ့နောက်ကတခါဘောရဘောတော့မိလိတာပညာဝတ္ထုရေးတယ်ဗျာသူမရှိတဲ့နောက်နှစ်ကလေးအဲ300လောက်ကြာတော့ဗောဗျာနှစ်ကလေး300လောက်ကြာမိလိတာပညာဝတ္ထုရေးရှင်နာဂတိနာဆိုတာဗောတော့ဘယ်ရှင်နာဂတိနာလည်းနိဗ္ဗာန်ကြောင်းရေးတယ်ဗျာဒီနာဒီနာရေးတဲ့နေပါလည်းပဲဟိုသူလည်းရှင်းဘွားတော့ဘွားကြီးပဲသူသိတာမဟုတ်လားအဲသူတက်မှာပြဿနာပေါင်း180ကျော်ကလေးသူကနေဖြေထားတယ်အဲ့ဒီတော့ဘာလို့ရဟန္တာတွေအားတဲ့အဲသူတို့ဘာဖြစ်ချင်တယ်လဲလို့မေးတော့ရဟန္တာတွေရဲ့အဓိကအဖြစ်ချင်ဆုံးအရာကိုပြောပြမိန့်ကြားပေးပါဦးလို့ပြောတဲ့အခါကျတော့သူတို့သိချင်တာပဲဟုတ်ပါဘူး။အော်ဘယ်နဲ့ရတာအသေးချင်တာပဲလေဗျာ။သူတို့ရဲ့ဘုရားရဲ့တပည့်ဖြစ်တဲ့ရှင်သာရိပုတ္တရာတို့ဆိုရင်သူတို့သေးချင်လို့သေးချင်နေရလာဗျာ။တော့ရှင်ဘောက္ကလံလည်းမသေးဘူး။တခြားတခြားရှင်မာကတ္တဗ္ဗတို့ဆိုရင်တတန်းညက်လည်းရှင်းပါပြီတဲ့။သေးချင်ပါဘူးဗျာ။တော့သူကတော့ဗျာသေးချင်တာတဲ့။ဘောက္ကလုံးတော့ဆိုရင်တော့တဲ့မသေးသေးလို့ရှင်ဒုက္ခရောက်နေလို့တဲ့။ခန္ဓာရှိနေပေါ့ဗျာနော်ခန္ဓာရှိနေဒုက္ခဖြစ်တယ်လို့သူကသိတာပေါ့ဗျာနော်ဘုသေးသေးဒုက္ခရောက်နေဆိုရင်အဲ့ဒုက္ခကြီးထမ်းပြီးတော့ဖြစ်နေခြင်းမောင်းတယ်ဗျာနော်ရတာတွေသိချင်တာပဲတဲ့ဟိုအဲ့လိုပြောတယ်ဗျာနော်သိချင်တာပဲလားဆိုတာရတာဖြစ်ရင်သိတယ်လို့ဆိုတာလည်းမရှိပါဘူးဗျာနော်ဟုတ်တယ်လားနော်နောက်ကိုရတာဖြစ်လို့သာသနာတွေပြုရင်ပြုရင်ပြုရင်ပြင်းရင်တည်းမှာသူတို့လည်းပဲအသက်တန်းစီတဲ့ခါကျတော့သိကြတာပါဗျာနော်အဲရှင်သာရိပုတ္တရာဆက်လက်80ကျော်ဟုတ်တော့ပြမောကလန်ဆိုလဲအဲ့လောက်ပါပဲဗျာနော်အဲ့လိုတည်ရပါလေဗျာနော်အဲရဟနာဖြစ်လို့တည်ရမဟုတ်ပါဘူးဗျာဟုတ်ပါဘူးကဲရဟနာကိုတည်ခြင်းနဲ့လို့ပဲပြောဘာလို့တည်ခြင်းလဲဆိုတော့အခုလိုနေနေရတည်ရင်နဲ့ခန္ဓာကြီးကိုပိုက်ဖက်ပြီးနေနေရတာဖြစ်တယ်ဗျာဒုက္ခရောက်တယ်တဲ့ဗျာကဲဒါလို့ဆိုရင်ဓာကြီးကမှန်သေးတော့လားဗျာအဲ့ဒါကြီးမမှန်တော့ဘူးလို့ဆိုရင် तू ပြောတဲ့နိဗ္ဗာန်ဆိုတာမှန်မှမလားဗျာချေဒီခုနာဒီကထာဝတ္ထုပါမိလိနာပညာဝတ္ထုပေါ့နော်အဲ့ဒီမိလိနာပညာဝတ္ထုကလည်းနေရာပြောထားတဲ့နေပါလဲမမှန်ဘူးရတော့အဲဒီတော့ဟောတဲ့ခါလဲမဟာယာနတွေပါဒီပေါ်လာမဟာယာနတွေပေါ်လာတော့သရုတ်ထတင်နိုင်တာတင်တယ်ဆိုပြီးတော့မဟာယာနတွေကလည်းတင်ကြတာပေါ့ဗျာနော်အဲအဲ့ဒီတော့အရှင်အတ္တခောတာတို့ဟုတ်တော့အရှင်နာဂိစုနာတို့ဆိုရင်သူတို့လည်းပဲဒီရှင်းဘောနဘောอยู่ซะบ่รู้หูยะเนาะจุตุพะยาอะเพดีရှင်းဘောนบัวไม่ပြောว่าหูรู้โซเรหาตรุจันนี่ลุจาตวาเกรา
လွတ်ကြသွားခဲ့တဲ့ခါကျသူတို့ပြောတဲ့နေပါမှန်မာတော့လားဗျာနော်မှန်ပါပါဗျာဒါကဘယ်သူမှမမှန်ဘူးအဲ့လိုဆိုရင်တော့အဲ့ရှိဝနဝအတီးဒါရုပ်တော့နေဆွဲပိုက်ပြီးထားတယ်ဆိုရင်တော့ဘုရားတရားဘယ်လိုဘက်ကိုသူတို့ဒီမှာမရှိဘူးလို့ကိုမပြောတော့လောက်ဝေးလားဗျာမှန်ပါပါဗျာဒီအဲ့ဒါကြီးဆိုတဲ့ခါကျဩဒီလူတွေမားခဲ့ကြတာကိုလို့ရုပ်တော့တိတာပေါ့ဗျာအဲ့ကြောင့်လို့ရှင်အားသာခေါ်တာလည်းမတိဘူးလို့ကျေဒါကေစုဒါလည်းတည်ဦးစရွှေကျော်ကလည်းပြောတော့တာပေါ့ဗျာနောက်တော့ဘယ်ထိရောက်လာတော့လို့ဆိုတဲ့ခါကျအဲရွှေရဲဆရာတော်ကြီးလည်းမတည်ဘူးမြုပ်ပြင်းကြီးဆရာတော်ကြီးလည်းမတည်ဘူးဒယ်ရီဆရာတော်ကြီးလည်းမတည်ဘူးဒီကုန်းရောက်လာတော့ဗျာနော်ဒါရီယာတကယ်ကိုပြောထိုက်တဲ့အရာတိတိကျကျပါဗျာနော်ဒါကြောင့်လို့အဲ့ဓာရီအဲ့လောက်ပြောပြီလို့ဆိုတဲ့ဒီဘုန်းကြီးတော့အလကားဘုန်းကြီးပဲနဲ့ညွတ်တို့လည်းပဲအပိုက်ကြဲထဲကိုထည့်လိုက်တော့ပါပဲဟုတ်လားဗျာနော်ဆိုလိုတာကတော့ဒါခင်ဗျားတို့ဂယုစိုက်ကြလို့ဒီလိုပြောရမှာပေါ့နော်ဆိုလိုတာကတော့အမတ်တရားဖြစ်ခြင်းဖြစ်ဟုတ်တော့အဲခင်ဗျားတို့ကိုယ်ထဲမှာဝိဘက်တွေနဲ့ကံနေတဲ့တော့မရှိစေနဲ့လို့ပြောကြတာပါဘုရားသူတို့ကကိုယ်အမတ်တရားကြီးထင်ထားလဲကိုယ်မှာဝိဘက်လည်းမရှိဘူးကံလည်းမရှိဘူးကိလေသာလည်းမရှိဘူးဆိုမှတော့ဒီသူကတော့နိဗ္ဗာန်ရောက်နေပြီဗျာနော်ဘလောက်ပဲဘာသာမှမတတ်တတ်တတ်ဟုတ်တော့ဘလောက်ပဲအတကြီးကြီးကြီးငယ်ငယ်ဟုတ်တော့ကိုယ်ကိုယ်တည်းသာကံလည်းမရှိဘူးဝိဘက်လည်းမရှိဘူးကိလေသာလည်းမရှိဘူးဆိုတော့ကံဝိဘက်ကိလေသာရှိပါတန်တရားလဲတာမဟုတ်လားအဲ့တန်တရားလဲမှဒုက္ခအဲ့တန်တရားလဲတာကသာဒုက္ခလို့ဆိုရတယ်ကြည့်ဒီတန်ရမလဲတော့ဘယ်ကဒုက္ခရောက်ပါလဲ။အဲ့ဒီဒုက္ခငြိမ့်သွားပြီလို့ဆိုရင်တော့ဒါဟာနိဗ္ဗာန်မှာမဟုတ်လားဗျာ။ဟုတ်ပါပါဗျာ။အာအဲ့ဒီနိဗ္ဗာန်ကိုသူတို့မသိကြတဲ့အခါကျတော့ဟိုတလွဲသွားပြီးတော့ရှားကြတဲ့အခါကျဟိုအားတွေနဲ့ရှားတရားတွေနဲ့ရှားလုတော့တာမဟုတ်လားဗျာ။အဲ့တော့အဲ့ဒါကိုကဗုဒ္ဓဘာသာကိုမဟုတ်တာလို့ဆိုတာပါ။ဒါပြီးပြင်ပြင်ညွတ်တော့လေဖြစ်ဖို့ရတဲ့ဒီကနေ့ဟောပြောတဲ့တရားဝဲပါစင်တော့ဟာကံကိုပဲတို့အဓိကထားပါဟကံကဝိဘက်ကိုဖြစ်စေတယ်ဝိဘက်ကကိလေသာကိုဖြစ်စေတယ်ကိလေသာကနေပြီးတော့တခါကံကိုပေါက်တယ်ဆိုဒီသုံးခုလဲတဲ့ဟာကြီးဘယ်လိုပြအောင်ဖြတ်ကြမလဲဒီသုံးခုလဲတဲ့ဟာကြီးကလည်းဒုက္ခရောက်တယ်လို့နည်းနည်းတော့သိတယ်ငါစိတ်ဆိုးလို့သူ့တဲ့ပฏิပက္ခတွေဖြစ်တယ်ဆိုရင်ငါလည်းစိတ်ဆင်းရဲတယ်ဟုတ်နော်သူ့တဲ့စိတ်ဆင်းခါရတာမဟုတ်ဘူးအဲ့လိုပဲဒီကဖြစ်ရတယ်ငါလည်းဆင်းရဲတယ်ပေါ့နော်အဲ့လိုမျိုးလို့ဆင်းရဲတာမဖြစ်အောင်ဆိုရင်တော့ဒီကနေမဖြစ်အောင်ဒါတော့ဖြစ်ယူပါကိုပဲကြည့်ရမယ်ဆိုတော့တရားထုတ်ကြတော့မဟုတ်လားအာယူပါကိုပဲကြည့်ရင်းရမယ်ဆိုတော့တခါဖြစ်ပြက်ဒီကိုပွားကြတော့မဟုတ်လားဗျာဟာပတိဝဲစိတ်နေတော့ပဲနဲ့အတကြီးရဲ့ပတိကလည်းစိတ်ကြတာဗျာဟုတ်ပတိစိတ်တဲ့အခါကျတော့သူသားတွေရဲ့အနေထားသူသမီးတွေရဲ့အနေထားသူမြီးတွေရဲ့အနေထားဒါတွေကိုသူသိကြည့်အာယူကမရှိတော့ဘူးလို့ဆိုတဲ့အခါကျတော့သူကလည်းငြိမ့်နေတယ်လို့ထင်ရတာပေါ့နော်ဟုတ်ဟုတ်နော်အဲ့ဒါတွေကသူ့ကိုပိုးပြီးတော့တောင်ပြက်စီတာလို့ဘယ်လိုပြောရမှာလဲနော်တကယ်လို့ပါသူပတိပစိတ်ဖဲနဲ့အာကျိုးဦးကျော်လွယ်ဆိုတဲ့သူရဲ့အမေကိုသူကတရားဟောလိုက်တဲ့အခါကျတော့သူကဘုရားကျောင်းသွားပြီးတော့ဘာမလုပ်တော့ဘူးတဲ့ဦးကမဆောင်ဟောတရားထုတ်တယ်လို့ကမလုပ်တော့ဘူးဗျာယောဂီမကြီးယောဂီမကြီးလို့ဝုတ်ပြီးတော့ကိုနေတာနော်လုပ်တော့ဘူးဆိုတော့ကဘာလုပ်နေရောအိတ်နေကလားပေါ့အိမ်မနေဘူးတဲ့ဟုတ်နော်စားနေသလားဆိုစားတာတော့လည်းလိုက်မနေဘူးသူကဘာလုပ်တယ်ဆိုအမိုက်တွေကောက်နေတယ်မိုက်တွေရှင်းနေတယ်ဟုတ်တော့လားနော်ပြည့်စည်နေရှင်းနိုင်တဲ့ဟာဆိုရှင်းပါပေါ့လက်နဲ့ပဲကောက်နေတဲ့ဟာဆိုကောက်ပါပေါ့အိမ်ရဲ့ဝင်ပဲထားနေတယ်ဟုတ်နော်အိမ်ကသူနေနေတာမဟုတ်လားအဲသူသားတို့သူချွေးမတို့သူမြီးတို့ဆိုတဲ့ဟာတွေလည်းပဲသူကနေပြီးတော့ဖြစ်ထွန်းလာတဲ့ဟာတွေမဟုတ်လားဒါတွေကိုပဲသူစောင့်ရှောက်နေတယ်အဲဘာတွေလုပ်ပြီးစောင့်ရှောက်နိုင်နေသလဲဆိုရင်အပိုက်တွေရှုပ်နေရင်အဲသူတို့အပိုက်ကြားတဲ့နေရမှာပေါ့နော်အပိုက်ကြားတဲ့နေနေရင်အကောင်းမလောက်နေလဲအပိုက်ကြားတဲ့ရောက်ချင်ရောက်လာပြီးတော့သူတို့လည်းဒုက္ခပေးပေးပါပဲမဟုတ်လားအဲ့တော့ဂါသတိတွေကစောင့်ရှောက်တယ်ဆိုတော့အပိုက်တွေကြားတဲ့မရအောင်ဟာအပိုက်တော့ဟာလဲအပိုက်တော့ကောက်နိုင်တာပေါ့ကဲကအပိုက်ကောက်လည်းပဲပိုက်တော့လဲနိုင်တာဆိုအပိုက်လဲလိုက်မယ်ဒီပစ္စည်းဒီနေရာထားသူတို့ကတော့ဒီနေရာလုံးလုံးလို့ဒီနေရာထားရမယ်အဒီနေရာမှာထားရမှာမဟုတ်ဘူးဘယ်နေရာထားရမှာဆိုအဲ့ထားရလေးကိုရွှေ့ပြီးတော့နေရာလေးထားဟုတ်တယ်မလားနော်ဆိုလိုတာတော့ကြိုလဲအကုန်တိလို့တော့မဟုတ်ပါဘူးအဲ့လိုမျိုးလို့နေတယ်လို့ဆိုတဲ့အကြောင်းအရာလေးကိုဘာမှမလုပ်ခဲနဲ့အဲ့ညာလည်းမဟုတ်ဘူးဘာမှမလုပ်ခဲနဲ့ငိုင်းညာလည်းမဟုတ်ဘူးဟုတ်နော်အဲတရားလဲသွားအထုတ်နေတာမဟုတ်ဘူးဟုတ်ဘူးနော်အဲတမင်းလဲတမင်းချက်တာလဲဝေချက်နေတာလဲမဟုတ်ဘူးဟုတ်ဘူးနော်အဲဒါပဲဟောသူငိုရောအတိုင်းလို့လို့ပဲ
တခါအဲ့အလုပ်တွေပဲလုပ်နေတော့လားဟုတ်ပြီးတဲ့ခါကျတော့တော့သာလူတည်တည်နေတဲ့ခါကျသေသွားတော့တကယ်ကိုမေးလို့မရကြတော့ဘောဗျာနော်အေးအဲ့လိုမျိုးလို့ကျွတ်တော့ဒီကနေ့ကိုကျွတ်တော့ဒီတန်တရားလဲနေတာကြီးကိုဖြတ်ချင်တယ်တန်တရားလဲတာကြီးကိုတတ်ဖို့အတွက်ဖြတ်ဖို့အတွက်လည်းပဲကျွတ်တော့ပြောနေတယ်ပေါ့နော်အဲဖြတ်ချင်တယ်ဆိုတော့ငါပြည့်ကုလူတွေပဲလုံတော့မယ်လို့ဆိုရင်လည်းတန်တရားပြတ်ပါမလားဗျာယူပကုလူတွေပဲလုံမယ်လို့ဆိုတော့တန်တရားပြတ်ပါမလားပြတ်ပါဗျာအဲ့ဒီပကုလူတွေလည်းလုံနေတယ်ဆိုတော့တန်တရားပြတ်ပါမလားဗျာအဲ့ဒီအယူပကုလူကလူကလုံတာမဟုတ်ဘူးယူပကုလူကလည်းလူကလုံတာဟုတ်ရဲ့လားမဟုတ်ပါဗျာယူပကုလူကိလေသာပြည့်ဝနေတဲ့ယူပကုလူလုံလို့ရလားအယူပကုလူလည်းလူကလုံတာမဟုတ်ဘဲနဲ့လုံလို့ရလားမဟုတ်ပါဗျာကဲဒီလိုဆိုအယူပကုတို့ကတော့ခုနကပြောခဲ့တဲ့တန်တရားလဲဖို့အပိုက်ဆိုင်ရာတွေကိုမသိတယ်လို့ဖြစ်တယ်ပေါ့နော်မှန်ပါဘူးမသိတယ်လို့ဖြစ်နေပြီပဲလို့ဖြစ်နေပြီပဲသူကယူကလူကလောက်တာမဟုတ်တာဆိုတော့ကိုလောက်ပြီးသားဒီတန်တရားကိုဖြတ်လို့ရပါမလားဗျာမှန်ပါဘူးယူပကုတို့ကလည်းဒီတိုင်းပဲလူကလောက်တာမဟုတ်ဘူးယူပကိလေသာလောက်တာအယူပကုတို့ကလည်းလူကလောက်တာမဟုတ်ဘူးဝိဘဝကိလေသာလောက်တာဝိဘဝကိလေသာမရှိဘဲနဲ့အယူပါကမလုပ်ဘူးကဲဘဝကိလေသာမရှိဘဲနဲ့ယူပကုတို့ကလုံးလုံးမရဘူးကာမကုတို့ကလည်းပဲကိလေသာသာမရှိဘူးလို့ဆိုရင်ကာမကိလေသာသာမရှိဘူးဆိုရင်ကာမကုတို့ကလုံးလုံးမရဘူးဆိုတော့ဒီကာမကုတို့ရဲ့ယူပကုတို့ရဲ့အယူပကုတို့ရဲ့လို့ဆိုတော့ကုတို့လို့ဆိုရတဲ့အကောင်းနေလို့တော့အမှားလို့ပြောရတာပေါ့ဗျာနော်အဲ့ဒီအကောင်းနေဆိုတာလူကလောက်တာလားသူတို့သူကိလေသာအနေလောက်တာလားလို့ဆိုတဲ့ခါကျတော့ဟောကိလေသာလောက်တာကဲလူကလောက်တာမှမဟုတ်ပဲဟိုမှာဖြတ်ရတော်ရင်ဖြစ်နေတဲ့ကံတွေဥပ္ပတ္တိကိလေသာတွေတန်ရာလဲနေတာဆိုတဲ့ခါကျတော့လူကမဖြတ်ရင်ပြတ်ပါမလားဗျာပြတ်ပါဗျာသူကအနစ်သာရကိုမရှိဘူးဟုတ်တော့လူကလောက်တာမဟုတ်တာဖြစ်တဲ့အတွက်လူလုံးပစ္စည်းမဟုတ်တဲ့အတွက်ဟုတ်တော့အဲသူကဘာဖြစ်နေတော့ဆိုတော့အနတ္တတွေပဲဗျာနော်အနတ္တတွေပဲဆိုတော့ဒီအနတ္တကနေပြီးတော့ဘဝကိုဖြတ်နိုင်ပါဗလားသူ့ပါအနတ္တလို့ဆိုတဲ့အတိုင်းကိုယ်ပဲအားမရှိဘူးလေကိုယ်ပဲအားမရှိဘဲနဲ့ဖြတ်လို့ရပါဗလားဗျာရပါဗျာရဘူးဗျာတော့အဲကြောင့်ဘုံလို့ဘယ်လိုမှကိုဒီကံတွေကိုပေါ့ဗျာနော်ဝိဘက်ကိုဖြစ်စေတဲ့ကံတွေကိုဖြစ်ခဲ့ဖြစ်စေခဲ့ပြီးသားဖြစ်တဲ့ကံတွေဝိဘက်တွေဖြစ်နေပြီအဲ့ဒီဝိဘက်တွေကနေပြီးတော့သေးလည်းမသွားဘူးပျောက်လည်းမသွားဘူးလို့ဆိုရတယ်ကိုယ်ဒီမှာရှိနေပြီရှင်တော့ကိုယ်ရုပ်တွေလည်းအဲ့လိုပဲပေါ်နေလိမ့်မယ်ကိုယ်နှုတ်တွေလည်းအဲ့လိုပဲပြောစီလိမ့်မယ်ကိုယ်လက်တွေလည်းအဲ့လိုပဲလှုပ်ရှားစီလိမ့်မယ်အမကိုယ့်ကိုယ်ကိုယ်မပိုင်တော့ဘူးလေသူ့အတင်သူလဲနေတဲ့သဘောတရားကပဲလူကိုမျိုးထားပြီလေမျိုးထားတယ်ဆိုတာကိုယ်ကလှုပ်လို့အဲ့ဒီသဘောတရားကမျိုးထားတယ်ဆိုရင်ဘာအတ္တဖြစ်လဲဟုတ်ပဲနော်အခုတော့အတ္တဖြစ်အောင်အတွက်ဘာလို့ဆိုတော့အဲ့ကံတွေကိုတတ်တဲ့အရိယအရိယကံတွေကိုလောက်ရတော့မယ်ပေါ့နော်အရိယကံတွေလောက်တယ်လို့ဆိုတာလဲတိတ်ခတ်တယ်လို့မှတ်နဲ့နော်တိတ်ခတ်တယ်လို့မှတ်နဲ့ဆိုတာကျုပ်ကပြင်ကျုပ်တော့ထွက်တဲ့အချိန်တော့ငါတိတာငါလုတာဟုတ်နော်ငါမတိတာငါမလုတာအဲ့လိုကိုဖြစ်တယ်ဗျာနော်ကျုပ်ကလည်းပဲပဂတိညာလည်းအဲ့လိုခတ်ဆင်စေဗျာနော်တရားသာမလုတာနော်အဲငါလုရတယ်လို့ဆိုရလုဆိုရတော့မတိဘဲနဲ့တော့ငါမလုနိုင်ဘူးလို့ဟုတ်ပါပြီဥပါတော်ကျုပ်တို့တရေကျွလာပြည့်ဆိုလို့ရှိရယ်ဘုန်းကြီးတွေကလည်းမိထိုးကြတာကနော်ဟုတ်ဆိုလူတွေလည်းအိမ်တိုင်းအိမ်တိုင်းထွန်းတာပါပဲဗျနော်တို့တို့အမေတို့လည်းငငယ်တော့တခါတည်းအိမ်မှာဖျောက်နိုင်နေဝယ်ပြီးထွန်းကြတာပဲဗျနော်ဖျောက်နိုင်မရှိတော့လည်းစီရီတဲ့ခရမီခွက်တွေနဲ့မီခွက်ဆိုတာဘယ်ပေါ်လဲစီမီခွက်ပေါ့နော်ထွန်းကြတာပဲတခါတည်းဟိုနားထိုးဒီနားထွန်းတယ်ပေါ့ဗျနော်အဲ့ဥစဉ်တွေကလည်းထွန်းကြတာပဲနော်ထွန်းကြတော့ကျုပ်ကတော့တို့ရဲ့မိခွက်တွေနားသွားပြီးတော့ပဲစာဖတ်နေလိုက်တယ်။ဟုတ်တော့။တော့မင်းကမိမထုံးလားပေါ့။ဘာလို့မိထုံးရပါလဲ။တို့မင်းတို့မိတယ်လောက်ကြီးလဲနေပါပဲ။အကျော်ပြောတာပေါ့တော့။အဲမင်းစာဖတ်ခြင်းနဲ့မင်းအမေမိထုံးဖတ်ပေါ့။လဲနေပါမင်းတို့တို့နဲ့မိရလဲနေပါပဲ။ငါတော့အာငါပါဟိုထုံးတော့ဘူးလို့။အဲအဲ့လိုနဲ့ဆိုတော့ဒီကောင်ကတော့တမျိုးပဲကွာ။ကျုပ်လည်းပြောကြတာပေါ့ဗျာ။ကျုပ်ကတော့အကြောင်းကမရှိဘူးဆိုရင်တော့ဖြင့်ဒါမလို့ရမယ်ဟာပဲလို့အဲ့လိုမြင်တယ်ပေါ့နော်အဲဖះကတော့ဘယ်တခါလဲ
တော်ရင်းသားနေဆင်းလာတယ်ဆိုဟုတ်ပါမတော့ဘောနော်ဘောလို့ဆိုတော့မြို့မတော်ကြီးကယူရနာပေါင်း14000မြင့်တယ်လို့ဆိုရင်လေကတိဘောဘယ်လောက်ရှိမလဲဗျာနော်သူ့ရဘောကလည်းကျွတ်တို့လောက်နေမှာပါပဲဗျာနော်ကျွတ်တို့လောက်မဟုတ်လို့18000ရှိတယ်ဆိုတော့ဥဒ္ဒတော်ကလည်း18000ရှိတဲ့ခြေတော့ကအဲဆင်းမှုတက်ဖို့ရနိုင်တဲ့လေကအတိဘောကလည်းမရှိမတွက်တဲ့အောင်ရှိပါဗျာနော်ရှိပါပါဗျာအဲ့လို့ဆိုတော့ဒီခဏညမှာဒီဘယ်ကနေဆင်းလာတယ်เนาะတာဝရီသားနေဆင်းလာတာဝရီသားနေဆင်းလာဒီကတိညနေပဲရောက်มาလာရအောင်ကိုเนาะအဲ့တော့အဲ့လိုဘယ်လိုမှမရောက်နိုင်ပဲနဲ့ဆိုတော့မီးထိုးပြီးကြိုးတင်လို့လာလကားပဲဟာတော့ရတော့ကြော့မီးထိုးမှုရတာမီးမထိုးတော့မင်းကအကုန်လုံးကထိုးနေတဲ့နဲ့မင်းကသူများမီးတွေနဲ့စားဖတ်နေတယ်မင်းတော့မထိုးဘူးပေါ့ဟုတ်တယ်လို့ဒါကိုမီးထိုးမှုလိုအပ်တာပါမဟုတ်ပဲကိုရောရောမီးကလင်းနေပြီဆိုတော့ဒီလိုတော့လည်းပဲဒါကိုရောရောမီးနဲ့ပဲလာစားဖတ်ရတာပေါ့သူတို့မိကငိမ့်ကုန်ရောဗျာတော့ငိမ့်ကုန်တဲ့ခါကျကျုပ်ကစားဖတ်လို့မိလေးဆိုကိုမိကိုထုံးမြန်ရောဗျာတော့မင်းကတော့လူများမိထုံးတော့တော့ထုံးဦးတဲ့မင်းသူများမိထုံးတဲ့ခါကျမှမင်းကမိထုံးနေတယ်တဲ့ကိုစားဖတ်မလို့လေလို့ကဲအဲ့လိုဆိုလိုတာတော့ဗျာဒါကျုပ်တို့ရဲ့ကျုပ်ရဲ့ပဂတိညင်ကြီးကလှုပ်เสียရှိတာဟာအတိုင်းကလောပဲလှုပ်เสียမဟုတ်တဲ့ဟာကြီးမှတည်ရတာလောအဲ့လိုဖြစ်တယ်ဗျာအဲဒါလည်းအခုနင်းတဲ့ကြုံလို့ကကြွားပြောတာမဟုတ်ဘူးနော်အဲခင်ဗျားတို့လည်းခုလည်းပဲဒီခုနဒီကန်တရားတတ်တာတွေတို့ဗာတွေတို့ဆိုရဟာပွားတာတွေဟာကလုတ်ကူလို့ပါဘာလို့လဲဆိုတော့ကားစီကမဟုတ်တဲ့ဘုရားကြီးတွေကစွဲနေတာဘုရားကငါလည်းလုတ်ထားတာမဟုတ်ပဲနဲ့ဆိုတော့လည်းဘယ်ဟုတ်ပါမလဲပေါ့နော်ဘုရားဆိုကားကငါလုတ်ထားတာမဟုတ်ပဲကိလေသာဖြစ်စေလို့ကဖြစ်တာအဲ့တော့အဲ့ဒီကံကပဲတခါလဲအဝိဘက်ကိုတခါဖြစ်စေပြမယ်လို့ဆိုတော့ဒီဝိဘက်ကကိုလှုပ်တာဟုတ်လားဗျာမှန်ပါပါဘုရားကိုလှုပ်တာမဟုတ်တဲ့ကံကနေပြီးတော့ဖြစ်စေတဲ့ဟာဆိုတဲ့ခါကျတော့သူ့ဖြစ်စေတဲ့ကံတော့လည်းကိုမလှုပ်ဘူးသူ့ဖြစ်တာကြတော့လည်းကိုကနေပြီးလှုပ်တာမဟုတ်ဘူးလို့ဆိုတဲ့ခါကျတော့တော်တော်ကိုဘီးဗျာကြီးလို့သူပြောကြလို့ပေါ့နော်မှန်ပါဗျာကဲတယ်လို့ဆိုရင်ဒီဝိဘက်ကကျတော့ကိလေသာကိုပေါက်စေပြီလေဒီကိလေသာဒီဝိဘက်ကကိုလှုပ်ထားတာပေါ့ပဲနဲ့ဆိုတော့ဒီကိလေသာနေပြီးတော့ဟောဒီဝိဘက်ကကိုလှုပ်ထားတာပေါ့ပဲနဲ့ဒီကိလေသာကဒီဝိဘက်ကနေဖြစ်စေပြီဆိုဒီဝိဘက်ကဟောဒီကံကရောကိလေသာအဲဒီကိလေသာကရောကိုလှုပ်တာဟုတ်ရလားဟုတ်ပါပါဘုရားသုံးခုလောကကိုလှုပ်တာမဟုတ်ဘူးဟာလို့အော်တိုမက်တစ်ကိုဖြစ်နေတာပေါ့နော်ဟုတ်ပါဘုရားကဲအော်တိုမက်တစ်ဖြစ်နေတာဆိုတဲ့အခါကျဒီကောင်းတော့ရှင်းမှကိုကြိုက်ပါဆိုတော့တကယ်အရှိနဲ့ရှင်းရမှာမဟုတ်လားဟုတ်ပါဘုရားတကယ်နဲ့အရှိတကယ်အရှိနဲ့ရှင်းရမှာဆိုရင်တော့ကဲအဲ့ဒီရဲ့ဒီခုနတော့တော့ကံနေမှာပေါ့ဗျာကံနေဆိုတာအပြောတွေဒီမှာရှိနေတဲ့အပြုတွေအနေတွေဆိုတဲ့အခါကျဒီအပြောအပြုအနေနဲ့အပားတွေဟာဒါရီယာကံနေပဲပေါ့နော်ဒီအပြောအပြုအနေမှားတာဆိုတဲ့ခါကျအမှန်ထရာရှိတာပေါ့ကိုတိတယ်အဲ့ဒါကတော့နော်အေးငါကနေပြီးတော့ဒါနဲ့တရားဒီလိုဖြစ်တယ်ဟိုကနေဟိုကနေဟိုလိုဖြစ်တယ်လို့တကယ်ဖြစ်တဲ့အတိုင်းထွားတိုင်းပြောပြီးဆိုရင်ဒါမှန်နေဆိုတာမသိဘူးလားဗျာသိပါရဲ့ဗျာအေးငါမသိတဲ့ဟာနဲ့ငါမှားနေပြီငါကံနေမြောက်နေပြီဆိုရင်တော့အဲ့မြောက်နေတဲ့ကံတွေကိုငါတိရဟာနဲ့ပြဖြစ်ရမယ်ဘောပေါက်ကြရလားဗျာအဲ့လိုမျိုးလို့ခါရဲကံကိုဖြစ်ပြီလို့ထင်တော့ဒီကံနေမပြဖဲလဲနေပါမလားဗျာနေပါဘူးဗျာအဲ့လိုပဲတမာတိဆိုပြီးတော့ညို့တို့စိတ်ထတာတွေတို့စိတ်နိုးတာတွေတို့လည်းပဲမတိဘဲနဲ့ဒိုးနေရတယ်မတိဘဲနဲ့ထနေတာတွေစိတ်ပွားတာတွေတို့ဆယ်ဇာဝဇာလည်းမတိတဲ့ဟာတွေကိုညို့တော့ဝေစားနေရပါလားမတိတာတွေဝေစားနေတဲ့ဟာတွေလည်းပဲဟောအခုအတိနဲ့တည်တည်ချာချာကိုလုပ်ပြီပေါ့ဗျာမှန်ပါဗျာကျုပ်ဓမ္မစားတာလည်းဘယ်သူမှတင်ပါဘူးဗျာနော်ကျော့ကျုပ်ပဲဟာဒီတမာတိကဘာလို့ကတိလာတွေရဲ့တမာတိပဲပေါ့တိလာကဘာလို့တိလာတွေကအပန်ကတိုင်ပြောတာပြူတာနေတာတွေအမန်ကတိုင်ပြောတာပြူတာနေတာတွေကဘာဖြစ်လို့လဲမမမကံပြောတာပြူတာနေတာတွေရဲ့အပြည့်အနာစာတွေကိုမြင်တာပေါ့နော်ဩမမမကံပြူတာပြောတာနေတာတွေရဲ့အပြည့်တွေကိုတွားနေပြီးတော့ဝင်စားပြီးကြည့်နေဟုတ်ဒါဆိုတော့အမှန်ကန်ဖြစ်တယ်ပြောတာပြတာနေတာတွေဝင်စားတာဖြစ်နေမှာဟုတ်လားဗျာဟုတ်ပါဗျာဒါဆိုတော့သူ့တမာတိတမာတိဆိုသူ့စိတ်ကအဲ့ဒီအာယုံပေါ်မှာတီးရအောင်သူ့စိတ်ကအဲ့ဒီအာယုံပေါ်မှာပဲထားနိုင်တာကိုတမာတိပြောတာနော်ဟုတ်ပါစိတ်စရာလည်းအဲဒါတွေးလို့ဒါရင်နဲ့လဲပြီးတာမဟုတ်ဘူးသွားတီးပါတယ်လဲသွားကြတာမဟုတ်လားဟုတ်ပါဘူးဟိုးသွားတီးသွားနေဒီစိတ်ကလည်းမပေါက်ဘူးရတော့အထက်ထသူ့ဘောနေမရွေ့အောင်ကိုဝိစာရတွေနဲ့ဝိတက်တွေနဲ့ပီတိတွေနဲ့ဒုက္ခတွေနဲ့အထက်ထတို့ကနေပြီးတော့ငြိမ်းနေအောင်တွေးမှသူ့ဘောကတီးနေပြီးမှသ
ူရဲ့ကံလုံးလို့ကျွတ်တို့ရဲ့ကံအကောင်းစားပေါ့ဗျာအရိယကံပေါ့အရိယဒီလာတွေကိုလုံးလို့အဲ့ဒါတွေရဲ့ကောင်းကျိုးတွေကိုကျွတ်တို့တည်ပြီးတော့ဝေစားကြည့်နေတာဆိုတဲ့ခါကြတော့တကယ်ကောင်းကျိုးကမရှိဘူးလားဆိုရင်တော့ဟုတ်ဘူးနော်တကယ်အလုံးမှန်တွေကိုကျွတ်တို့နေဝေစားပြီလို့ဆိုတဲ့ခါကြတော့ဒါလည်းပဲပြောလို့ဆိုရင်တော့မိစ္ဆာကံကနေပြီးတော့ဟောတာမသမာဓိကြီးကိုရောက်တာပဲမဟုတ်လားဟုတ်ပါဘူးဗျာအဲတာမကံကနေပြီးတော့တာမသမာဓိကြီးရောက်တာတော့ဒါကြောင့်မလို့အာတိလာတွေကိုပွားများရင်သမာဓိဖြစ်တယ်တမန်သမာဓိဝင်စားနိုင်တယ်ပေါ့ဗျာနော်အဲသမာဓိတွေကိုဝင်စားဒါဝင်စားရကအထက်ထက်လောက်တာတမန်အဲ့ဒီအရေကိုအထက်ထက်လောက်ပြီလို့ဆိုရင်တော့ဟောပညာတွေလည်းပဲပေါက်စီတာပဲလို့ပြောရမှာပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကျွတ်တို့တွေကကျွတ်တို့မဟုတ်တဲ့ဘောဘယ်နဲ့ကျွတ်တို့တွေမှာလဲပတ်နေတဲ့တရားပေါ့ဗျာလဲပတ်ဘန်းကိုမသိရင်တော့ဘယ်လိုဘက်ကိုလည်းမရှင်းလင်းတတ်ပါဘူးလဲပတ်ဘန်းတော့သိပြီတို့ဖျားဟောတာပေါ့မှာနေပြီးကြည့်တဲ့အခါမှာတို့တကယ်လဲပတ်တရားဖြစ်ပြီပေါ့နော်ကမျက်နာနေတာကဘယ်လိုအနေထားငါအတန်ပြောတာကဘယ်လိုအတန်မျိုးငါရဲ့ကိုယ်လက်လှုပ်ရှားဖို့ကဘယ်လိုလှုပ်ရှားမှုပေါ့ဗျာအဲ့ဒါတွေကိုသိပြီလာပြီလို့ဆိုရင်တော့ဟုတ်လားအေးငါလှုပ်လို့ဖြစ်တာလားမဟုတ်ဘူးဟာလို့တက်တက်တခါလဲတွတ်တဲ့သူခါလဲမျောသွားပြီတခါလားအဲ့ဒါဖြစ်သွားတာပေါ့တော့အဲ့မျောသွားပြီဖြစ်သွားတွတ်သူမျောသွားပြီဖြစ်သွားပြစ်ထားလို့ဘယ်ဖြစ်ပါမလဲပေါ့နော်အဲ့ဒီမောကဟုတ်ကကြီးနဲ့ဟာကြီးကတွတ်နေပြီးတော့ကိုယ်စီမှာဖြစ်ကိုယ်စီတွေပျောက်သွားတာမဟုတ်ဘူးရတော့တွတ်နေပြီးတော့ပတိနုဒ္ဒတဲ့ဆက်ဖြစ်နေတယ်ဆိုအေးဒီပတိနုဒ္ဒဆက်ဖြစ်တယ်ဟာတော့အတိရှိရှိနဲ့ကိုချေဖြတ်ချိုးဖြတ်ပြရမယ်ပေါ့ဗျာနော်တပ္ပတေဖာတုကာဘက်ကာတဲ့ဟောဖျားတော့ပြောပြီပါဗျာနော်တပ္ပတေဆိုအလုံးစုံသောဒီခုနကံဥပ္ပကိလေသာတွေပေါ့ဗျာဖာတုကာဘက်ကာအကုတ်ကိုချိုးဖြတ်ပြပြီလို့ပြောရတာနော်အဲအဲ့လိုချိုးဖြတ်ပြလိုက်တဲ့အခါကျတော့ဘုရှိတော်ဟုတ်အဲ့လိုဖြစ်တာကိုပြောတာပေါ့နော်အဲ့လိုဆိုကျွတ်တို့အဲ့လိုချိုးဖြတ်ပါဗျာနော်အဲ့ချိုးဖြတ်တာအရိယမဲအရိယသီလတွေအရိယသမာဓိတွေအရိယပညာတွေပေါ့ဗျာနော်အဲ့တော့အရိယသီလတွေအရိယသမာဓိတွေအရိယပညာတွေကိုကျွတ်တို့ပွားကြပါဗျာနော်အဲ့ဒါပွားမှတကယ်ချိုးဖြတ်တာအေးသူဖြစ်တာကြီးတော့ဖြစ်မြင်းကုန်မမြင်ရအောင်ဝယ်ငါတော့ယူပတွေပဲပွားနေလိုက်တော့ပဲဆိုလို့ရပါမလားဗျာအာဒီအကြီးရတာရဖြစ်တခါတည်းစုပ်စုပ်ပြပြကြီးအဲဒါကြီးမမြင်အောင်ဆိုလို့ရှိတော့ငါဟိုက်လက်နေတော့ပဲဆိုတော့ဒီစုပ်စုပ်ပြပြကြီးရှင်းသွားပါဘလားမရှင်းပါဘူးဗျာရှင်းပါဘူးဗျာဒီတော့ဟာကြည်ကြီးတွေလည်းပေးချပြီးတော့တခါတည်းနန်းစော်ပြီးတော့နေရဆင်းဟိုကပဲလှည့်ပြီးတော့နှာခေါင်းပိတ်နေလို့တော့ဒီကြည်ကြီးတွေကပျောက်သွားပါဘူးပျောက်ပါဘူးပျောက်ဘူးဗျာနော်အဲ့တော့ကိုယ်မျက်နှာလွှဲနေမျက်နှာလွှဲနေတာပဲဖြစ်တော့ပါဗျာနော်အဲ့မျက်နှာလွှဲတဲ့အခါဖြစ်နေတာပေါ့နော်ယူပကံအိပကံတွေဖြစ်သွားတာလို့ပြောကြတော့နော်ဒီစိတ်တယ်ဆိုရင်လည်းဒီရွယ်ရောက်နေပြီဆိုရင်လည်းသူ့ဝေးတဲ့ဝင်းနေလို့ရတာရရမပျောက်ပါဘူးဗျာနော်အဲတကယ်ပဲဓာကြီးကိုပျောက်အောင်ဆိုရင်တော့ဒီကြင်ကြီးတွေပေးကြနန်းစောနေတယ်ဆိုရင်တော့ဒါတွေကိုဆေးမယ်ကြောမယ်ဟုတ်ပါနော်ဆေးကြောပြည့်မယ်အဲတကယ်ကိုအနန္တတည်းလည်းပျောက်သွားအောင်ဆိုလို့ရှိရင်လည်းအနန္တပျောက်တဲ့ဆေးတွေဘာတွေလည်းဖျားပစ်လိုက်ပဲဆိုမှလူပျောက်မှာပဲမဟုတ်လားဟုတ်ပါဘူးအဲဒီလိုပဲအဲ့ဒီကံတွေကိုအဲ့ဒီကံတွေရဲ့စัจကျင်ပဲဖြစ်တဲ့ခုနရေနဲ့ဆေးပစ်လိုက်တယ်ဆိုရင်သူ့ပေးကြနေတဲ့ဟာတွေပျောက်မှာပဲမဟုတ်လားရေနဲ့မဆေးတော့မပျောက်ပါဘူးကွာဟုတ်ပါဘူးအဲ့လိုပဲသူ့နန်းစော်နေတဲ့ဟာတွေလည်းပဲတခါလေအနန္တတွေကိုပျောက်တဲ့ဟာတွေဆေးတွေဝါးတွေနဲ့ဖျားလိုက်မှပျောက်မှာပဲမဟုတ်လားဟုတ်ပါဘူးအဲ့ဒါတော့မလုပ်ဘူးလွှဲပြီးနေတယ်နှာခေါင်းပဲပိတ်နေတယ်ဆိုပြောက်ပါမလားဗျာပြောက်ဘူးအဲနှာခေါင်းပိတ်နေတာတို့လို့မျက်နှာလွှဲနေတာတို့လို့ပတိစိတ်နေတာတို့လို့တရားပဲထိုင်နေတာတို့လို့မပြောက်ဘူးရနော်အဲအဲ့ဒါတွေကကျွတ်တို့ဗျာအဲ့ဒါတွေကိုလည်းပဲအစွန်းရောက်တဲ့ဟာတွေအစွန်းရောက်တဲ့အလုပ်တွေအမှန်လုံးမဟုတ်ဘူးလို့ဆိုတာပြောသွားတာဗျာနော်အဲ့ဒီဆိုတော့ကျုပ်ဒီပါအဲတကြံဖြစ်နေဟောခဲ့တာဆိုဒီကနေ့6ရက်ရှိပါပြီเนาะပြပါပါအညို2ရက်ရယ်တကြံ3ရက်ရယ်ဟုတ်เนาะဒီကနေ့ကတော့နေ့စ1ရက်ဖြစ်သွားပြီဗောနော်ပြပါပါ6ရက်ရှိပါပြီဒီ6ရက်မှာပြုတ်ပြောလာခဲ့တာရဲ့အချက်လက်ကလေးတွေအစအနာလေးတွေစုမိတာရာဆိုရင်ဒါပဲเนาะပြပါပါဒါပဲရောက်တာလို့ဆိုရဲကြာဒါဟုတ်တော့ဖြစ်လုံးလုံးရာရာခင်ဗျားတို့စိတ်ထဲမှာကြည့်ရှာရှာကြီးမြင်တော့တော့ကျုပ်ပြောနိုင်လှတယ်လို့တော့မဟုတ်ဘူးတော့နော်ကျုပ်ကကျုပ်အဲ့လိုပဲထင်ပါတယ်ကျုပ်ပြောတာဆိုတာတွေကလည်းပဲစကားပဲပြောတတ်တာပဲလို့ဆိုရမှာကြာနော်အဲ့ဒါကိုထေရှားစုရှနေအောင်ပြောတတ်တဲ့
အဆင်ရှိတယ်ဆိုတော့ဘူကောင်းပါတော့နော်အဲ့လိုပဲကြုံပြောတတ်တယ်လို့ကျုပ်ကလည်းပြောလိုက်တာဒီနေ့ဒီနေ့လဲတဏှာကြီးလောက်တဏှာကြီးတော့ပြောလိုက်တာဆိုတော့လည်းများပါတယ်လို့ပြောကြဆိုနားကိုပူးတယ်အောင်နားထောင်ကြပါပါနော်အဲ့တော့သလိုတာတော့ရဲ့အဲ့လိုမျိုးလို့ပြောချက်ရဲ့ပင်မဟာတကယ်ပဲကျုပ်တို့ဖျားခါချိဘတော်ဘွားရင်းနဲ့ပြောသူမဟုတ်ဘူးဟုတ်တော့လားကျုပ်တို့ဖျားရဲ့တရားဟာလည်းပဲရုပ်ဒီနာနေတို့ကုသိုလ်တွေတို့ဘာတွေတို့ဆိုင်တယ်လို့ဟုတ်မဟုတ်ဘူးရှင်းလားဗျာရှင်းပါတယ်ဗျာအဲအဲ့လိုဆိုလို့ရှင်တော့ဟောကျုပ်တို့ကဗုဒ္ဓဘာသာဘယ်လိုယက်တိရပါလဲလို့ဆိုတာကိုယ့်ကိုသိရပါတော့ဟုတ်ဆိုတော့အရိယတိလဆိုတာလည်းသိနေတာပဲဗျအရိယတိလတာမန်ဒီအာရတိဒီလာမျိုးမဟုတ်ဘူးပေါ့နော်ကျွတ်တော့ဝေးဝေးကနေရှောင်းနေတာမျိုးအာရတိဒီလာခေါ်ပါဘူးဟုတ်ပါဘူးဗျာအဲဝေးဝေးကနေရှောင်းတော့တွေ့ပြီးတော့ကိုသေးချာရှောင်းတာဗျာနော်တွေ့ပြီးတော့ကိုသေးချာတွေ့ခါတဲ့စัจကျင်တဲ့အရာခုနကယဉ်ကြီးတွေဖြစ်နေဆိုယဉ်ကြီးတွေကိုရေနေဆေးပါဗျာဟုတ်ပါဗျာရေနေဆေးပြီလို့ဆိုတော့ဒီယဉ်ကြီးတွေလည်းအကုန်ကုန်သွားပါမယ်မို့လားဟုတ်ပါဗျာဟောနတ်သက်တွေကနေပါကြငယ်စေဆိုဒီနတ်သက်တွေပြောက်အောင်လဲနတ်သက်ပြောက်ခေးတွေဖြားလိုက်ပါဗျာနော်ဟုတ်ပါဗျာကဲအဲ့လိုဆိုရင်တော့မြင်ရတဲ့ကျင်ကြီးတွေလည်းမရှိဘူးယွန်စရာလည်းမကောင်းတော့ဘူးဟုတ်ပါဘူးအဲယွန်စရာကောင်းတဲ့အနန္တတ်တွေလည်းမရှိတော့ဘူးလို့ဆိုတဲ့အခါကျတော့ဟုတ်တယ်မလားနော်ဒါကတော့တကယ်ကိုရှင်းသွားမှာပေါ့နော်အဲ့လိုဖြစ်အောင်အရိယမက်ကတော့ဆက်ကျင်တဲ့အရာတွေပြနော်တပါတိဆိုတာမိစ္ဆာတပါတိနဲ့တပါတိကတခြားစီပဲဟုတ်ပါဘူးအဲတတိဆိုတာလည်းမိစ္ဆာတတိနဲ့တပါတိကတခြားစီပဲမိစ္ဆာတတိဆိုတာမောကဟောကတွေကြီးတဲ့ခါရဲတွေးခေါ်နေတာလေမိစ္ဆာတတိခေါ်တာပေါ့လားဥပါဒုပဲရုပ်တွေကိုရှုနေပြီဆိုရုပ်တွေပဲတွေးနေနိုးနေတော့ပါမဟုတ်လားအဲ့ဒါကိုခါတဲ့ရုပ်တွေရှုလို့လည်းရှုရမှာမဟုတ်ဘူးပေါ့နော်တကယ်ကိုပဲဒီဟာရဲ့မှားယွင်းနေတဲ့အရာကြီးဟာဒီမိစ္ဆာနဲ့ဒေါဝနတ္တတွေကမှားယွင်းနေတဲ့အရာတွေအဲ့မှားယွင်းနေတဲ့ဟာတွေကိုမလောက်ကိုကိုတို့တိထားမှများတဲ့ခင်ဗျာသူကနေနိုးနေပြီနော်ဒီကနေပြောတာလာတော့လို့သူဖြစ်အဲအဲ့လိုမျိုးလို့ဖြစ်တဲ့အဲ့ဒီမိစ္ဆာတတိမဟုတ်တော့ဘဲနဲ့ဟောတာဘာတတိလို့လို့မိစ္ဆာတတိပြတ်သွားတာနော်တမဝါယာမမဟုတ်လို့မိစ္ဆာဝါယာမပြတ်သွားတာနော်အဲတမဝါစာမဟုတ်လို့မိစ္ဆာဝါစာမဟုတ်လို့တမဝါစာဖြစ်သွားတာမိစ္ဆာကမ္မန္တမဟုတ်လို့တမကမ္မန္တဖြစ်သွားတာဟုတ်ဘူးနော်အဲ့ဒီတမဖြစ်ဖို့ရံကတော့အဲ့လိုမျက်နှာလွှဲနေလို့မရဘူးမရပါဘူးအဲတကယ်ကိုကိုသူ့ရဲ့ဆန်းကျင်ဘက်ကိုလှုပ်ပါမိစ္ဆာရဲ့ဆန်းကျင်ဘက်ကိုလှုပ်ပါဘုရားမှာဖြစ်မှာမဟုတ်လားသူတို့ဘုရားရဲ့ဂုံကြီးထဲမှာကိုတမ္မာတမ္ပုတ်တော်သူတမ္မာတရားကိုသူတယောက်ထဲစာတည်တာလို့ပြောတယ်ဗျာအဲ့ဒါကိုပဲဗျာတခါလဲဒါဝင်လာသူလဲဟောရင်းကြီးရနေပြီကာရကရိယာကျမ်းစာကြီးကိုပြန်ပြီးတကလားတမ္မာကျမ်းစာဆိုတော့နာမည်မဲ့သွားတယ်ဗျာနော်ဘယ်လိုဝတ်တမ္မာလားလည်းမဟုတ်ဘူးညာနော်အဲ့တော့ဘုရားကတော့တကယ်ကိုတမ္မာတရားကိုသူကပြောတာဆိုသူတယောက်တည်းပြောတာပါဗျာနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ယုတ်တော်ဖြစ်ဘုရားကိုတကယ်ကိုပြုပြပြဒေချာတိပါပေါ့နော်ဘုရားရဲ့တရားဆိုတာလဲဟာတကယ်ကိုကိုမတို့လက်တွေ့ကြကြတိပါလို့ဆိုတာမျိုးပေါ့ဗျာအဲ့ဒါကြီးကိုဥတည်ပြီးတော့ပဲဒီနေ့ဟောတယ်လို့ဆိုတာမျိုးမှတ်ပါဗျာတော့အဲ့လိုဟောချက်ပဲငါတို့ဖြစ်ရပြီတို့လိုရဲ့ဒါတော့တိရပြီနောက်တော့ဒါကိုပဲရှာတော့ပဲလို့ဆိုတာမျိုးစိတ်ပေါက်ကြပါလို့တော့စိတ်ပေါက်နိုင်ကြပါစေလို့ကျုပ်ကတော့စိတ်ထားပြီးတကယ်လားပြောဆိုတာပေါ့ဗျာအဲ့ဒီနေ့ကတော့နောက်ဆုံးနေ့ဖြစ်တဲ့အတွက်ဒီလောက်နဲ့ပဲကျုပ်တို့ပြီးမယ်နော်ဒါနဲ့လေအဲ့ဒီကျုပ်ပြောဆိုချက်ကဘလောက်ပဲစိစစိစမစိစမစိစကျတော့နားထောင်ရတာတော့ဖြစ်ဘယ်ဝတ်တာကြလိမ့်မယ်လို့ထင်ပါတယ်ဗျာတကယ်ဝတ်တာတင်ကြတယ်ဘယ်ဝတ်တာလဲဒီဘက်ကိုပေါ်ပြတဲ့အနေနဲ့သုံးချိန်သာဓုခေါ်ပြီးဒီလိုထုတ်ကြအောင်ဗျာသာဓုသာဓုသာ